ठंड करो, ठंड लगा जाओ, पानी जाओ, पानिया में बनिया रहा बालिया है बनिया लेगिया दिया बालिया बनिया लेगिया दिया सुलोरे सुलोरे सीधी बूटे ले लेंगे เตียเนี่ยอุเซ่อ่ะเฮดูเนราดิเพิ่นเนี่ยตะคาแล้วตุ่ยอ่ะบะแม่นตะบี้ก็พอไปมีไม่กินเลยฮะพอแล้วพระองค์ดอจีนอุเซ่ตะมาเนี่ยเตียเนี่ยตะกั่วตะกั่วเนี่ยลานิชาคลิมาเนี่ยเอ๊ะอมีจีนนี้เบ้ก็ไม่รู้หรอกนึกว่าซะ อมีตะมีดูเลยจีซุติงไห้ตาจีซุติงไห้บลูจีซุติงมันไม่รู้ฮะอมีเจียนวีนี่เบลอบลูโดมีดาเนี่ยบาสิโลจีซุติงหมออมีตะนั้นโนเซนาก็งานน่ะเนี่ยปะสุบาลีโลเซนาเดี๋ยวโลเจอတော့มาแม่งน่ะเนี่ยจีอูงานน่ะปะติยะတော့เลยอะกูเลยเว้ยฮ้อได้โหยังก็ฮ้อได้อมอกูพ้องมาเนี่ยปีแล้วนี่ก็มันน่ะโมเล่ให้อย่างบาเตียะโลอสงาชีอานาอสังาชีอานา อยู่ในนาละเพชรในนาละอตุเนี่ยเปลี่ยวมาแล้วอเส้นเนี่ยเปลี่ยวมาอกโลฉันตะกะนี่เลยถอดนะเอดีเนี่ยเราจะนุษย์เสร็จเลยไว้ป่ะเนาะทีนี้แต่มาเราตุเนี่ยเราก็ตอนนี้เลยเอาแต่ตะเนี่ยเปลี่ยนซ้อมมาโมยามาส่งยามมาล่ะปัญญาเนี่ยยังดูอเส้นเอมาเลย อิราเบสานาวดานิเอตามิสสีระปิลิตาตะตะมาโหติกามาติขะเนยงตะกะเวรีนออิราเบสานาวดานิเอตามิสสีระปิลิตาตะตะมาโหติกามาติขะเนยงตะกะเวรีนอ เอกวิปริตติวาฉิตาจะมีโนเอตามิสสีระปิลิตาเอตามิสสริยะโลกะเรยะลูอะปังนิสสะขันติยะเนปุพพโตติอิราจิโสตังโลกะอีลุบวะละกะนาวิสสาตะนะโลกะโหนะบวะละกะนาโหตันติ เบโกอคามะมะตุตะมะจีวะหน่ายะลิโกธัตมะโตจาโหติกามะนิปิสสะปะละตะระมะปะโลมะจิฉันทายังชีวะยังตุตะจังโหโลนายะเยอะโยคังตะมิโตติตะกะเวรีโนมิมิยะยันโลอะสิชิจะมาเร ดีโตเอตามิสสริยะโสเรยันตวะปองโลโหหะเนยโยภาวนาละละสวยไกลยะโรเมยะก้องสวามะตวยไตถุเทชะหน่ายยะดีโกยะตะทีอาเมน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 อ
ဒိဋ္ဌိဒီဃာရာလေးကိုမြန်မာလိုရှင်းအောင်ပြောမယ်ဟုတ်လားဒိဋ္ဌိဒီဘဝလာလေတုတ္တချင်းနဲ့ជីវပြည့်စုံခြင်းနဲ့ဘဝသံဃာမှာလေတုတ္တချင်းနဲ့ជីវပြည့်စုံခြင်းနဲ့ဆိုရင်နဲ့ယံလိုအဖြစ်ဖြစ်တဲ့ပုဂ္ဂိုလ်ကြီးနှစ်ယောက်ကိုနိုင်အောင်သတ်ဖို့လိုပါလေယံလိုဘယ်နှယောက်လဲဟောဒီလောကကြီးရဲ့ဘာပြဿနာမျိုးစုံနဲ့ဝိုင်းအောင်လို့နေပါလေလူလောကကြီးမှာလူလာဖြစ်ကြတဲ့အချိန်တတန်းတို့တို့လေးမှာဇီဝရေးပြဿနာတွေမြောင်များစွာကြုံနေတယ်လူမျိုးရေးပြဿနာတွေမြောင်များစွာကြုံနေတယ်
နိုင်ငံအရေးငယ်ပတ်သက်တဲ့ပြဿနာတွေနဲ့ညောင်များစွာကြုံနေတယ်တဲ့ပြည်သက်လူမှုဘဝရဲ့အနည်းဆုံးမှာပြဿနာဝိုင်းအောင်မနေဘူးလားမနေပါဘူးခင်ဗျာနေ့စဉ်နေ့တိုင်းစောင့်နေပြဿနာတွေကြောင့်ကြောကြဆိုကြတိုက်ကြခိုက်ကြလူမှုရေးပြဿနာတွေကြောင့်ကြောကြဆိုကြတိုက်ကြခိုက်ကြနိုင်ငံအရေးပြဿနာတွေကြောင့်ကြောကြဆိုကြတိုက်ကြခိုက်ကြယတနာမျိုးစုံအာလောဥစဉ်တို့ရဲ့ဘေးမှာဝိုင်းအောင်မနေဘူးလားဝိုင်းပါဘူးဗျာယတနာတစ်ခုဖြစ်လာပြီဆိုရင်ပြိတ္တိဆင်းရဲခြင်းနဲ့ချမ်းသာခြင်းဘယ်တရားကရောက်လာတယ်ဆင်းရဲပါဘူးဗျာဆင်းရဲပါဘူးဟုတ်လားဇီဝရင်ရောက်ယတနာကိုရင်လည်းဇီဝရင်လောက်ကြတဲ့ပုဂ္ဂိုလ်ရဲ့အချင်းချင်းစိတ်ဆင်းရဲဖြစ်ကြရတာပါပဲလူမှုရေးကြောင့်ပြဿနာပေါ်လေဆိုရင်လည်းဖြစ်ကြတဲ့ပုဂ္ဂိုလ်ရဲ့အချင်းချင်းကိုယ်စိတ်ဆင်းရဲဖြစ်ကြရတာပါပဲ။နိုင်ငံရေးနဲ့ပတ်သက်လာလို့ဆိုရင်လည်းဖြစ်ကြတဲ့ပုဂ္ဂိုလ်ရဲ့အချင်းချင်းနဲ့ကိုယ်စိတ်ဆင်းရဲဆိုတာဖြစ်ကြရတာပါပဲ။ပြတ္တနာဆိုတဲ့စကားကိုကဆင်းရဲစေတာကချမ်းသာစေတာ။ဆင်းရဲစေတယ်။ထို့ပေမဲ့တစ်ခုမဟုတ်တစ်ခုကြတနာတစ်ခုတော့လူမှုဘဝမှာနေတိုင်းကျုံးမနေရဘူး။ကျုံးပါဘူး။ကျုံနေရတယ်။ဒါဆိုရင်ဟောရင်ပရိသတ်ကြီးကပြောများစွာရှိတဲ့အတွေ့အကြုံလူမှုရင်ကြတနာတွေကြောင့်ကိုယ်စိတ်စိတ်ချင်းနေရတဲ့ပုံကိုယ်လေးနဲ့ပိုင်ပိုင်မယ်။ငွေကြီးစုပေါ်ရေးကိစ္စတွေကြောင့်ကိုယ်စိတ်စိတ်ချင်းဖြစ်တဲ့ပုံကိုယ်လေးနဲ့ပိုင်ပိုင်မယ်။နိုင်ငံရေးကိစ္စကြောင့်ကိုယ်စိတ်စိတ်စိတ်ဖြစ်တဲ့ပုံကိုယ်လေးနဲ့ပိုင်ပိုင်မယ်။အလွာအတီးတီးရှိတဲ့အတွက်ပြဿနာအတီးတီးကတော့တူနိုင်မှာမလားတူနိုင်ဘူးဗျာဘယ်လိုနိုင်လဲသို့တော်ပြိတ္တတူညီတာကတစ်ခုပဲရှိတယ်ပြဿနာရဲ့အကျိုးဆက်ကြတော့ဘာတူသွားလဲရှင်းပြိတ္တကိုယ်လည်းဆင်းရဲတယ်စိတ်လည်းဆင်းရဲကြတယ်ဆင်းရဲလာပြီဆိုရင်ပြိတ္တပြဿနာကိုအစရှာလာပြီအဲဒီကောင်လေးကြောင့်ငါတို့ဒီလိုစီးပွားရေးချစ်ခိုက်သွားတာဆိုပြီးတော့ပြိတ္တရေပြဿနာဖြစ်လာရင်အပြင်ဘက်ကိုအရင်ကြည့်ကြတာအတွင်းဘက်ကိုအရင်ကြည့်ကြတာယတနာတစ်ခုဖြစ်လာရင်ပြိတ္တရေကိုယ့်ဘက်ကိုအရင်စဉ်းစားသလားသူများဘက်ကိုအရင်စဉ်းစားသလားဒါဆိုရင်ကိုမိသားစုတွေကိုညံလူရှာသလားတခြားမိသားစုတွေမှာညံလူရှာသလားဒါဆိုရင်ကိုယ့်ရက်ွက်တဲမှာယန္တုရှာသလားတခြားရက်ွက်မှာယန္တုရှာသလားဒါဆိုရင်ကိုယ့်ရွာထဲမှာယန္တုရှာသလားတခြားရွာထဲမှာယန္တုရှာသလားယန္တုတော့မရှာဘူးလားဒါဆိုရင်ပြိတ္တရဲ့ဒီဘက်မှာရှာသလားဟိုဘက်မှာရှာသလားဒီဘက်နဲ့ဘယ်ဘုဘက်ဘုံရောင်မျိုးရဲ့ဒီဘက်ကမှရှာသလားသမီးကြီးဘက်မှရှာသလားအဲ့တော့ဘယ်လိုလဲပြဿနာဆိုတဲ့စကားပေါ်လာရင်ဆင်းရဲခြင်းဆိုတာမခေါ်ပဲနဲ့ရောက်လာရင်ဆင်းရဲလာပြီကိုယ်လည်းဆင်းရဲလာပြီစိတ်လည်းဆင်းရဲလာပြီဆိုတော့ဘယ်လိုလဲဒေါသတွေထွက်မလာဘူးလားဒေါသတွေထွက်လာပြီဆိုတော့ပြဿနာရဲ့တရားခံကိုရှာလိုက်တာဘုဒ္ဓရှင်ကြီးအကုန်လုံးပြိတ္တရဲ့ရှာပြီဆိုတဲ့ကကိုယ့်ဘက်ကိုဒုတိယလားပထမလားဒုတိယပါဘုရားဘုသူ့ကိုပထမရှာတယ်ပြဿနာဖြစ်လာတယ်အပြင်းနဲ့ရှာကြလားဟုတ်တယ်မလားအတွင်းကိုလူမမရှာဘူးဟုတ်လားအဲ့ဒါလေးပြောမလို့ပါယတနာဖြစ်လာရင်ပြိတ္တကြီးရင်ကြီးသလားသိရင်သိသလားတစ်ချိန်တစ်ချိန်နဲ့အုပ်စုတွေဖွဲ့လာရင်ဆိုတဲ့အခါကျတော့ဘယ်နေရာကဘသူကစားလိုက်လို့ဘသူကဘသူကိုတရင်ပြေးလိုက်လို့ဘယ်ကနေဘာတွေဖြစ်တဲ့စသည်ဖြင့်ပြဿနာတွေရှာတာကိုယ့်အိမ်ကတစ်ချက်မှမလဲသူများဘာသာကြီးပဲလှဲ့သွားတာဟုတ်လားဒီတော့ပြိတ္တရံလူအစ်စ်ကိုမမြင်တဲ့အခါကျတော့ချမ်းသာသလားဆင်းရဲလားပြိတ္တရဲ့လူမှုရေးကြောင့်ပဲပြဿနာပေါ်ပေါ်စီးပွားရေးကြောင့်ပဲပြဿနာပေါ်ပေါ်နိုင်ငံအရေးကြောင့်ပဲပြဿနာပေါ်ပေါ်ဟေးရေကြောင့်ပေါ်ကြပါစေပြတ္တနာဖြစ်လာပြီဆိုရင်သိတိုင်းတကယ်တမ်းကြတော့ရံသူအစ်စ်ဆိုတာကဟောဒီရင်တဲ့ပါပါ
ကိုယ်ရင်နဲ့ကိုယ်နှလုံးသားတွေကရန်သူကိုပြန်ပြီးတော့တည်ရလားတည်ရပါဘူးဗျာအဲ့ဒီသူများပဲလူတွေထိုးသူများပဲအဖြစ်ကြီးပြောဟာသူတို့ကြောင့်ဟာသူတို့ကြောင့်သူတို့ကြောင့်ဒါတွေအစင်းကြေးသာဖြစ်ရတာပေါ့ဟာပြိဿရင်အိန္ဒိယလူတွေကလည်းအိန္ဒိယကိုငေါ့တော့အိန္ဒိယကလည်းအိန္ဒိယကိုပြောလို့ပြောမလို့အပြင်းနဲ့အထဲအတွင်းနဲ့အပြင်ဒီနှစ်ခုနဲ့အလုံးရှုပ်မနေဘူးလားဟုတ်ပါဘူးဗျာအဲ့ဒါပဲဒါကြောင့်ယတနာတကယ်ဖြစ်နေတာကပြိတ္တေယံလူမြောက်ကြောင့်လဲဆိုရင်အိတ်သာတဲ့သူတစ်ပါးရှိနေတဲ့အရာတွေကိုမကျင့်နှက်ဘူးယူသူစောင်းမြောင်းနေတဲ့ယံသူမစ္စရိယကိုမှရှိနေတဲ့အရာတွေကိုမပြီးခင်မအတင်းပွက်ထားတယ်အတင်းကင်ထားတယ်အတင်းဆုတ်ထားတယ်ပြိတ္တေကိုဟာမပြီးခင်တာနဲ့သူများဟာကိုကြည့်မရတာပြောလို့မကောင်းတာတွေအကုန်လုံးဒီအဲ့ဒါယံသူအစ်စ်ပါပဲတကယ်တော့ဉာဏ်လိုအစ်စ်ကဘယ်မှာရှိလဲ။ဉာဏ်လိုအစ်စ်ဘယ်မှာလဲလို့မေးတော့ခင်ဗျားတို့ကဘယ်မှာထင်လို့ဟမ်ထင်တော့တိတာပေါ့မလီမပြောချင်လို့မှားရလားဉာဏ်လိုအစ်စ်ခင်ဗျားတို့ပြောချင်သလားပြောသိချင်သလားဒီလုံးဝမထောက်ခံပါဘူးဟုတ်လားဉာဏ်လိုအစ်စ်ကဘယ်မှာရှိလဲကိုယ်လည်းပဲကိုရင်လည်းမရှိရဲ့သူလည်းပဲတကယ်ကြည့်ပါဆိုရင်ရန်သူအစ်စ်ဘယ်မှာရှိတယ်လဲသူရဲ့ရန်သူကလည်းသူရင်လည်းမှာပါကိုရဲ့ရန်သူကလည်းကိုရင်လည်းမှာပါဘယ်သူမှလွဲခြားမနေပါနဲ့ဟုတ်တယ်မလားမှန်ပါဗျာအဲ့တော့ရန်သူအစ်စ်ဆိုတာဘယ်လိုက်အခြေခံကြောက်စရာအကောင်းဆုံးပြဿနာမျိုးစုံကိုဖန်တီးနေတဲ့ရန်သူအစ်စ်ဟာအဲ့ဒီအိတ်သာအမည်မစ္စရိယပါနဲ့ပါနဲ့ဣဿာရိယပါဘာသာသင်္ဒိုင်းဣဿာဆိုတာဘာပါလဲဘယ်လောက်လဲမရဣဿာဆိုတာသူတော်ဘာမှာရှိနေတဲ့အရာတွေအောင်မြင်မှုတွေကြောကြမှုတွေတက်မြောက်မှုတွေလက်ပါမှုတွေအကုန်လုံးကိုမဒီအဲ့ဒါကိုဘယ်လိုကြည့်ထင်ရလဲဘယ်လိုပြောထင်ရလဲဘယ်လိုချောက်ထင်ရလဲပြိဿာအကုန်လုံးဣဿာလက်ထက်နဲ့တုံ့လေရောဖွတ်ဖွတ်ပြီးတိုက်နေတာပြိဿာရဲ့အဲ့ဒါကသူတပားမှာရှိနေတဲ့အရာတော်တော်များများအကုန်လုံးဒီပါကိုယူဆပြီးတော့ကိုယ်စီကိုအလကားလိုချင်တာအဲ့ဒါအလကားလိုချင်တာလားဝယ်ချင်တာလားအလကားလိုချင်တာမစ္စရိယကြတော့လည်းပြိဿာရဲ့သူတပားကကိုယ်စီကိုတောင်းနေတာမင်းကိုဟာဆိုရင်ပြိဿာရဲ့နည်းနည်းလေးမှလျှော့မမိနိုင်ဘူးဘယ်ဟာလေးမှလည်းဘယ်လိုတောင်းတော့မပြေခြင်းဘူးအသေးလေးလည်းမပြေခြင်းဘူးအကြီးကြီးလည်းမပြေခြင်းဘူးပြိဿယကိုဟာကိုပိုင်ထားပြီအဲ့ဒါကိုဟာလို့ထင်ထားပြီလို့စိတ်ထဲဆွဲနေပြိဿယတောင်းရင်ချိန်လက်တာချိန်လက်ပါဘူးခင်ဗျာအဲ့ဒါဆိုဘာလို့တောင်းစဉ်းစားတော့ပြိဿယကိုရှိတဲ့ဆွဲကြိုးလေးတကောလက်ကောင်ဒီတရားပဲပါမလာဘူးလားပါလာပါဘူးခင်ဗျာအဲ့ဒါကျုပ်ကကျုပ်ဟာမဟုတ်မှတော့ဒီအဲ့ဒါကဟာငါ့ကိုတီးဆိုရင်ပြိဿယဘာပြောမလဲသူနဲ့ဆိုင်နေသူကအရင်ကတော့အဲ့ဒါသူဟာသူရှာတာပြိနိုင်ဘူးဟောပြိတယ်မပြိနိုင်ဘူးတဲ့ပုံတော်ကြီးပြဿနာကဘာဖြစ်လဲလဲဘာကျူဌာနတောင်းရသလားဌာနတောင်းတယ်နောက်မတောင်းရဘူးတစ်ခါပြီးဆော်တာပြီးဆော်တာဟုတ်လားပြင်သူကြားထဲလာတောင်းနေရတာဘယ်ဖြစ်မလဲလူသူစီကတော့ဟောထိုင်လိုက်မှာပေါ့ပြိတယ်ကိုယ်ဟာကိုတောင်းလာပြီဆိုရင်ကျေနပ်တာကျေနပ်ပါဘူးအဲ့မကျေနပ်ရင်မတောင်းနဲ့ပေါ့ကိုယ်ဟာတော့တောင်းရင်မကျေနပ်ဘူးသူဟာကတောင်းရင်နော်သာမန်ပြိဿယတကယ်တမ်းပြောလိုက်ကြတော့ကိုဟာသူဟာဆိုတာအစ်စ်တကယ်ရှိမလားပြိဿယကိုကလားငါဟာငါဟာလို့ထင်နေတာအမရိသူဟာလည်းသူဟာသူဟာလို့ထင်နေတာတကယ်တမ်းကြတော့နေတဲ့လူစားရတာပါပဲဘသူဟာမှမဟုတ်ပါဘူးဟောရလားဘသူဟာမှမဟုတ်ဘုရားဟောတာလည်းလေသတ္တိသင်္ခါရသမိစ္ဆာကိုယ်လုံးမမြဲဘူးဆိုတော့သူဟာလည်းပေါ့ကိုဟာလည်းမဟုတ်ဘူးဒါပေမဲ့လို့သူအရင်ဦးတော့သူစားတာပဲကိုရင်တော့ကိုလည်းစားထိုင်တယ်ဟုတ်လားအဲ့တော့ပြိဿယကိုတိုက်မင်းညာမုံဝေတယ်လို့ပဲသူအရင်ဦးတော့သူရတာဟုတ်တယ်မလားအဲ့တော့သူဟာကိုဟာကပြောနေတာတကယ်လားကျတော့သူဟာကိုဟာအစ်စ်ရှိမလားမရှိဘူးမရှိပေမဲ့ပြိဿယလောကနေပေမှာကိုပိုင်ဆိုင်ဝင်ရလာလို့တတ်မှတ်လိုက်ပြီဆိုရင်ကိုဟာကိုဟာလို့တတ်မှတ်တဲ့အရာမှသမျှကိုဘသူ့ဘုံမှာမပြီးကျင်းတာပုထုဇဉ်တို့ရဲ့စိတ်ဓာတ်ပါကိုဟာဆိုရင်ပြီးကျင်းရလားသူများဟာကြတော့ဘုရားလိုက်တာတဲ့အောင်စလေးဘယ်ဆုံးကလည်းကပါလာတာလဲဆိုရင်ကဘာဥအစတွေကအဲ့ဒါပါလာတဲ့ဆလံ
ုတ်လားမှန်ပါပါဘူးဝေးကလေးကတော့မပြောနဲ့တဘာဘူးအစားလေးကဟုတ်လားဟာဟာငါဦးလေးကအဲ့ဒါငါဟာလက်မကောင်းနဲ့အဲ့ဒါငါတို့ဟာငါတို့ရဲ့ပဲဆိုင်နေဒီလိုမပါဘူးမပိုင်ဘူးကွာအကုန်လုံးဒီလိုပဲပြောမလားပြောတာပါအရက်ထဲမှာလည်းဒီတိုင်းပါပဲဘုန်းကြီးကြောက်ပါလေဒီတိုင်းပါပဲအရက်နဲ့ဘုန်းကြီးကြောက်နှစ်ခုပြောပြီးမြန်လာပြောကြမှာတော့ဟုတ်လားကျန်တာဆိုဘုန်းကြီးလည်းအရက်ရှိတယ်ဘုန်းကြီးကြောက်ဒါပြီးသွားပြီဟုတ်လားအရက်ထဲမှာလည်းငါဟာငါဟာလို့အချိန်ကြီးပြီးတော့အတင်းကိုသိနေတာပါပဲဘုန်းကြီးကြောက်မှလည်းငါဟာငါဟာဆိုပြီးတော့အချိန်ကြီးပြီးတော့သိနေတာပါပဲတကယ်တမ်းကျတော့ပြိတ္တာကသူဟာငါဟာမရှိပါဘူးရှိသလားမရှိပါဘူးပြိတ္တာအဲ့ကိုယ်ဟာအစ်စ်မဟုတ်ခင်းနဲ့အတောင်းနေတာကိုပဲတောင်းတဲ့လူကလည်းတောင်းနေ။ဟောပြီးတဲ့လူကလည်းမပြီးခင်ဘူးခင်။တောင်းတဲ့လူကလည်းမရတော့ဒေါကလာပြီ။ပြီးတဲ့လူကလည်းမပြီးခင်တော့ဒေါကလာပြီဆိုတော့နှစ်ဖက်လုံးဒေါတွေကန်လာတော့ဘာဖြစ်ကုန်လဲ။ပောက်ဝဲကုန်လို့ပောက်ဝဲပြီဆိုကြရပြိတ္တရဲ့ဖာမင်းကတော့ဟုတ်လား။အဲ့တော့ပြိတ္တအဲ့ကျတော့အကုန်လုံးနာကုန်ပြီပေါ့။ကိုယ်စင်းရဲ့စိတ်စင်းရဲ့မကြုံရဘူးလား။မှန်ပါဘူး။ကြုံရတယ်အဲ့ဒီတရားနှစ်ပါးတို့တော့အဟောဖို့ကောင်းတခြားတခြားနိုင်ငံတွေမှာတခြားတခြားဘာသာတွေမှာအိတ္တမစ္စရိယမဟုတ်ဘူးဘယ်ဘာသာမှာဟောတယ်ဗုဒ္ဓဘာသာမှာပဲဟောပါတယ်ကျွန်တော်ရဲ့ရှင်တော်မြတ်ဗျာကဗုဒ္ဓဘာသာဖြစ်ကြမဲ့ရှင်မြန်မာကြီးရဲ့နှလုံးသားကိုခိုးလုံးလေးကတည်တော်မူဟန်တူပါတယ်ဟုတ်တယ်မလားဟုတ်ပါပါဟိုအမေရိကန်တို့အင်္ဂလန်တို့မှာကိုယ်ကိုရှောက်ဘူးမှဘူးဘာမှဖြစ်ဘူးဟုတ်လားသူရှိနေတာလဲဘာမှအာရုံမပြုဘူးနောက်ဆုံးပြိဿရင်ဦးဇင်းတော်မှာမြန်မာရေးစော်ပြားကြီးနဲ့ကိုယ်နိုင်ကြီးတစ်ခုမှာကိုယ်နိုင်ကြီးမှာရေပန်းနေတဲ့ခါလေးအကိုနိုင်ကြီးအနေမှာပန်းမယ်တကယ်အကျဉ်းကပန်းနိုင်ကြီးရောက်နေတယ်ဆိုရင်အဲ့ဒီမှာကင်မရာလည်းပါလေဟိုဦးဇင်းတော်ကြီးပါလေဒီမှာနားထောင်နေဝတ်မဲတော့အကုန်လုံးပါအကုန်လုံးထည့်ထားဟာကျန်မေးတမျောကြီးရှောက်နေနေတယ်လည်းပြောကင်မရာရက်တော့မယ်ဆိုပြောဟာကင်မရာမှာကြာတယ်။ဟာစင်းလာဟာပြုတ်ထိုင်နေမှကြာနေပြီ။ဟာသွားပြီကျင်။ကိုကဗမာအတွေးဗမာအပြေးပေါ့။တွေ့လေတွေ့ပြီးတဲ့အမေကတော့ပါမယ်။သွားပါစီသွားလို့ရတယ်။ပြောင်းလောင်းနေခဲပြီးတော့လိသားကြီးကလည်းပြည့်တယ်ဆက်လေကအမြင့်ကြီးတစ်ပြေးပြေးရောက်မှာတော့ဘောတော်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 အတင်းမောင်းနေဆက်လေကအတင်းဆင်းကြည့်ကြည့်ပြီးတော့လုံလုံကြီးအဲ့ဒီမှာထိုင်ကြည့်။ကြည်တာကသူကဦးစင်းကိုကြည့်ဒီကောင်မဖြစ်လို့ပြေးနေတာလည်းပေါ့ကြည့်ဟုတ်လား။ကိုလည်းရောအထုပ်ကနေကင်နေတော့မရှိဘူး။ဟောဒီတိုင်းပါပဲ။အဲ့ဒါမင်းဗာပြုလို့ပြည်ရတယ်ငါတို့မိနေကြတယ်သူများကြီးတော့မှဆိုးလို့မင်းဟာကိုဘသူမှမယူဘူးတဲ့အဲ့ဒါဘသူအထုတ်လဲဆိုတော့အထုတ်ပိုင်ကငါစောင့်ချောင်းနေတာမင်းအနောက်ကအထုတ်ကိုမထားခဲ့နဲ့အမလေးကကောင်းလို့ယူဖို့နေတာအထုတ်ပြန်ခဲ့တာဒီမှာပြဿနာဖြစ်တော့မလို့ဟုတ်လားအဲ့တော့ဆက်ကဒီလူကြီးသူတို့ရှိရလူကြီးကကို့ဟာမဟုတ်ရင်မစင်သားဘူးလေခိုင်နေမကြည့်ဘူးဟုတ်လားကို့ဟာမဟုတ်ရင်စင်လို့မစင်သားဘူးကို့ဘာမှမဟုတ်ဘူးဆိုတာသူကပုံတော်မှတည်နေတယ်ဟုတ်လားကိုမပိုင်လာကိုမပိုင်လို့နေတတ်တယ်သူတို့မှနေတတ်ပြီတော့အဲ့မပိုင်လာကြီးကိုကိုမပိုင်လာသွားရံမစားနဲ့အဲ့ဒါမကောင်းဘူးအိတ်တာလို့ခေါ်တယ်လို့သိနေတဲ့ကျုပ်တို့မှာဟာအိတ်တာကမင်းတွေပုံနေတယ်ချက်ထားလို့ရှင်ဟဲ့ရိုးတော်ပုံနေမှာမဟုတ်လားအဲ့တော့အိတ်တာဆိုရယ်သူတော်ရဲ့ရှင်ဝါးလေးကိုညှူဆိုနေတဲ့စိတ်ဓာတ်တွေကလည်းညားလိုက်တာမစ္စရိယဆိုရယ်ငါဟာငါဟာငါဟာလို့ဩနေတဲ့ငါဟာတွေကလည်းညားလိုက်တာဟမ်ကောင်းလေးကဘသူဟာဟာဟိုတိုက်ကလေးကဟိုတိုက်ကြီးကဒါဆိုရင်ပြိဿနောက်ထပ်မင်းရင်မကောင်းတော့ဘူးအဲ့တော့ငါဟာဒီစိတ်ထဲမှာများလာတဲ့အခါကျတော့ငါဟာလို့တကယ်ချိန်လာပြီဆိုရင်အဲ့ဒီငါဟာကိုပြိဿလက်တို့တောင်းနေတော့ပြိမလားပြိမလားအင်းကြီးရှင်လေးဘောတို့လက်ဆိုင်ရင်တယောက်တော့ဆက်ဆိုင်ဝမ်းကြရအောင်ညာငါဟာပြိပါမလားပြေပါဘူးအဲ့ငါဟာဒီသူ့ဟာဒီဖြစ်လာလို့ဆိုရင်အိတ္တမစ္စရိယနဲ့ဖတ်ဖိုက်ထင်းလိုက်ပြိလိုက်အောစရာကောင်းတယ်အိတ္တနဲ့မစ္စရိယကနှစ်မျိုးပြောသလိုနှစ်မျိုးလုံးတွန်တွဲနေတာမစ္စရိယတရားဘယ်နှမျိုးရှိနေလဲဘုရားပြောဆရာလေးတွေပြောမစ္စရိယတရားဘယ်နှမျိုးရှိနေမပြောဆိုတော့မတော်လည်းမပြောတော့ဟာဆရာလေးတွေပြောရလေသိခါကြမှခံနေဆရာလေးပုံလို့ပြောဆက်လိုက်ပါနော်အဲ့မစ္စရိယကလည်းမျိုးရှိတယ်နံပါတ်1ပါလေဘုရားကြီးမသိလို့ရှင်မရပြီလာလာလူကြတဲ့မှာအချက်မခွဲနဲ့ဒီဘုရားဒ
ိပါတယ်သူတို့မပြောကြင်ဘူးဟာမပြောကြင်သူတို့လုံးလုံးမှန်ပြီးတော့ပြီးမသိကြအောင်ဆောင်းနေတာဟောဒါဆိုကျုပ်ကဓမ္မတရားကိုကုဟောလာစသည်ရတယ်ဟုတ်လားခလုတ်ကကက်ကုလမစ္စရိယကုလမစ္စရိယဆိုတာပါအမျိုးအွယ်တရားဓမ္မတွေပြည်သူတွေအကုန်လုံးအကုန်လုံးနဲ့ရှင်းတာဟောရကငါတို့ရက်ွက်တာဟောရကသူတို့နဲ့မဆိုင်ဘူးဟောရကငါတို့အဖွဲ့သူတို့နဲ့မဆိုင်ဘူးဟောရကခြင်းတို့အဖွဲ့ငါတို့နဲ့မလာနဲ့ဆိုပြီးတော့ပြိတ္တပရိသတ်လူပြီးတယ်ပရိသတ်လူရင်းနဲ့အိတ်တာဖြစ်တာဒီအဲ့ဒါကုလမစ္စရိယခေါ်တယ်မစ္စရိယဖြစ်တာဒီကုလမစ္စရိယခေါ်တယ်ဟုတ်လားပြီးတော့ကုလမစ္စရိယကြီးဖြစ်ဘူးလားပရိသတ်ရိတ်သာတကူထဲမှာရောက်လာတဲ့ယောဂီအောင်မှာ၁၀ယောက်ကြာလာပြီဆိုရင်၃ယောက်တစု၅ယောက်တစုဖြစ်ပြီဆိုရင်ဒီတို့တယ်ပဲပေါင်သူနဲ့တော့မပေါင်ပေါင်ရတယ်ကြည့်တော့မရဟုတ်လားပရိသတ်ကမပြောဘူးလားအဲတရားထိုင်နေတဲ့သူကအရိယသတ်ကဘာမှလူမျိုးကအဲ့ဒီရတဲ့မင်းပရိသတ်တစ်ခွဲနဲ့တစ်ခွဲပေါင်သွားပြီဆိုရင်ကြာသွားပြီဆိုလို့ရှိရင်မင်းဒီအိုက်ကောင်ပါလိမ့်မယ်ပေါင်တော့ဘုလားမလာခဲ့တိတယ်မင်းတို့ကဘာလုပ်နေလဲဆိုတာဟောပရိသတ်အဖွဲ့ရောမဖဲဘူးလားကိုယ်တည်းကရောသွားမှလည်းပဲကြောက်တယ်သူစီကမလာမှလည်းကြောက်တယ်နှစ်ဖက်လုံးပေါင်းလိုက်တော့ကိုယ်စီလူချင်းတစ်ခုပဲရှိတယ်ဟုတ်တယ်မလားမှန်ပါဗျာကိုယ်နဲ့လွယ်နေတဲ့အတိုင်းဝဲနေသူတစ်ပါးနဲ့ပတ်သက်သွားမှကြောက်တယ်သူတစ်ပါးနဲ့ပတ်သက်နေတဲ့အတိုင်းဝဲနေလည်းကိုယ်စီဗင်းကြီးနဲ့ခေါ်ရမှလည်းတို့စူးစမ်းနေပြန်တယ်အဲ့ဒါပါလေကုလမစ္စရိယအမျိုးအနွယ်လူမျိုးကြီးလူအဖွဲ့အစည်းကိုမစ္စရိယဖြစ်သွားတာနိကုလမစ္စရိယဟုတ်လားအဲ့တော့ကုလမစ္စရိယပြီးတဲ့အခါကျတော့လူကျင်နဲ့လာဘမစ္စရိယဖြစ်လာမှာနိလာဘမစ္စရိယကပြိဿယလူကျင်လာပြီဆိုရင်လည်းလက်လာဘနဲ့ပတ်သက်လို့ရှင်မစ္စရိယမဖြစ်ဘူးလားဖြစ်ပါဘူးအောင်းစရာတော့ကိုယ်လည်းပဲစားနေတယ်ကိုယ်မစားနိုင်ဘူးလားစားနေပါဘူးခင်ဗျာကိုယ်စားတယ်လို့သူများရောပါဇက်မပါဘူးလားပါပါခင်ဗျာကိုယ်ကြံတော့စားနေလိုက်တာကိုယ်စားတာလေးကိုကောင်းမှန်သိလာတဲ့အခါကျတော့အကုန်လုံးဝေကြီးဖို့မစင်သာဘူးဒါလေးအစဉ်ပြေရငါသားမင်းမင်းဆက်လို့ဟုတ်လားဒါလေးဆိုရင်ငါသမီးသာလို့ဒါလေးဆိုရင်ငါမိမိသာလို့အသားရဲ့မိရဲ့မိရဲ့ဖက်လက်ကကျန်တဲ့လူကိုညာတော့လာဘမစ္စရိယကိုလိုချင်နေတယ်ကိုဟာကျတော့လေကိုပဲလိုနေတယ်သူများတွေရပ်သွားမှလည်းကြောက်တဲ့အခါကျတော့ပြိတ္တအဲ့မှာမစ္စရိယဝင်မသွားဘူးလားမသွားပါဘူးမစ္စရိယပေါ်တယ်ဒါကြောင့်အမျိုးအနွယ်မှာမစ္စရိယလေးဖြစ်တယ်လက်လာဘတွေမှာမစ္စရိယဖြစ်တယ်ကုလမစ္စရိယလာဘမစ္စရိယနောက်တစ်ခုကပြိတ္တဝန္နမစ္စရိယကျိုးရည်ဒီတန်တန်လေးရှိနေတော့မှတယောက်နဲ့တယောက်ပြိတ္တမစ္စရိယမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာဖြစ်တယ်သူကတော့ဝေးရပါအကျိုးပေးလို့လှတာတော့မှမင်းတိုင်းလှတာတော့လှတယ်မပြောဘောင်းမရုပ်ကလေးကြည့်ပြီးတော့အမကြီးကျယ်လို့မာနာနေနဲ့တက်နေတာဒုနာမလားဟုတ်လားသူတို့မလားတော့ဘောလျှောက်ရောနေတာဟာအဲ့တော့ပြိဿတွေဘုလားမစ္စရိယသူများရဲ့လက်ပါမှုတင့်တယ်ပြည့်ပြည့်မှုကိုရောမစ္စရိယမဖြစ်ဘူးလားဖြစ်ပါပါဘုရားဟောနောက်တစ်ခုဓမ္မမစ္စရိယတရားကဲပြိဿတရားဆိုတာကောင်းလားမကောင်းလားကောင်းပါဘုရားကောင်းတယ်ကောင်းတဲ့တရားကိုပြည့်စုံနေရတာဟောလို့ရတယ်။မရပါဘူး။မဟုတ်စင်းနဲ့မဟုတ်စင်းနဲ့တော်ပြီးတော့ဟုတ်လား။ပြည့်စုံရင်ဟုတ်လား။ဘာဖြစ်လို့လဲဆိုရင်ဟောရင်တရားကိုသူများလာတော့မှလည်းကြောက်တယ်။သူများလည်းနားရင်ဘာဖြစ်မလဲဆိုတာလည်းတွေးမယ်။ဓမ္မအပေါ်မှာမစ္စရိယဖြစ်တာ။နောက်ဆုံးကတော့အာဝါဒမစ္စရိယတဲ့။ကိုယ်ပိုင်နေတဲ့အာဝါဒအရေးအကြောင်းကြောင်းအင်းရဲ့အပေါ်မှာတခြားသူတွေတက်လာပြီးဝင်လာပြီးဆိုရင်ပြည့်စုံခြင်းနဲ့လား။ရှင်ရဘုရားရှင်ရဘုရားပြိတ္တရဲ့အဲ့ဒေတော်ကကြာလာပြီဆိုလို့ရှိရင်ဆက်စိတ်ချရမလို့တို့တွေကမဖြစ်နိုင်ဘူးဒါလေးတော့ပြင်းပြင်းလေးပြန်ရှင်းပါမယ်ဆိုလို့မစ္စရိယတရားဝင်မလာဘူးလားဝင်လာတယ်ဒါကြောင့်အဲ့ဒီအိတ်ကမစ္စရိယတွေဝင်လာပြီဆိုတဲ့ကနံပါတ်1ဉာဏ်မရဟကိုကိုဟာဖြစ်ချင်နံပါတ်2ကိုဟာဖြစ်လာတဲ့တရားကိုဘယ်တော့မှမရောချင်ဟုတ်တယ်မလားကဲပြိတ္တမြင်သမျှအရာတွေကိုကိုယ်ပိုင်ဥစ္စာတွေဖြစ်ခြင်းနဲ့သူတော်ဟာကိုအကုန်လုံးလိုခြင်းနဲ့ကိုရလာပြီဆိုတဲ့အပြာညာတော့ပြိတ္တရေသူတော်ဟာကိုနင်းနေလေးတော့မှလျှော့မပြီးခြင်းပြီးခြင်းလားပြီးခြင်းပါဘုရားအဲ့ဒီတရားနှမျိုးနှိပ်ဆက်ခံရပြီဆိုတော့ပြိတ္တရေမပြီးခြင်းမပြီးခြင်းဘူးနောက်ထပ်လည်းလိုခြင်းပါသေးတယ်ဆိုတာကြီးကိုအတင်းတောင်းတဲ့အခါကျတော့အတောင်းခံတဲ့လူဘက်ကကျင့်နေမှာကျေနပ်ပါဘုရားမကျေနပ်ဘူးဆိုကြတဲ့ကပြိဿယေဖြစ်လာပြီ
ဣဒ္ဓမစ္စရိယနဲ့တွဲလာတာဗဟဇာတာအညမညာတွဲပြီးပါလာတာဘယ်သူပါလာပြီလဲဘောဓမာသူများမပြီးရင်တော့အတင်းတောင်းနေတယ်သူကနောက်ထပ်တောင်းလို့ရပါလိမ့်တယ်ဆိုတော့အတင်းတောင်းနေတဲ့အခါကျတော့တောင်းတဲ့လူအပေါ်မှာအဲ့ဒီပုဂ္ဂိုလ်ကဘာဖြစ်မလဲဒေါသဖြစ်မယ်ဒေါသဖြစ်ပြီဆိုတဲ့ကသိလိုက်သတ္တမလားဆင်ရဲချမ်းသာမလားဆင်ရဲပါဘုရားသောပြီပြိတ္တဆင်ရဲနဲ့ချမ်းသာတဲ့ကုထဲမှာဒေါသကပြိတ္တနဲ့မင်းညာကပြောပြီးဆင်ရဲတယ်ကြည့်ပြီဟုတ်လားဒါကြောင့်ဒေါသဖြစ်တာအိတ္တမစ္ဆရိယကြောင့်ဖြစ်တာပါအိတ္တမစ္ဆရိယဘာကြောင့်ဖြစ်တာလဲမိလိုက်တဲ့အခါကျတော့လောဘကြီးလို့ဖြစ်တာပါလောဘဒေါသမောဟမာနအိတ္တမစ္ဆရိယအကုန်လုံးပေါင်းပြောလိုက်ဒါကတန်ရောစဉ်ဆိုတာအဲ့ဒါပဲဘာလဲအဲ့ဒီတန်ရောစဉ်ကိုလောင်ဖွဲ့ခါရပြီဆိုတဲ့အခါတန်ရောစဉ်လောင်ရိုးတင်လာတဲ့အခါကျတော့ဒေါသတွေပေါက်ပွဲတဲ့အခါလောကကြီးမှာဆင်းရဲကြောင်တရားတွေဖြစ်လာပါပြီ။ဒါကြောင့်ပြိတ္တဣဒ္ဓမစ္စရိယယံလူနှမျိုးအဲ့ဒီတည်းမှာအခုတော်တော်များများဖြစ်နေတာပြိတ္တကုလမစ္စရိယလူညာပြဒနာပေါ်လာပြီဆိုရင်အလုံးခင်းတာအဥစ္စေတို့ရွာလေးဆိုနေရတေဝနေတဲ့ရွာဘာမဟုတ်တဲ့ကိစ္စလေးတွေလူငယ်တွေနှစ်ယောက်ပြက်တနာဖြစ်ရတယ်သူရသားကိုရသားခွဲရတာနေပြီးတော့မတည့်လိုက်တာပါ။သွားဟောဘုန်းကြီးဟောလည်းမရဘူး။အရက်ကလူကြီးတွေရှင်လည်းမရဘူးပြိဿရင်။တရက်ကွက်ကနေတရွာကနေတောက်ကြတော့ဟာအကုန်လုံးပါလာလိုက်တော့ဘုပ္ပတိကဖိုက်ကြဘူး။ဖိုက်ပြီဆိုတဲ့ကပြိဿရင်ဆင်းရဲသလားချမ်းသာလား။ချမ်းသာပါဗျာ။ကြောက်စရာအကောင်းဆုံးကအဲ့ဒီကုလမစ္စရိယပဲပြိဿရင်ငါတို့ဘက်ကငါတို့အုပ်စုကြည်အောင်ပြလိုက်မယ်သူတို့ဘက်ကလည်းသူတို့အုပ်စုတွေကိုပြနေပြီသူလည်းပြမယ်ငါလည်းပြမယ်ဆိုတော့နှစ်ယောက်ပြလိုက်တာပြိတ္တရေဆင်းညစ်စရာမကောင်းဘူးလားမှန်ပါဗျာဟုတ်ဘက်ကလည်းမြတ်ဘုရားဓာမျိုးတို့ကဓာမျိုးဟုတ်လားဓာမျိုးဟွာမျိုးနဲ့ပြတယ်လိုက်တယ်ဆရာကအကုန်လုံးအပြရည်များပြီးတော့ဘူးမှမကြည့်ကြတော့ဟုတ်လားဟုတ်ရိုးနေပါ့ကွာမိုးရွာလည်းပြနေပြီလည်းပြအကုန်ပြတာဘူးမကြည့်ရင်တော့ဟုတ်လားအဲ့ဒါအကုန်လုံးကြာဖြစ်နေတဲ့အုပ်စုဖွဲ့ပြနေတာတို့မှဓာမျိုးတွေရှိတယ်မင်းတို့မှလည်းဓာမျိုးတွေရှိတယ်ဟုတ်လားအဲ့တော့ပြည့်တဲ့ဓာမျိုးတွေပြန်ရင်ပြန်နေတဲ့ဆင်းရဲတွေပေါ်မလာဘူးလားပါပါပါအဲ့တော့ဟိုဘက်ကလည်းအိတ်သာမစ္စရိယရှော့ဒီဘက်ကလည်းအိတ်သာမစ္စရိယရှော့အလေတဲ့ထဲမှာရှော့ပြီးတော့ပြော့တော့တော့စိတ်ကြီးတွေနဲ့နှစ်ဖက်အဆင်ပြေသွားရင်ပြည့်တဲ့နည်းမသွားဘူးလားနည်းပါပါအခုနည်းအဲ့ဒီအဲ့ဒါလေခုခင်မှာဟုတ်ဘူးဒီနိုင်ငံကလည်းမဟုတ်နိုင်ငံတကာမှာအဲ့ဒါမျိုးကြီးကြည့်ပြိတ္တရယ်အဲ့ဒီနိုင်ငံတကာလူဖြစ်နေတော့အပြစ်မပြောနဲ့ဘူးပြိတ္တရယ်အဲ့ဒါတော့ဘုရားလက်ထက်တည်းဒါလည်းရှိတာကျွတ်တော်မြတ်စွာဘုရားခန္ဓာဝါမြောက်တဲ့အခါကျတော့ဘယ်မှာဝါဆိုတော်ရည်တာမောဆရာကြီးကဟုတ်လားသူတို့အေးမပြောနဲ့လို့ပါတယ်ခန္ဓာဝါမြောက်တော့ဘုရားမြေမှာဝါကန့်ဟုတ်ရောပါပါဗျာဖះခွန်တော်မရောက်တော့ဘယ်မှာဝါကတ်လဲသံဃာရိနာမှာဝါကတ်လဲဘာဖြစ်လို့ဝါကတ်ဟုတ်ရောဟုတ်ရောအဲ့ဒါလေးကတော့ဘောအောင်မှန်းလားအမေဖြစ်ခဲ့ကိုရဲ့လက်သားကြီးကိုဂျေဇုဆက်တရားဟောကြားပေါ်ရာအတွက်ပရိသတ်ဖះဘယ်မှာဝါကတ်လဲပြောလိုက်တာတဲ့ဆက်ပြီးတော့ပြောချလိုက်တာဟုတ်လားအဲ့တော့ဘုရားတာဝန်သာမဟောကတ်တယ်ဆိုတော့ပြဿနာရဲ့အစပိုင်းလေးမှာပြိတ္တရဲ့မိစ္ဆာဒိဋ္ဌိရဲ့ကုဏမစ္စရိယမိစ္ဆာဒိဋ္ဌိဆိုတာလည်းပြိတ္တရဲ့ဘုရားမပွင့်နေတဲ့ကရှိခဲ့တာသူတို့ကအတ္တဝါဒနာအနတ္တဝါဒနာအတ္တဝါဒကြီးသလောကလုံးသွားမိုးနေတဲ့အချိန်မှာရက်စွာဘုရားပွင့်လာတော့ဟေ့သဗ္ဗေသင်္ခါရာအနတ္တာနည်းနည်းလေးတော့ရှင်းနေတော့လည်းဆက်မိအောင်ဖြေအောင်ပါဘောသဗ္ဗေသင်္ခါရာဘုရားကသဗ္ဗေသင်္ခါရာအကုန်လုံးမြင်မြင်သမျှဟာအနတ္တငါတို့ပိုင်တာမရှိဘူးသူ့သဘာဝနဲ့သူဖြစ်ပြီးပြတ်သွားမှာပဲလို့ခေါ်တာမိစ္ဆာဒိဋ္ဌိကဟေ့သဗ္ဗေသင်္ခါရာအတ္တဘယ်တော့မှမပြတ်ဘူးဒီအတ္တလေးကအမြဲတမ်းရှိနေတယ်ဆိုတော့ဆန့်ကျင်ဘာဖြစ်မနေဘူးလားဆန့်ကျင်ဘာဖြစ်ပြီဆိုတဲ့ကဝါဒကြီးနှစ်ခုပေါ်မလာဘူးလားတချို့ကအကုန်လုံးငါတို့ပိုင်နေအဲ့ဒါကအတ္တအတ္တငါတို့ဟာငါတို့ဟာရသော်ဘုရားအေးမြင်သမျှဒီငါတို့မပိုင်ဘူးသူတဘာဝတိုင်းအချင်းချင်းပြည့်စုံနေမယ်အနတ္တအနတ္တ
အတ္တနဲ့အနတ္တပုစုရေနှစ်ခု꿰လာတဲ့အခါကျတော့သိတဲ့သူ့ကရုနဲ့ပုဂ္ဂိုလ်ပေါ်မလာဘူးလားဟုတ်ပါဘူးဗျာဟမ်ကရုကအဲ့မှာလေကပေါ်နေတာဟုတ်လားအဲ့တော့ကရုနှစ်ခုပေါ်လာပြီဆိုတော့ဝါရနှစ်ခုတူလို့ပေါ်လာတာမတူလို့ပေါ်လာတာတူလို့ပေါ်လာတာအတ္တကိုကြိုက်တဲ့ပုဂ္ဂိုလ်တွေကအတ္တဘက်မှာအုစုထဲမှာပါသွားပြီးအနတ္တကိုကြိုက်တဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားရဲ့နောက်မှာအနတ္တထဲကိုပါလာပြီအတ္တနဲ့အနတ္တဝါဒပြိုင်လာတဲ့အချိန်နဲ့ပြိဿကြီးရှင်တော်မြတ်ဘုရားကလည်းရာဇဂုံကနေပြီးတော့တာဝတိကိုကြွလာတယ်အနာတဘိန်တတိယလူတန်းနဲ့ဇီတော်เจ้าမှာတည်သုံးအနာတဘိန်တတိယလူတန်းနဲ့ဇီတော်เจ้าမှာတည်သုံးတော့အနာတဘိန်တို့လိုထင်ရှားတဲ့ပုဂ္ဂိုလ်တွေဝိသရာကလည်းပုဂ္ဂိုလ်တွေပေါ်မလာဘူးလားဟုတ်ပါဘူးဟာဝိသရာကလည်းเจ้าကြီးဆောက်ပုဗ္ဗာယံเจ้าကြီးဆောက်အနာတဘိန်ကလည်းဇီတော်เจ้าကြီးဆောက်အဲ့ဒီမှာရာဇဂုံထဲကပါလာတဲ့ပရိသတ်ထဲမှာအခြေအနေရရသော်ဘုရားကတော့လောကလူသားတွေကအလွန်ကြည်ညိုနေပြီဒိုလည်းပဲကြိုက်ကြိုက်မကြိုက်ကြိုက်သူ့နောက်လိုက်ပြီးတော့အဖွဲထဲမှာတော့ရောထားမှဖြစ်နေဒါမှအခြေအနေကောင်းနေဆိုပြီးတော့အယောထဲမှာတော့ပါတယ်ပရိသတ်ရဲ့စိတ်ချက်ကပါလာပါပါဘုရားမပါဘူးဒါကြောင့်ပရိသတ်ရဲ့ရောတိုင်းစိတ်ချက်ပါမယ်ထင်တာမထင်ဘူးဗျာမထင်တဲ့မိစ္ဆာဒိဋ္ဌိတွေမှာရသော်ဘုရားရဲ့နောက်ထဲမှာအစိုးကြီးတဲ့ကမိစ္ဆာဒိဋ္ဌိကရောနေတာရောပြီးတော့ပါလာတဲ့အခါကျတော့ကြိတ်ပြီးတော့ဖွဲ့တာဟာမင်းတို့ဘောဓမဘုရားချင်းကြီးမင်းတို့မိစ္ဆာဒိဋ္ဌိဆရာကြီးတဲ့မှာတကယ်ဘုရားမင်းတို့ဘောဓမဘုရားအင်းကြီးဟောသူတို့ကတတိယစီယောရင်စီယောရင်ပြိတ္တနဲ့မိစ္ဆာဒိဋ္ဌိရဲ့သူပြိတ္တနဲ့သူတော့မရှိဘူးလားရှိပါဘူးဗျာရှိတယ်ဘုရားမပွင့်ငင်တဲ့ကပြိတ္တရဲ့သူအတ္တဝါဒကထူထောင်လာတာဆိုပြိတ္တအဟောင်းနေလည်းရှိတယ်အတ္တတွေလည်းရှိတယ်စိတ်ဝင်စားတာတွေလည်းရှိတယ်ဆိုတော့ညံ့ညံ့ပြောရရင်ဟောရိဘမှာဂောရဘရှင်တော်မြတ်ဘိဟာရဲ့နောက်တော်ဘမှာအနာတဘိန်တို့လိုဝိသကာတို့လိုကြောင်းကြီးတွေဆောင်းလို့လူတန်းနေတဲ့တရားဓမ္မတွေကလည်းမြောင်ရစွာပေါ်နေပြီပေါ်နေပြီဟုတ်လားအရှင်သာရိပုတ္တရာရှင်မမောကလံသုရောမြတ်ကြီးတို့လိုတကယ်ချင်ရှားတဲ့မထေရကြီးတွေကလည်းလောကထဲမှာဘုရားရှင်နဲ့တွေ့ပြီးတော့တရားဓမ္မတွေဟောကြားနေပြီဒီတော့ပရိသတ်ကအဟောပရိသတ်ကောအနာပရိသတ်ကောအလူပရိသတ်ကောစုံမသားဘူးလားစုံပါတယ်စုံနေပြီဒီတော့မိစ္ဆာဒိဋ္ဌိတွေကလည်းအကျံသမားတွေကဟေးခေါရမမြတ်စွာဘုရားကသူတကယ်ကြီးပြောတာလေတကူမပြရဘူးတဲ့အဲ့ဒါဒုခွင်နဲ့သူဆရာကြီးတွေကတော့သူတို့ကိုယ်သူတို့ဆရာကြီးတွေပြောနေတယ်တကူအဋ္ဌိပတ်ပြည့်စုံတယ်လို့ပြောနေတယ်ပြီးတော့သူကတကူဘက်ကနေသူတို့ကိုအသာယူလိုက်ရင်ဘောရမမြတ်စွာဘုရားကသူတပည့်တွေတကူမပြရဘူးပြောထားတဲ့အတွက်ကြောင့်ပြလိုက်တာနဲ့သူအဘလည်းသိပြီအကုန်လုံးရဲ့အကဲ့ရဲ့လည်းခံရရမယ်ဒါဒုခွင်နဲ့ဆိုပြီးတော့တပြည့်တပြည့်သာဝတိမှာအင်အားကောင်းလာတဲ့မိစ္ဆာဒိဋ္ဌိတွေကလည်းပဲခြားလိုက်တို့ရဲ့နိုင်ွက်ကဘောဓမမြတ်စွာဘုရားကိုတကူပြာရိယာပြိုင်ပြီးတာလည်းတကယ်နဲ့လူတွေအားလုံးကတို့အဖွဲ့စည်းကိုသဘောကျပြီးတော့ဟာထောက်ခံပွဲကြီးကြီးကျင်းပါပြီးသူ့ဘက်ကပါတော့မှဆိုပြီးတော့မိစ္ဆာဒိဋ္ဌိကတကူပြိုင်ကိုစဉ်းစားတာဟုတ်လားအဲ့တော့မိစ္ဆာဒိဋ္ဌိကတကူပြိုင်ကိုစဉ်းစားပြီးမှမြတ်စွာဘုရားကသူ့တပည့်တွေကိုတကူပြန်ပြိုင်ကိုခွင့်ပေးတာမပေးပါဘူးဗျာမပေးဘူးဒါကိုသူကသိတယ်ဒါခွင့်မယ်ဒါတို့ခွင့်မယ်ဒီချင်းတွေကသူတို့ငြိမ်နေတဲ့ချိန်သူတို့လှုပ်ရှားလိုက်အိုးအော်တောင်းနေဖြစ်သွားမှာအချထဲလိုက်နေဆိုတော့ဒါကြတဲ့တာဝတိမှာရောက်နေတဲ့မိစ္ဆာဒိဋ္ဌိကြီးဘာလဲကြီးရက်ကဒီလိုတကိုးပြလိုက်ရင်ဒီတာဝတိမှာရှိတဲ့လူတွေရောရာဇဂုံကလူတွေရောဗာရာဏသီကလူတွေအကုန်လုံးတို့မိစ္ဆာဒိဋ္ဌိအသိအဖွဲ့ကြီးကိုတို့ဆရာကြီးကိုကြီးညိုလေးစားတန်ဖိုးထားပြီးတော့တို့ဘက်ကပါမှာဆိုတဲ့ကြီးရက်ချင်းနဲ့ပြိုင်တာဘာကအခြေခံလာတာလဲကုဏမစ္စရိယမြတ်စွာဘုရားနောက်မှာပွင့်လာပြီမင်းမြတ်စွာဘုရားရဲ့နောက်တော်ဘမှာတရားဓမ္မတွေလူနေတာကိုအိတ်တာမစ္စရိယဖြစ်နေတယ်တရားဓမ္မတွေကြီးညိုနေတာကိုအိတ်တာမစ္စရိယဖြစ်နေတယ်တတိတွေတောနေတတ်နေတာကိုအိတ်တာမစ္စရိယဖြစ်နေတယ်ဒီတော့ဒီအိတ်တာမစ္စရိယအခြေခံဇိုးကြီးနဲ့တကောပြိုင်ဖို့ကြိုးစားပြီးရင်တကောနိုင်ခဲ့တို့ကအကုန်လုံးကထောက်ခံပါအော်အော်တောင်းနေထောက်ခံပါပရိသတ်ရေအကြံမပိုင်ဘူးလားပိုင်ပါတယ်ခင်ဗျာဒီတော့အကြံပိုင်တော့မိစ္ဆာဒိဋ္ဌိကြီးအင်အားကောင်းကောင်းစုပြီးတော့ဟဲ့တခါတာဝတိမြို့ရဲ့မြို့အောင်ငယ်လေးမှာမန္တကြီးအကြီးကြီးအယောင်လေးတုံးလုံးနဲ့ဆောက်တိဆောက်ပြီးတဲ့အခါကျတော့အယောင်လေးတုံးလုံးနဲ့မန္တကြီးကတဖြည်းဖြည်းယုံလုံးပေါ်လာတဲ့အခါမေးကြတယ်ဘာလုပ်ကြဖို့လဲဒီမန္တကြီးကဘာလို့စတုတ္ထိတာကြွေးလို့လားဘယ်တော့ကြွေးမှာတော့ဟာမဟုတ်ဘူးဘာမှမကြွေးဘူး
ကျွန်တို့ရဲ့မိစ္ဆာဒိဋ္ဌိဆရာကြီးတွေဟာတာဝတိပြည်သူပြည်သားများနဲ့တလောကလုံးမှာရှိတဲ့ပုံပေါ်ကြီးကြီးညိုနိုင်ဖို့ရတဲ့တကူပြားလေးဟာပြမလို့တကူပြဖို့မန္တကြီးတွေဆောင်းနေတာပါပြိဿရဘာလို့ဖို့မန္တဆောင်းတာတကူပြဖို့မန္တကြီးတွေဆောင်းနေတယ်ဆိုတော့အကုန်လုံးတာဝတိမှာလည်းနာမည်ကြီးရသဇူလည်းနာမည်ကြီးဟာမင်းတို့စီမှာတကူပြပြီလားဟာတို့စီမှာမရဘူးမင်းတို့စီကမင်းဟာတို့စီတော့ပြတော့ပြနေပြီဟာတာဝတိမှာတော့အကြီးကြီးပြမှာလေဘယ်ဘိဒ္ဓဒိဋ္ဌိအဖွဲ့ဝင်တင်းတိတ်အောင်မလာမလီရဆိုပြောနေတာတို့ချင်းညီဝမှာတခါလေဝန္တာအာရလည်းဟာဘိဒ္ဓဒိဋ္ဌိကဒုစရာကြီးကြီးပွဲတော့ဒီတခါတိပြီးတော့ကဘောရမရှုံးလို့သာပြေဆုံးပြီးတော့ဟာဘိဒ္ဓဒိဋ္ဌိကသဘောနဲ့ကြာပြီးတော့ဟုတ်လားပြိုင်မွေးကြီးကိုစောင့်နေကြဘိဒ္ဓဒိဋ္ဌိကတော့ပြန်အောင်ခတ်ပြီးတော့ပြိတ္တကြီးဟာဒီမနာညာမအားနဲ့မန္တကြီးထိုးတဲ့လူကထိုးစီယောရင်ဆင်းတဲ့လူကဆင်းဒုခရားကြီးကဒါကြည့်အောင်တော့ဒုခရားကြီးကဘယ်တော့သဘောရှိတဲ့ဒါကြည့်အောင်တော့ဟာအကုန်လုံးခေါ်နေတာရက်စွာဘုရားကလုံးဝမပြောပြောမြတ်စွာဘုရားမလို့တော့သောတနာမင်းရဆိုရင်ဟာမိစ္ဆာဒိဋ္ဌိကလားတကူပြားနေလို့တကဘာလုံးကသူတို့ကိုအာယုံဆိုင်သွားထုံများခြင်းလို့ဒုက္ခမဘုရားကလည်းဘာလို့ဒီလဲမသိဘူးအဲ့တော့သောတနာမင်းအရှင်ဘုရားမိစ္ဆာဒိဋ္ဌိကလားဟိုတရက်ကြည့်ဂုံနာမှာမိစ္ဆာဒိဋ္ဌိတကူပြားဝဲကြီးကျင်းလာမလို့မန္တကြီးအကြီးကြီးဆောက်ထားပြီအရှင်ဘုရားရောဘယ်လိုလုပ်အရှင်ဘုရားလည်းပြမှာဖြစ်မယ်တို့ကြအရှင်ဘုရားကိုတကူမရှိဘူးထင်တပိတော်တို့သိခါကြလိမ့်မယ်ဟာဘုရားကအေးအေးနေစမ်းပါတရားကိုကိုဟာကိုကြောင်းနေနေဘုရားဒီခမည်းတော်ကလည်းစိတ်ကြီးပါလာလိမ့်မယ်ဟုတ်လားဘုရားဟုတ်လားဟာမဟုတ်ပါဘူးဘုရားတပိတော်ကအရှင်ဘုရားရဲ့သာသနာကြီးခုံသိခါကြမှာဆိုလို့တပိတော်ကမိစ္ဆာဒိဋ္ဌိနဲ့ပြန်မှဖြစ်မယ်လို့ထင်နေတော့တကားကိုဟာကိုညင်ညင်နေဘုရားငါတရားငါမှတ်တယ်မင်းတို့ကလည်းငါစိတ်ကြီးဝင်လာလိမ့်မယ်ဟုတ်လားမရဘူးပတိနေရီကောသလပဲနဲ့ရကုန်ရရှင်ပြရင်လုံးဆုံးပါမိစ္ဆာဒိဋ္ဌိနဲ့ပြန်ရအောင်လုပ်ပါဆိုတော့ဘုရားကဲတကားတော့ပြန်ဆိုရင်တော့ငါဘုရားပြန်ပေးပါမယ်ဟာဝမ်းသာလိုက်တာရှင်ပြဒါဆိုရင်တပည့်ကမတ်တက်ဆောင်းလိုက်တော့မယ်ဟာဘယ်မှာဆောင်းမှာတော့ဟာသူတို့မိစ္ဆာဒိဋ္ဌိကဟိုဘက်ကပြန်ရင်တပည့်တို့ကလည်းဒီဘက်ကပြန်မှာပေါ့မတ်တက်ကြီးဆောင်းလိုက်မယ်ဆိုတော့ဘုရားမဆောင်းနဲ့တဲ့ဆောက်เสียရမလိုဘူးတဲ့ဟာရှင်ပြဟုတ်ကောဟုတ်ရလားတကူပြိုင်ပြီးမယ်လည်းပြောတယ်မိစ္ဆာဒိဋ္ဌိနဲ့ပြိုင်ပြီးတော့မန္တဆောင်းမယ်ဆိုတော့အရှင်ဘုရားကမဆောင်းနဲ့ပြောတယ်တတိတော့ဘယ်လိုစဉ်းစားမှာမဟုတ်ဘူးမင်းကြီးရဲ့မင်းကြီးဆောင်းเสียမလို့ဘုရားတကူပြိုင်တဲ့အချိန်ရောက်ရင်ကြံမင်းဆောင်းလိမ့်မယ်အရှင်ဘုရားဘယ်သူကြံမင်းဩသိတဲ့တွေ့လားကြံမင်းဆောင်းလိမ့်မယ်ဆိုတော့ကောသလမင်းပါဇက်ဟောင်းလောင်းနဲ့ဩကြံမင်းဆိုတော့ तू ကငါ့လက်ပြီးတယ်ဟိုအဘဆောင်းမယ်ဆိုတတိတော့ခွင့်ပေးလိုက်တယ်ဆိုတယ်ဟုတ်လားကြံမင်းကအဲ့ဒါလာဆောင်မယ်လေပြောကောသလမင်းဒါဆိုလည်းတပည့်တော်ညီညီမဲနေလိုက်ပါတော့မင်းဆိုတော့အေးရန်နဲ့ကိုယ့်ကိုယ်ကိုယုံကြည်စိတ်ချတဲ့ရက်စွာဘုရားဘက်ကတော့ဘာမှပြင်ဆင်မှုတော့မထားဘူးဟုတ်လားပတိမတိကောသလမင်းလျှောက်တာတော့ဘုရားကအေးချမ်းရမယ်ဟိုအချိန်တန်တဲ့အခါကျတော့ဘာတကူပြပါမောထားလိုက်ပါဦးဆိုနေဟာမိစ္ဆာဒိဋ္ဌိအိုးစုကတော့ပြာလုံးလေးခက်မန္တဆောက်တဲ့ကောင်းဆောက်ဆီးတုံးတဲ့ကောင်းဟာတော့ဟုတ်လားအာအချုံရဲ့တက်တီထောင်းတဲ့ဘဝထောင်းအကုန်လုံးပေါ့ဒုမိစ္ဆာဒိဋ္ဌိဗိစ္ဆာဒိဋ္ဌိအာနာထောင်းပါဦးမိစ္ဆာဒိဋ္ဌိတကူပြဝေးကြတခန္တနာချမယ်ဆိုပြီးတော့မိစ္ဆာဒိဋ္ဌိကိုချမယ်အဲ့ဒါတော့ဘုရားလည်းမပြတကူလည်းမပြသေးဘန္တလည်းမဆောက်သေးဆိုတဲ့အခါကျတော့ဟောကျန်တဲ့လူကြီးကဂေါရမမြတ်စွာဘုရားတက်တီမရှိဘူးကွာဟိုမှာမိစ္ဆာဒိဋ္ဌိကခုခုကိုယုံတော့ဟောတွေ့တယ်မလားခန့်ခန့်ညာညာချနေတာဟုတ်လားကိုရင်ကြီးကိုအပြည့်ဆောင်းနေပြီဗတ်တက်ကြီးဆောင်းနေပြီဟုတ်လားဘောရမတတိမရှိတော့ဘာမှမလုပ်ရဘူးပေါ့ဟုတ်လားအဲ့တိုင်းနေတဲ့ကကောသလမင်းလည်းဟုတ်လေဘုရားကငါလည်းလျှောက်တာတော့ဘုရားကလည်းအီတီအီဇက်နဲ့ငါလို့နေမှလည်းမဖြစ်ဘူးဟုတ်လားကောသလမင်းလည်းပဲထိုင်မရထားမရဖြစ်ဒီလိုနဲ့ပြင်းတယ်မိစ္ဆာဒိဋ္ဌိကအဲ့ဒီလိုပြန်ပြီးတဲ့အချိန်နန္ဒကြီးကိုဆောက်ပြီးတဲ့အချိန်ကျတော့မြတ်စွာဘုရားထုတ်လွှဲလိုက်စကားတော်ခင်းငါဘုရားရှင်ကိုယ်တော်မြတ်ကြီးသည်တာဝတိမြုံနာကတရက်ဖြူပင်ရဲ့ချင်းရင်မှရေမိအစောအစောတကောပြားလေးဟာပြတော်မူပြီးတာဝရိသာလက်ပြေကိုကြွတော်မူမယ်။ဘုရားရဲ့နှုတ်ကလည်းထုတ်လိုက်တော့မြတ်စွာဘုရားနောက်ကယဟန်ညောဒူညောဗုဒ္ဓဘာသာကြီးညိုတဲ့ပုဂ္ဂိုလ်တွေအကုန်လုံးဟာတော်သေးတယ်ဘုရားအခုမှပြောတာတို့ဘုရားပြောပြီးတော့အမှန်စကားပဲပြောတယ်ဘယ်တော့မှမလိမ်ဘူးပြီးတော့တော်သေးတာပေါ့ဆိုပြီးတော့ဘုရားဘာသာပုဂ္ဂိုလ်တွေကလည်းဘယ်နည်းဒီချက်ကြရင်တော့ကျွတ်တို့မြတ်စွာဘုရားလည်းရှင်မိအစုံစုံနဲ့တရက်ပင်ရင်းမှာတကူပြပါလိမ့်မယ်လို့ကြီးညာလိုက်တာအဝေးရကြီးညာအမီးရကြီးညာအကုန်ကြီးညာထဲ့ဟုတ်လားအကုန်လုံးကလည်းပြန့်ညံ့သွားအဲ့တော့မိစ္ဆာဒိဋ္ဌိကအဲ့သတင်းကြားပါတယ်ဟာခေါရမအစိုးမပြောတော့တကူမပြရဘူးပြောအခုသူလည်းတကူပြရမယ်လေဘယ်လိုလုပ်ကြမလဲ
ခန္ဓာပဲမင်းတို့ကလည်းတုံးလိုက် तू ကသူ့တပည့်တွေမပြရအောင်ပြောတယ် तू မပြဘူးလို့မပြောဘူးဆိုတော့ဟောပြီကွာတို့တော့တော့တို့ပါဟုတ်လားကဲဘုရားတပည့်တွေမပြခိုင်းတယ် तू မပြဘူးပြောတယ် तू မပြဘူးမပြောဘူးတပည့်တွေကမပြနဲ့ပြောတာဟောပြီကွာတို့ဘယ်လိုလုပ်မလဲခေါရမကတို့ဘယ်လိုခိုင်းမလဲ तू ပြောလို့လို့သူ့တပည့်တွေပြခိုင်းတာဆိုတော့သူ့တလောကလုံးဘုဒ္ဓဝါဒနဲ့ तू ကဆွဆွဲလို့ရတယ်အခု तू ကိုယ်တိုင်ပြမယ် तू ဘယ်လိုလုပ်ကြမလဲမိစ္ဆာတိတိအစည်းအဝေးလုပ်ကြမလားလူတို့ကြောင့်လည်းဆရာကြီးပြောပါဦးခမရဘက်ကရှင်တွေရောခမရတို့ဘက်ကရှင်တွေရောမိစ္ဆာတိတိအစည်းအဝေးထိုင်နေတင်ပြကြတာမဟုတ်လားအာလွယ်လေကွာအလုံးရှုပ်တယ် तू ကတည့်ရတင်ခြင်းမှာတကူပြမယ်လို့ပြောတာတို့ကဘယ်အပင်ရှင်လို့မပါဘူးပေါ့အဲ့တော့ तू တည့်ရတင်မရှိရင်တကူပြလို့မရတော့ဘူးတည့်ရတင်မဟုတ်ပဲနဲ့တမန်ပင်အောက်မှာသွားပြရင်တို့တို့လင်းနေဆိုပြပြောလို့ရတယ်လေဩမဆိုးဘူးမိစ္ဆာတိတိကလည်းခွင်တော့မြင်တယ်နော်ဟုတ်လားအဲ့တော့ဆရာကြီးအဲ့ဒါဆိုကျွန်တော်တို့ဘာလုပ်ကြမလဲပေါ့ခေါင်းဆောင်ကြီးကိုမေးတော့ဟိုးလွယ်လွယ်လေးတရက်ပင်မဟုတ်ပဲတမာမင်းရဲ့မကြည့်မရင်သွားပြကြည့်ကြတယ်တို့အဝိုင်းပြောမှာပေါ့ဂေါတမကသူပြောတော့ကတရက်ပင်ပြောလို့တမာမင်းရဲ့မှာပြတယ်လို့ပြောလိုက်ရင်သူ့မုသာဝါဒနဲ့တလောကလုံးကသူ့ကိုအထင်သေးသွားမှာဒီကျွန်တော်တို့ဘာလုပ်မလဲလွယ်လွယ်လေးကွာရှိသမျှတရက်ပင်အကုန်ခုတ်ပါခင်ပြေးလိုက်တယ်မိစ္ဆာတိတိမပိုင်ဘူးရှိသမျှတရက်ပင်လေးအကုန်လုံးခုတ်ကြဆိုပြီးတော့အမိန်တော်ပေးလိုက်တာမိစ္ဆာဒိဋ္ဌိတပည့်တွေကလည်းပြိဿယခသူတို့ကခေါအားအပြည့်ရှိတာဟိုးစွာတယ်ဆိုတော့ဟုတ်လားအာဇီကောင်းတွေစားတာတဲ့ကတော့အာကောင်းမောင်းတယ်ဟုတ်လားတရက်ပင်တပည့်လောက်ကတော့လောက်ခမောင်းလက်ခွားကောင်းနဲ့ခုတ်ရင်တော့ရနိုင်တယ်ပြီးတော့ဘုရားကြီးတော့ရှုံးမခံနိုင်ဘူးချမယ်ချမယ်တရက်ပင်မှလည်းအကုန်ခုတ်မယ်ခုတ်ထည့်လိုက်တာပြိဿယနောက်ဆုံးလေဒီကနေ့ထွက်ကားကအညွန့်အညောင်းထွက်ကားကတရက်ပင်တော့မကြံဘူးတာဟုတ်ဒီကြောလုံးမှရှိတဲ့ယူဇနာအတွင်းကတယူဇနာအတွင်းကရှိတဲ့တရက်ပင်အကုန်လုံးခုတ်ထဲလိုက်တာဟာတရက်ပင်ပြောက်သွားတယ်တောင်းတရက်လူတွေလည်းပဲထွက်ကြည့်လိုက်ဟာဘာလဲကွာရှိတဲ့တရက်ပင်ဘာဆိုင်လို့လို့ဂေါရမတို့သူတရက်ပင်ပြန်လာဆိုတဲ့ဒီတရက်ပင်ဘာဖြစ်သခေါ်ရတာလဲစကားမများနဲ့တို့ဂေါရမနဲ့ပြိုင်တဲ့နေရာမှာ तू ကတရက်ပင်နဲ့ပြောထားတယ်တို့ဆရာကြီးတွေနိုင်မို့တို့ရတဲ့နည်းနဲ့တော့မှာပဲစကားမများနဲ့ပြေးချလို့လားဟာတော့ပါလိမ့်ဆရာကျွန်တော်မဆိုင်ရောဟုတ်လားဝါအကောင်းကောင်းနဲ့အုပ်စုကောင်းကောင်းနဲ့ဘုရားလည်းပြန်ပြောရင်ဩတရားသီးသီးတော့တုစားစရာမရှိတော့ဘူးတရားသီးအမှဲ့လေးတော့ဓာတ်စာစားစရာမရှိတော့ဘူးနဲ့စိတ်မကောင်းကြီးစွာနဲ့ပဲအိမ်ထဲရနေပုံချောင်းကြည့်ပြီးဝန်းနေရတာဟုတ်လားဟုတ်လည်းမဆိုရဘူးဟုတ်လားဟိုမှာအားအားနဲ့နင်းတာပေါ့ဘူးဟုတ်လားအဲ့တော့မေတ္တာသေးသေးလေးအခါနဲ့တကူပြဖို့ရအတွက်ပိုင်လိုက်တာတရက်ပင်ကြံနေတာပြောတရက်ပင်မကြံတော့ဘူးဆိုတဲ့အခါကျတော့မေတ္တာသေးသေးလေးပြောသွားတယ်ဟာဆရာကြီးဆရာကြီးခိုင်းတဲ့အတိုင်းရှိသမျှတရားပင်တွေခုတ်လာတော့ပုံပြီးသေးကြလားသေးကြလဲပါပြီခေါရမတို့မပြန်ရင်းနဲ့နိုင်ပြီကွာတို့ပြန်ရုံမရှိတော့သူပြန်ပြန်တရားပင်မရှိတော့ဘူးဆိုတော့အာမိစ္ဆာဒိဋ္ဌိတွေသဘောရင်းကြခံကြလိုက်တာကောင်းလိုက်တဲ့အကြံဆရာကြီးဒါကြောင့်လဲဆရာကြီးခေါင်းဆောင်ဖြစ်တာပေါ့ဟာလားမိစ္ဆာဒိဋ္ဌိဆရာကြီးတို့တပည့်ရမြောက်ပြီးအဲ့ဒီတော့နေနေနဲ့ပြိလိုက်ရက်စွာဘုရားလည်းတနည်းကျတော့သံဃာကြီးတန်းစီပြီးတော့ဆွမ်းခံကြွားတာကောသလမင်းကြီးရဲ့ဥယျာဉ်ဘုရားတဲ့ကန္ဓာပြိဿယရှားမှုတယ်မလားတချင်းတော်ရှိပါသေးတယ်ကန္ဓာအမည်ရှိဥယျာဉ်ဘုရားဟာတဲ့ဟုတ်ညာလိုက်ကန္ဓာတရက်ပင်တရက်ဥယျာဉ်စောင်းတဲ့ကန္ဓာကနေပြီးတော့မိစ္ဆာဒိဋ္ဌိတွေခုတ်ပြီးသားတရက်ခိုင်းနေတရက်ပင်တွေကိုအိုးငါအောက်ဆိုင်ရတာဘောဆိုထင်းချက်ဟုတ်လားတပင်ပြက်လိုက်တပင်ခုံးလိုက်ထင်းခွင်းလိုက်ဈေးလိုက်ဘာသူလဲအောက်ဆိုင်ဓာတ်နဲ့ရှာတာဟုတ်လားဆိုင်ရှင်ရှင်နဲ့ပြိဿယခါကြီးအုံနေဝိုင်းအုံနေတဲ့တရက်ရွက်တွေဈာတယ်မှာတရက်ပြီးတလုံးကသွားတွေ့တာဟာကြာပေါ်သေးတယ်လေတရက်ပြီးတလုံးမှာရှာမရတဲ့ခြင်းလေးမှာငါတရက်ပြီးတလုံးတွေ့လိုက်တာကဒါကဆမ်းမဲပေါက်တာပဲဒီတရက်ပြီးညာသောတနာမင်းကြီးသွားဆက်သလိုက်တော့ငါ့ကိုရှုတော်လက်တော်များပြေးသနာပြီးတော့ဝိုင်းခွဲပြီးပါဝါမီတာတွေချပြီးဘလို့အဆင်ပြေမလဲဟုတ်လားဟောဒီခေတ်လို့ဆိုရင်ပြောပါလေဒါတော်တာဟိုဒါသူရရှင်းရောပါပဲဟုတ်လားတရားဒီတလုံးမှမရှိတဲ့အချိန်မှာကန္နာရလာတာလေပြီးတော့ကန္နာကမင်းကြီးကိုဆက်တာလေငါဆုတော်ရမှာလို့စိတ်ကူးလေးယဉ်ပြီးတော့ဥယျင်ပေါက်ကိုထွက်လာတဲ့အချိန်ရှင်တော်မြတ်ဘုရားကလည်းဥယျင်ရှိဖွမ်းခံကြွားတဲ့အချိန်ကန္နာစဉ်းစားတယ်ဟောဒီတရားကြီးကတလုံးကလုံးမှာအခုတလုံးရှိရတာရှင်မယင်ကိုသွားဆက်တာရင်တော့ငါ့ကိုဆုတော်လက်တော်ရမှာသိကြတယ်မရဘူးလားဒါပေမဲ့ခက်လာငါရှိမှလည်းရှင်တော်မြတ်ဘုရားကဆွမ်းခံကြွားနေတယ်ဘယင်ကိုလူရတာလဲဘုရားလူရတာဘုရားကအကျိုးရှိမလဲဘယင်ပြီးတဲ့ဆုတော်လက်တော်ဆိုတာကငါတဘောကတသက်စာတော့စားလို့ရရင်ရမှာရက်တော်ဘုရားကိုလူလိုက်ရင်
တန်တနာတစ်လျှောက်လုံးဒီကောင်းကျိုးငါရမှာဖြစ်တယ်ဗျတော်ပြီမိမိကောငါဘာမှမပြောတော့ဘူးသူလည်းမသိပြီတော့ငါလှူလို့ရတယ်ဆိုပြီးတော့ကန္တာပြိတ္တဆုံးဖြတ်ပလိုက်တယ်ဘာဆုံးဖြတ်လိုက်လဲဘသူ့ကိုလှူမလဲဘုရားဘုရားဘုရားဝယ်ပြီးတော့ပြည့်သေးလေးပြန်လောင်ပြန်လောင်နဲ့ကာမိလက်လေးနဲ့ကန္တာဘုရားသိတယ်ဩကန္တာလှူခြင်းနေပြီးတော့ဒီတော့အာနန္ဒာကိုမျက်ရည်ကြားလိုက်တော့အရှင်အာနန္ဒာကတပိတ်တော်ကိုလက်တော်အမြတ်စွာဘုရားကတပိတ်တော်လေးဖွင့်ပြီးတော့ကန္တာအာယပါယစေတနာ၃ဉာဏ်ပြက်ပြက်သားသားနဲ့တရားကြီးတစ်လုံးကိုယူလိုက်ပါတယ်တရားကြီးဘယ်နှလုံးလဲမြတ်ပါဘုရားတာဝတိတစ်မျိုးလုံးရှာဘယ်နှလုံးပဲရှိတော့တစ်လုံးပဲဟုတ်လားပြီးတော့မြတ်စွာဘုရားကအဲကန္တာယူလိုက်တဲ့တရားကြီးကိုအလူခံပြီးတော့ဥယျာဉ်နဲ့ကြွတော့ဥယျာဉ်နဲ့ကြွသွားပြီးတော့မှလေကန္တာဘလောက်ဉာဏ်ဝမ်းသာလိုက်ကလေးဆိုတာဟုတ်လားမြတ်စွာဘုရားကဆုံးဆုံးကကန္တာယူလိုက်တဲ့တရားကြီးကိုကြကြနာနာအဲ့ဒီမှာထိုင်ပြီးတော့ဖုံးပေးတာကာလာကြည့်ပြီးဦးဝမ်းသာလိုက်တာဘာလူလိုက်တဲ့တရားကြီးခင်ဗျားကဘာသူ့မှာမစုံဘူးသူကိုယ်တိုင်ကိုဖုံးပေးတာပဲဆိုရင်တရားကြီးအကုန်လုံးဖုံးပေးပြီးတဲ့အချိန်ကျမှမြတ်စွာဘုရားကကာလာကိုတရားစစ်ဆုံးနေရော့မောင်ကန္နာဟောဒီမှာတရားစစ်ဒီနားမှာတိုက်ခွာသိတဲ့ခင်ဗျားကဥယျာဉ်ထဲမှာတရားစစ်ကိုမလုပ်ထိုင်နဲ့စိုက်ခိုင်းတာဥယျာဉ်ထဲမှာတရားစစ်စိုက်ခိုင်းပြီးတဲ့အခါကျတော့ရှင်တော်မြတ်ဘုရားရဲ့လက်တော်မှာသောသောတရားအစည်းတွေပါလေပေးနေတော့ကန္နာကလည်းလက်ဆေးဖို့ရန်အတွက်ရည်ဆေးဖို့ရန်အတွက်ရည်လေးလောင်းပြီးတဲ့အခါရှင်တော်မြတ်ဘုရားကအဲ့ဒီကန္နာလောင်းပြီးတဲ့ရည်လေးကိုတရားစစ်စိုက်တဲ့အပေါ်လေးမှာလို့ရည်ဆေးချလိုက်တာရေပေါက်ကြာစီနဲ့တပြိုင်နက်တည်းတပြင်းတပြင်းတရားစစ်ရတဲ့အညွတ်အညော့အပင်ပေါက်လာလိုက်တာရှင်တော်မြတ်ဘုရားလည်းရည်ဆေးပြီးတော့တရားပင်ကထွန်လုံးတော့ပြည့်ပြည့်ကြီးဖြစ်သွားတယ်။ကဲပဲနဲ့သီလသမာဓိဉာဏ်ကိုအဲ့ဒီကပြည့်စုံတဲ့ရှင်တော်မြတ်ဘုရားအတွက်ဟုတ်ကဲ့တော့ဟုတ်အခုတရားပြန်ချက်ချင်းပေါ့မှာလားအာမေနပါဗျာအဲဒါဒီဒီကတရားပြန်မရှိတော့ဘူးတော့အချင်းကြီးပြောနေသတ်သွားပြီဘောလုံးထောင်းပြီးဒုတ်နိုင်ပြီးဘောလုံးအဲဒီတော့ဗျာအဲဒီကိုခါတယ်ဒီဘောလုံးဆက်လက်ထားသေးတယ်အဲ့ဒီနေရာမှာလည်းခမ္မနာဗျာခမ္မနာတရားနာတဲ့ခတိရောတရားနာတဲ့အလုံးစီအားလုံးဝိသနာရှိနေတဲ့တရားကိုဒီလိုပေါ်ပေါက်လာတာပြီခန္ဓာအာရုံနဲ့ပြည့်စုံတဲ့ခတိနာတရားနာတဲ့ဝဝိုင်းလိုချက်ဖြစ်ရှိနေတယ်ပင်တိတရားရဲ့ခန္ဓာဉာဏ်တော်တော်ခံနိုင်နေဖြစ်နေပြီတတိတရားနဲ့ပြီးလိုက်တာပြိလိုက်ဝေဝေဆန်းစားချက်ချင်းပြီးလိုက်တော့ကံကကြည့်ပြီးတော့ဝါနေဝါသာဝါနေဝါနေဟောမနေ့တနေ့တုန်းကတော့မိစ္ဆာဒိဋ္ဌိဖြတ်လိုက်တဲ့တရားနဲ့ခုံးလိုက်တဲ့တရားဖြင့်ပြောင်းထွက်သွားတာအခုတကူပြမယ်လို့သူတို့ကြွေးကြော်နေတယ်တကူမပြနိုင်လေဘူးမြတ်စွာဘုရားကအခုမရှိတဲ့တရားပင်ကိုချက်ချင်းပါလို့နိုင်တယ်ဆန်းသိမ့်ပေးလိုက်တော့ကာလာကလည်းတရားသီးအမဲ့တွေချက်ချင်းကူနောက်ကနာဂာတွေတရားသီးတွေကက်ဟာကရိုလီယားလည်းတရားသီးတွေဖုံးပြီးတို့ဗျာတို့ဘုရားကအချင်းတန်လို့ရှင်လုတ်ပြပါလေအချင်းမတန်သေးလို့ပါတပါးနဲ့တပါးတရားသီးစားလိုက်ကြုံလိုက်ကြပါလားတို့ဘုရားအချင်းကိုစောင့်နေတာအချင်းမတန်သေးတော့ဘာမှမလုပ်ဘူးအခုအချင်းတန်နဲ့တထိုင်နဲ့တရားပင်မဲ့တော့သွားပြီတရားသီးစားလိုက်ကြပြောလိုက်ကြတော့ခန္ဓာထိုင်ပြီးရပါဒီတရင်ကတော့မင်းကြီးကိုပူမှဖြစ်မယ်တော်ကြဒီတရက်ပင်မင်းကြီးတရင်မပြင်းရင်ငါထုံးခန့်ရောက်နေမယ်လို့နန်းတော်ကအညာသွားဟောလာပါမင်းကြီးဗျာမနေ့တနေ့တုန်းကမိစ္ဆာဒိဋ္ဌိကြီးကသကိုးပြမဲ့တရက်ပင်မင်းကြီးအကုန်ခုတ်ဖြတ်ပြီးတော့ဖြောက်ဖြတ်လိုက်နေမယ်အခုတပည့်တော်ရဲ့ကန္နာဆိုတဲ့ဥယျာဉ်မှုရဲ့တရက်ဥယျာဉ်ထဲမှာမြတ်စွာဘုရားဗန်လဲလိုက်တာတရက်ကျူပင်ကြီးအကြီးကြီးဗျာအသီးတွေနဲ့ဝင်ဝင်ဆန်းဆန်းသီးလို့မင်းကြီးလည်းမဟုတ်ဒီမှာအသီးတွေသုံးဆောင်တော်မူပါဆိုမင်းကြီးကိုကတ်လိုက်တယ်ပတိနတိကောသလမင်းဟာတော်လေးလေဝမ်းသာပြီးတော့ပျော်သွားတာအဲတော့ကာလဥယျာဉ်ပြန်ပြေးတာမြတ်စွာဘုရားဒီနေရာမှာတကူပြမယ်ဆိုတာပြည်ညာကာလဒုက္ခရောက်တယ်ဒုက္ခပဲတရားတိရလည်းဝင်ဝင်ဆန်းဆန်းတရားပြန်လည်းခန့်ခန့်ညာညာသာဝတိယလူတွေလည်းကြားလဲကြားသိလဲသိလို့ဟဲ့ကာလရဲ့သူလည်းပြီးပါအောင်ဟာရောပါခင်ဗျအာတို့လည်းပြီးပါအောင်ရောပါခင်ဗျတော့တကူကမပြရဘူးပြိတ္တိတရားတိဝေတာလည်းကိုသူကတော်တော်စီးနေဟုတ်လားတရားတိဝေတာလည်းကိုသူကတော်တော်စီးနေတော့ဟာမိစ္ဆာဒိဋ္ဌိရဲ့တရင်ကြောင့်ဟာဘလို့ဖြစ်တာလဲဟာတရားမင်းကအခုအကုန်ခုတ်လိုက်တာပါဘုရားတို့တုံရန်လုံးမနေနဲ့ဘုမံဘောရမမြတ်စွာဘုရားကချက်ချင်းတရားသိစိုက်ပြီးချက်ချင်းပင်ပေါက်တကူပြနေပြီးကိုတော်တို့အစင်းနဲ့ပြင်တာအောင်မလေးကွာတို့အင်အားကောင်းပါလေမလေးတို့မှာအားနဲ့အင်နဲ့ပြည့်စုံတဲ့တွေအများကြီးဒီကောင်လေးတစ်ခွက်လှုပ်လိုက်သေးပါတယ်ကွာဒီတရားကသာထားလိုက်စမ်းဟုတ်လားဒီစကားကကန္နာကြားရတော့ဒုက္ခပဲဒီအပင်သာခုတ်လို့မြတ်စွာဘုရားကလည်းနောက်ထပ်မဖန်ဆင်းတော့တရားပင်ကကုန်အောင်ပါဒါတော့ဘယ်လိုလုပ်ရင်ကောင်းမလဲအတည့်အခေနဲ့မနိုင်မိစ္ဆာဒိဋ္ဌိရလည်းအလားတိုင်းအုပ်စုနဲ့ခြိတတ်လာရင်ဘာတရားပင်ငါမထင်းနိုင်တော့ဒုက္ခဟုတ်လား
ကာဏမှာတရားပင်တည်းရပြီးတော့ကြာလောင်ခန့်ဟုတ်လားအဲ့တော့တရားတဲ့ကာဏတရားပင်ဘယ်လိုမင်းကြီးဒီလောက်ပြီးပြီးတော့ဒီလောက်ခမ်းမှငါပြပြည့်စုံနေတဲ့တရားပင်ကြီးလဲသွားရင်တော့ဒုက္ခကျွန်တော်မျိုးလို့ဥယျာဉ်မှုမှာလည်းပဲတန်လျက်လေးပဲရှိတယ်မြေပေါ်ဖို့ပဲရတယ်ဘာမှမထိနိုင်ဘူးမင်းကြီးအဆောင်ချပေးပါဆိုတော့မှမင်းကြီးကဟေးဟေးဟေးမိစ္ဆာဒိဋ္ဌိညာသူကခင်အောင်မင်းတို့ကိုအချင်းချင်းတက်ညီလက်ညီနဲ့ကာဟာကာကွယ်ထားတွားတွားတွားမင်းတို့တွားကြဆိုပြီးတော့တပည့်တက်တက်ကောင်ကိုဆွလိုက်တာအဲသူတို့လည်းပဲအဲ့ကျမှတရားသီးသီးစားပြီးအေးချမ်းချမ်းနဲ့ဒါရင်လာပေါ့ကွာတို့မှာတော့ပြင်မိတ်မရှိတော့တရားစီနဲ့ချားထည့်မရှိတာဟုတ်လားတရားသီးသီးစားနဲ့တရားစီလေးဆုတာတရားသီးသီးစားနဲ့တရားစီလေးဆုတာဟုတ်လားဘုရားကလာတဲ့ကောင်ကအုပ်စုလိုက်ချီတက်တာပါတော့သူတို့မှာလည်းပြည့်စရာတရားစီပဲရှိတော့ဟာထင်းတယ်တိုင်းပဲလာတာပဲဒါတော့မတက်နိုင်တရားစီကတရားစီနဲ့ချကွာတရားစီနဲ့ဒီပေါက်အဲ့တော့ဘယ်လိုလဲဘုဘက်ဒီကပြဿနာတွေကကြီးလာလိုက်တာအချင်းကအကြောင်းရင်းတွေဘယ်ကလာတာလဲအိသာမစ္စရိယဂေါရမမြတ်စွာဘုရားနောက်မှာတရားဓမ္မတွေပေါ်များနေတာတပည့်ပညာတတ်ယဟန်တော်တွေတကူရှိတဲ့ပုဂ္ဂိုလ်တွေပေါ်လာတာကိုမနာလိုဝန်တိုပြီးတော့အိသာမစ္စရိယဖြစ်တဲ့မိစ္ဆာဒိဋ္ဌိတွေစတဲ့ပြဿနာဟုတ်လားအဲ့တော့မိစ္ဆာဒိဋ္ဌိတွေရတယ်ပဲစောင့်ကြည့်ရင်ဟိုတို့ဆရာကြီးတွေတို့ယုံပါလေကွာဂေါတမလည်းတို့ရှင်းလို့မရတော့ထားလိုက်အချိန်ကြာပြရင်တို့ဝင်နိုင်ပါပါကွာထားလိုက်တော့ထားလိုက်တော့ဆိုတော့ဆိုတော့လည်းဒီတပင်တော့ဘာမှလုပ်မရဟုတ်ဒီတပင်လုပ်မရတဲ့အခါကျတော့မိစ္ဆာဒိဋ္ဌိတပြင်းနဲ့ဝါဇူလမ်းကြီးကလည်းနီးတာဘာနေနီးတာလဲရသော်ဘုရားကဝါဇူလမ်းကြီးကိုသဘောပြမယ်လို့ကြီးညာထားတာဆိုတော့မိစ္ဆာဒိဋ္ဌိတွေရတယ်မန္တကြီးကိုခန္ဓာဆောက်တယ်ဒိုလည်းပြမယ်ဒိုပိဋကတိဒိုဘက်လာခဲ့ဒိုပိဋကတိသူ့ဘက်သွားကိုယ်အင်အားသူ့အင်အားအဲ့ဒီနေ့သိရမှာပေါ့ဆိုမိစ္ဆာဒိဋ္ဌိရတယ်မန္တကိုရှင်းဆောက်လာတာပြီးတော့ဘာဇုလာပိဋကတိရောင်းဘာဇုလာပိဋကတိရောင်းတော့သူ့ပိဋကကိုယ်ပိဋကပေါ့ဒီဘက်ကမိစ္ဆာဒိဋ္ဌိပိဋကတိရလည်းဟာကြည့်မယ်ကြည့်မယ်ဒီဘက်ကဒီဘက်ကဘုရားနဲ့တခါတည်းလူတကာဓမ္မတွေဘုရားရဲ့ပိဋကတိရလည်းကြည့်မယ်ကြည့်မယ်ဒိုဘုရားနဲ့မိစ္ဆာဒိဋ္ဌိနဲ့ပြိုင်တာကြည့်မယ်ဆိုတာအောက်စုနှစ်ဘက်ကပြိတိုက်ကိုဘက်ကလည်းမျက်စောင်းထိုးပြီးဟုတ်လားအဲတွေ့မယ်တွေ့မယ်ပေါ့အန္တချင်းချင်းနဲ့ကြည့်နေရတဲ့အချင်းအဲ့ဒါကြောင့်မနီယာပြောတာတရားကိုတော့အပြည့်မပြောနဲ့တရားမင်းကကြည့်သူ့ပြည်မှာဘာဖြစ်နေတာလဲဟုတ်လားတရားမင်းသတိပေးနေအောက်ကတတိဖုံးဆက်နေရတယ်ဟုတ်လားသူ့ပြည်ဘာဖြစ်နေကြတာလဲဩမိစ္ဆာဒိဋ္ဌိကြီးကိုယ်အစင်တန်းဘာမှမရှိဘဲနဲ့တကူတော်အနန္တဘုရားကိုလည်းတကူပြိုင်မလို့ဒင်းလို့ပေဖို့တာလေဟုတ်လားပြိတိုက်ကိုယ်ဘက်ကဘာလုပ်ပါလားတရားမင်းရလေရသော်ဘုရားဘက်ကနေကြည့်ပြီးတော့အလုပ်လုပ်တယ်ဒီကောင်လေးကငါစောစီရှင်းခံပါလို့ဟေးလေနသာမှန်လားပါဗျာဒါသာမိစ္ဆာဒိဋ္ဌိတွေဆောက်ထားတဲ့မန္တကြီးတွေ့လားမှန်လားပါတွေ့ပါလားစောထည့်လိုက်တယ်ပါတစ်ချက်တော့ပွေထည့်လိုက်တယ်ဟာအမိန်လဲပြီးအောင်လေလေနသာဝူးတိုင်းတိုင်းတိုင်းလို့ဒေသနာမပွေထည့်တာအမန္တကတစားတီတွေ့ထပ်ပါဟာလားဟာမိစ္ဆာဒိဋ္ဌိကဟာဒုမန္တကြီးကနေတဲ့ပါလို့ဒုက္ခပဲအာမန္တပါရဒူပါရမမဟုတ်တော့ဒူကပြိုင်တာဖြစ်ဒီတိုင်းတည်းတို့နေဘူးမိုးရတယ်မှာစောင့်မယ်ကွာဟာမိစ္ဆာဒိဋ္ဌိမလျှော့ဘူးဗျာနေဘူးကြီးထဲမှာစောင့်နေကြတာဟုတ်လားနေဘူးထဲမှာစောင့်နေတာပြိုင်တယ်တို့ကတော့မလျှော့ဘူးပြိုင်တယ်တို့တရားမရကြည့်ဘူးစိတ်ဓာတ်ကြပြီးကိုယ်နေရာကိုပြန်သွားမယ်ဖြစ်နေတာဒီကောင်လေးမပြန်သေးပါလားဟိုးတွေ့မယ်ဟေးလေနသာမှန်လားပါတရားမလေနသာတောင်းကြည့်သွားပြီးတော့မင်းပူထဲလိုက်စားတော့အဲ့ကောင်လေးအတက်ကိုခေါင်းပေါ်မှာအရေးပြောပူပလိုက်စမ်းဆိုပြီးတော့တစ်ခါလေးပြိတိုက်ရဟုတ်လားနိလသာနဲ့ကြာမင်းခိုင်းတာဆိုဟာပူထဲကမိစ္ဆာဒိဋ္ဌိအပေါ်မှာပဲကွက်ပူနေတာသူတို့ခင်ဗျာတနာစရာနေပူလဲမတ်တကြီးရဲ့အနေရတာတကူပြနေတာဟိုမန္တကလည်းမရှိတော့ဘူးအကာလည်းမရှိတော့ဘူးဟာလားအဲ့တော့မတက်နိုင်ဘူးလေတို့တကူကတော့မပြလို့မဖြစ်ဘူးနေပူလဲစောင့်ရမှာပဲဆိုပြီးတော့နေပူကြီးလည်းမစောင့်နေတာတနာစရာကောင်းတယ်ဟာလားအဲ့တော့ကျုပ်တို့ကတော့တနာကြာမင်းကမတနာဘူးကြာမင်းကမတနာတဲ့ကနေရကူလေရတိုက်ဒီနန္ဒာနဲ့အဆက်မပြတ်အေးလေးလာလိုက်အကြီးကြီးလေးလာလိုက်လေးတိုင်းတော့ခေါ်ရပါနေရကူပြိတ္တန်လူရုပ်ကလည်းတစ်ပြေးပြေးကြောင်းရုံနဲ့ကူလာအဲ့တော့နေကြလို့ကူနေတာပြန်လာတာဟောငါတို့အချိန်လေးတော့ပြီးပြီမပြန်ဘူးဗျာတခြားဘက်ကကြည့်တယ်ဟာဒီကောင်လေးမန်းတက်လည်းဖြတ်ပြီးပြီနေလည်းတော့ချစ်ချစ်တော့ကူနေတာမပြန်သေးဘူးကဲဟေးမိုးနဲ့ကမလာပါဘူးမင်းအလေရောက်ပြီအများကြီးမရောနဲ့ဒီကောင်လေးအပူဝင်ပူရက်ပြအောင်ဖောက်ပါလိမ့်မယ်ပါလားဟာတကယ်တကယ်ပြိတ္တကျုပ်စာဖတ်ပြီးတော့အံ့ဩနေတာမြတ်စွာဘုရားဘက်ကနေတရားမင်းစောင့်ရှောက်နေတာဟဲ့ကောင်မင်းအများကြီးဝန်နေဝန်နေသွားမရောနဲ့တော့အေးသွားလိမ့်မယ်မဟုတ်ဒီကောင်လေးအပူဝင်ပူရက်ဖြစ်တော့ချင်းချင်းလေးနဲ့ဖောက်ပါလိမ့်မယ်ပြီးရက်ထားလိုက်ပါလားခေါ်ရလဲပြီးနေရာနဲ့ပူအကုန်လုံးကြောက်ရွံ့လို့ဖြစ်နေတဲ့မိစ္ဆာဒိဋ္ဌိတွေ
မိုးလေးဖောဖောဖောကြလားမလီတော်သေးတယ်ဟာအခုမှအေးသွားတယ်ဆိုပြီးတော့တကယ်မိုးရတယ်ဖောမလို့လို့ရှိရင်မိုးကတိတ်သွားဟုတ်လားအဲ့ဒါတော့ဖုံးပေါ်မှာမိုးရေကဟိုတစ်ပေါက်ဒီတစ်ပေါက်ကြတယ်လို့ပြိတ္တရင်အဖြူပေါ်မှာရေကြတော့အကွက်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 နေချင်းလူစင်စိတ်ကရွာပြောက်လို့လို့မြင်းပြောက်လို့လို့ဟာမြင်းရလို့လို့လည်းပြိတ္တရင်လူစင်စိတ်ကလူမျိုးမပေါက်တော့ဟာမိစ္ဆာဒိဋ္ဌိအဖြစ်ကျုပ်စားထဲမှာဖတ်နေတယ်ဒီကောင်လေးကတော့ဒီလောက်ဆိုရင်ရှော့ဖို့ပေါင်းပြီးတော့မလျှော့ဘူးဗျအဲ့ဒါလည်းမပြင်ဘူးဗျလူစင်စစ်ကနေပြီးတော့အဲ့ဒါလူဘယ်မပေါက်တော့တာကြီးကိုမပြန်တဲ့အခါကျတော့ဩအကုန်လုံးကလည်းရှိနေတယ်ဟိုဂျီတူတွေဒီလောက်ဆိုရင်သဘောပေါက်ဖို့ပေါင်းပြီးမပြန်လို့ကမပြန်ဘူးဗျအဲ့တော့မိစ္ဆာလေးတွေပြိဿကျန်တို့ဆရာကြီးအတွေ့လားယာတိတန်ကကကြံ့ကြံ့ခံပြီးတော့အပြစ်ပြတော့မှအပြစ်ပြတော့မှယုံတဲ့တည်းကလည်းယုံလုံးမယ်ဟာအဲ့တော့ပါဇူလာပြည်နေရာလည်းရောက်လာပြီရှင်တော်မြတ်ဘုရားလည်းသူ့စကားတော်နဲ့တခုပြတိအပြမှုတရားပြပင်ရောက်လာပြီဆိုတဲ့အခါမိစ္ဆာဒိဋ္ဌိတွေပြိတဲ့ဘုရားလာပြီဆိုတဲ့ကသူတို့မှတကယ်တမ်းကျတော့ပြိုင်စရာတခုရှိသလားမရှိပါဘူးမရှိဘူးဘုရားကအဲ့ဒီမှာပြလိုက်တာပြိတဲ့ရေအစုံမီးအစုံနဲ့တခုပြတိကပြတယ်ဆိုတာအဲ့ဒီမှာပြတာဘယ်မှာပြတာလဲဘယ်သာပြပြန်လဲမောရာပင်လာလေသာဝတိနာကတရက်ဖြူကုန်တဲ့အမလီမိုးကြိုးပြရပါစေဒီကနေ့အထိရှိပါပဲဟုတ်လားတရက်ဖြူကုန်ကြီးကိုဦးစင်းတို့နေတော့တော့တောင်ဝန်းကြီးမှတ်နေတာအခုယူနီဆက်ကသိမ်းလိုက်တော့အဲ့ဒီနေရာကြီးပြန်တွေ့လိုက်တော့ဈေးကြီးအဟောင်းနေရာကြီးပေါ်လာဟုတ်လားအဲ့ဒါရှင်တော်မြတ်ဘုရားတရက်ဖြူကုန်မှာတကူပြလေးဟာပြတဲ့နေရာဒီကနေ့အထိရှိပါတယ်ဟုတ်လားအဲ့တော့တကူပြလေးဟာမြတ်စွာဘုရားကဒီဘက်နှာခေါင်းတော်ကနေရေဒီဘက်ကမီးဒီဘက်မျက်နှာတော်ကရေဒီဘက်မျက်နှာတော်ကမီးနဲ့ရေအစုံမီးအစုံသကိုးပြားရရေပြားပြီးနေလိုက်နေလိုက်ရောမိစ္ဆာဒိဋ္ဌိတွေပြားပြားတယ်မရှိတော့သွားရေသွားသွားသွားငါတို့တကယ်တကိုးကြည့်တဲ့လူလာပြီးပုံညာပုံညာနေရာသုံးရတော့မင်းတို့ညီညီလေးကိုအချိန်ဆောင်ကြည့်ကြအောင်ဆိုသူတို့လည်းတကိုးကြည့်တဲ့လူတွေလာရင်ပြေးရောဗျာရှာလို့ကိုမတွေ့တော့ဘူးဖခင်ကဒီဘက်တကယ်ပြားနေပြီဟုတ်လားအမှဘုရားတကယ်သဘောပြားနေတော့ဒီဘက်ကဗုဒ္ဓဘာသာတွေဝမ်းမြောက်အဝါတာဘုရားလားလက်ကိုလောင်းဝါလေးဒီဟုတ်လားတရားလုံးတွေဘာတွေကပ်ပေါ်ဟုတ်လားခွန်ကြီးတွေနေပူနေတာဟုတ်လားသဘောပြားတဲ့အချင်းချင်းဆိုကုညီကြတာဘုသဘောကြည့်ကြတာဟုတ်လားကြည့်ပြီးတော့မောရင်မောရင်ဘုရားဂျေဆုံဂျေဆုံဂျေဆုံမီးဆိုတော့ကောင်းနေရကိုကြွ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 သွားလိုက်တာဘုရားပျောက်ပေါ်မလာတော့ပြိတ္တရဲ့ဘုရားပေါ်နေတာဘုရားပေါ်မလာတော့ဒီဘက်ကမိစ္ဆာဒိဋ္ဌိဘက်ကပုံပေါ်ရင်ဟာတွေ့လားခေါ်တယ်မှသူရှိရဲ့ဇာလောင်လေးနဲ့ငားပြိုင်တာတို့ဆရာကြီးကမပြိုင်နေပဲနဲ့အသာကြည့်နေတာအခုခေါ်မှပြေးပြီကြောက်တော့ငေရောက်သွားမှမင်းတကိုးနဲ့ဘယ်မျိုးရောက်သွားလဲမသိဘူးမရှိတော့ပြေးပြီဆိုပြီးတော့တခါလေမိစ္ဆာဒိဋ္ဌိဘက်ကလည်းသဘောလေးကျဒီဘက်ကဘုရားပါလေခုံမြုံလာမသိဘူးနော်သူပြရတယ်ဟာစောစောလေးကမပြနဲ့မပြနဲ့ဘောအခုပြပြီးတော့ပျောက်သွားပြီဆိုတော့သူကချင်းသေးတာဘောဟာဖះဟိုကြည့်ပြီးတော့အကျိုးကိုဝေပန်ဒီဝေပန်ဒီဘက်မှာအောက်ကရှင်ဥပါလေးနဲ့ရှင်မအကုန်လုံးတပည့်ရဟန်းတော်တွေမဟုတ်ဘူးဖះကအစာရင်းကဆင်းဖို့အစီအစဉ်မရှိဘူးဟိုတောင်ရင်းနာတိကြွမှာဖះပြန်မဆင်းတော့ဘူးဟုတ်လို့လားဖះကြောက်လို့များတမျိုးကြောက်သွားတာကမဟုတ်ပါဘူးမင်းတို့ကသဘောတည်းဖះအစာရင်းကဆင်းဖို့အစီအစဉ်မရှိဘူးအဲ့ဒါကြီးမင်းတို့သွားမြင်ဝင်နေတာဆိုပြီးတော့ဖះအကြောင်းဆုံးမတဲ့တော့ဘုရားဗလာရီကလည်းဩဖះကဆင်းဖို့အစီအစဉ်မရှိဘူးပဲဆိုပြီးတော့သဘောပေါက်ပါအဲ့တခါတခါမှာပြိဿယကြည့်နေနဲ့ကိုကသဘောပေါက်ရမှာဒီပုဂ္ဂိုလ်ကဆင်းတဲ့ပုဂ္ဂိုလ်လားတက်တဲ့ပုဂ္ဂိုလ်လားကိုမသိတဲ့အခါကိုပဲပင်ပန်းတာဟောအဲ့ဒါတချို့ကလေဖះပြန်ဆင်းလာအောင်မှာပဲဆိုပြီးတော့စောင့်လိုက်တာတဲထိုးပြီးတော့စောင့်နေသေးတာဖာရဲဘုရားတက်သွားကလေးတော့ဆင်းဖို့အစီအစဉ်ရှိတာရှိပါဘူးဗျာတက်တယ်ကဆင်းဖို့အစီအစဉ်မရှိတာယူမောကြောင်ကြောင်နဲ့ထိုင်ဆောင်နေတာဟုတ်လားအဲ့တော့မြတ်စွာဘုရားဒါဝိနာရောက်သွားပြီဟိုမှာမေတော်မိနတ်သားတော်ဘုရားဟောတော်မယ်လူပြည်ကတကူပြိုင်မွေးကြီးကပြိတ္တရဲ့ပြိုင်ဘက်ရှိသေးတယ်ရှိပါဘူးဗျာဒီသွားပြီဘုရားရှင်ကိုယ်တော်မြတ်လက်ဒါဝိနာလက်ပြီမှာမေတော်ရဲ့ကျေးဇူးကိုဆက်တဲ့အနေနဲ့တရားဓမ္မတွေဟောနေပါပြီမြတ်စွာဘုရားလည်းတရားဓမ္မဟောနေပြီမိသာဒိဋ္ဌိပုဂ္ဂိုလ်တွေလည်းပဲဘယ်သူမှမပြိုင်တော့ဘူးတဲ့ကိုယ့်နေရာကိုပြန်သွားကိုမြတ်စွာဘုရားလည်းတရားဓမ္မဟောနေပြီမိသာဒိဋ္ဌိပုဂ္ဂိုလ်တွေလည်းပဲဘယ်သူမှမပြိုင်တော့ဘူးတဲ့ကိုယ့်နေရာကိုပြန်သွားကုန်ပြီအခုရှိသေးလားရှိတော့ဘူးမိသာဒိဋ္ဌိလည်းပြီးဘုရားလည်းသူ့ဟာသူ့နေရာကိုနှက်နေပြီကြွားပြီဟုတ်လားအဲ့တော့လေမိစ္ဆာဒိဋ္ဌိတို့ရဲ့သဘောပြိုင်ဝင်ကမရနိုင်တဲ့အခါမိစ္ဆာဒိဋ္ဌိတယောက်ဟာ
ခေါင်းဆောင်ကြီးခေါင်းဆောင်ရှက်လိုက်တာအမလေးငါတို့အသားလေးညင်ညင်လေးကောင်းတာအခုပြန်လိုက်တာမှာအကုန်လုံးကိုတိုင်းပြည်ပြည်ပြည်ကဘာတိကိုအရှက်ခွဲတော့တာပဲဆိုပြီးတော့ရှက်ရှက်နဲ့ပြိဿကြီးရာဇဂျိုဘက်ကိုပြန်လာတာဘာသာတော်ဝတိမနေရဘူးနဲ့ရာဇဂျိုဘက်သွားတော့မယ်ဆိုပြီးတော့ရာဇဂျိုခိုးပေါ်သွားတာဟောမပြီးဘူးဗျာပြိဿကလည်းပြိဿသူ့ပြိဿလည်းဆိုတော့ရှိတယ်ရာဇဂျိုကမိစ္ဆာတိတိတို့ရဲ့မင်းကြီးပြိဿကြီးရာဇဂျိုကဘယ်နာမှာလဲဘယ်နာမှာရှိတယ်ဘုရားကအနာမရှိသေးဘူးမိစ္ဆာဒိဋ္ဌိကဉာဏ်ကြီးကလာတဲ့မိစ္ဆာဒိဋ္ဌိတပည့်တယောက်ကလည်းသူ့ဆရာတွေယုံတာတော့ဟာသူ့ဆရာကြီးတကူပြမှာခေါရမဒီနေ့သိခါကြမယ်နီးငါတော့လဲထွန်ရာကနေနွားလည်းမသိတော့ဘူးပြိဿတွေနွားတွေလည်းလဲနေတွတ်ထားတယ်လမ်းတော့ရင်ဆာရင်တော့ဖို့ဆိုပြီးတော့ရေဘူးလေးတကူကိုပဲယူလမ်းမှာကြိုးလေးတစ်ချောင်းကန်ပြီးတော့မိစ္ဆာဒိဋ္ဌိတပည့်တယောက်ကရာဇဂျိုကနေအလားမိစ္ဆာဒိဋ္ဌိဆရာကြီးကလည်းရှက်ရှက်နဲ့တော်ပြီငါတော့ဒီနားနေတော့အကုန်လုံးလူတွေကြားထဲမှာမျက်နှာမပြရဲဘူးတို့မိစ္ဆာတိတိအဖွဲရှက်ခွဲပြီးတို့လည်းအကုန်လုံးကတိသွားကြပြီဆိုပြီးတော့ရှက်ရှက်နဲ့ပြန်လာဆရာတပည့်များမှဆုံးတော့ဟာမနာပါဆရာကြီးတကူပြန်ပြန်ကြီးပြခဲ့ပြီလားကျွန်တော်အချင်းကြီးဆိုပြီးတော့လာတာလဲထောနေရလို့ဒီလဲထောရတဲ့ကိစ္စလည်းတော့ဒုက္ခရောက်တာပဲအခုဆရာကြီးတကူပြန်ပြီးပြန်လာတာလားဟိုမှာပြင်မွေးချောင်းမွေးချောင်းနဲ့လူရုံမပေါင်းတော့ပင်ကတ်နေပြီစားမရအိပ်မရတဲ့မိစ္ဆာတိတိထလာအဲ့ဒါကကြတော့တော်ဆန်းပါပါမင်းအဲ့ဒါကြီးပြောမယ်မင်းလည်းသွားရင်သွားနေတော့မိစ္ဆာတိကပါတော့လေဟာဆရာကြီးကျွန်တော်ဂျီဘူးပါဂျီအိုးလေးပါကိုတော့ကတော့ဂျီအိုးနဲ့ဒီပြေကအဲ့အောင်ငေါ့ပြူဟောရပါဆရာကြီးပြူတူမှာပေါ့ဂျီအိုးတလုံးလို့လက်ထက်ပါလေကျိုးပါဆရာဒီအကျိုးလည်းငေါ့ပြူမင်းသွားရင်လည်းမင်းမသွားလို့ငါသွားတော့မယ်ဆိုပြီးတော့မိစ္ဆာတိတပည့်ကမိစ္ဆာတိတိကြံတဲ့ဆရာကြီးတွေတကိုးပြအောင်ပဲထင်ပြီးတော့တာဝတိကိုသွားတယ်ဆရာလုပ်တဲ့ပုံကရာဇဂျိုကိုပြန်လာရာဇဂျိုပြန်လာလဲပြီးရောပြိတ္တိုင်းနားလည်းရောက်တော့ရေတွေသုံးခုနကရေဘူးလေးကရေတွေသုံးပြီးတော့သိနေထက်မှပြီးအာဒါဆိုရင်လေးပြီးရေဘူးလေးရဲ့အထိတ်မှခါလဲကျိုးလေးချီးပြီးတော့ရေနဲ့တဲ့နေရာလဲရောက်လဲဘေးကိုအဲ့ဒီရေအိုးဆွဲပြီးတော့ပြိတ္တိုင်းဒီထဲခုံချတာပလုံးဆိုပေါ်ကုန်တာတော့ပြိတ္တိုင်းမိစ္ဆာဒိဋ္ဌိတယောက်ကတော့ရှက်ရှက်နဲ့ပြိတ္တိုင်းအခုသိသွားပြီကြံနေတာဒီတော့ဒီဟာတော့ဒီလောကထဲနေနေလို့တော့ဘယ်တော့မှမတန်တော့ဘူးဘောဓမလည်းမပြိုင်နိုင်ဘူးလူတွေလည်းငါ့ကိုဘယ်လို့မှယုံမှမဟုတ်တော့ဘူးငါတော့သိတာပဲကောင်းတယ်ဆိုပြီးတော့ပြိတ္တိုင်းအဲ့ဒါမိစ္ဆာစိတ်ဆရာကြီးတယောက်ကတော့ကိုယ့်ဟာကိုယ်ကိုယ်တည်းမှကဲခဲကျိုးဆွဲပြီးတော့ရေထဲခုန်ချသိသွားတာရှိတော့ဟုတ်လားမိစ္ဆာဒိဋ္ဌိတယောက်ယော့သွားတယ်အဲ့ဒါဘုရားသာသနာမှာဦးစင်းနဲ့ဟိုတနည်းမှာဖတ်ဘူးလားတဲ့င်းကျော်လာပြီလို့အဘိဓမ္မာအခါတော်ကြီးဟောမယ်ဆိုတော့အဘိဓမ္မာအခါတော်ကြီးဘယ်ကဖြစ်လာတာလဲဆိုတမိုင်းစလိုက်တော့မှဩဒီကစတာကိုအဲ့မှာပြိတ္တယတကူပြိုင်တာလေးနဲ့ဒီအတိုင်းမှာကစတဲ့အတိုင်းပြောတာဘာတခုမှမကူဘူးတခုမှမလိုဘူးတကူပြိုင်တာလေးနဲ့အဲ့မှာသိနေရတယ်မိစ္ဆာဒိဋ္ဌိတရားလည်းပဲရှက်ရှက်နဲ့ပြန်မလာတော့ဘူးဒီနေရာဘယ်တော့မှပြန်မလာတော့ဘူးဆိုပြီးကိုယ့်အကောင်ပြေသွားလိုက်တယ်မိစ္ဆာဒိဋ္ဌိတရားအဲ့ရော့သွားမှအဲ့ကျမှကြည့်ဟုတ်လားဒီတော့ပြိတ္တယအခုတကူပြိုင်တဲ့အကြောင်းလေးကိုပြန်ပြီးတော့ရှာလိုက်ရင်ဘယ်ကလာလဲ။ပိဿာမစ္စရိယဟုတ်လား။တကူတွေပြန်ပြီးတော့ပရိသတ်ရှာမယ်ငါတို့နိုင်ရင်ငါတို့ကိုချီးညွှန်းလိုက်မယ်။ငါတို့ကိုချီးညွှန်းရင်ငါတို့နောက်မှာအုပ်စုတွေများလာမယ်။ငါတို့ဟောဒီအုပ်စုတွေနဲ့အမြဲတမ်းငါတို့တကူပြိုင်ခွင့်ရနေမှာလို့သူများတိုးတက်ကြီးပွားနေတာသူများနောက်မှာအတိုင်းဝိုင်းပြည့်စုံနေတာကိုဘယ်လိုမှကြည့်မရရှုမရလေအိတ်တာမစ္စရိယဒီတကူပြိုင်ထဲလိုက်တာမိစ္ဆာကြီးခွတ်ခွတ်လာအရှက်ခွဲမသွားဘူးလားအရှက်ကိုဘယ်လိုမှလူမုံအနဲ့မပြရဲတဲ့မိစ္ဆာဒိဋ္ဌိတယောက်ကလည်းမိစ္ဆာကြီးပင်ရတဲ့အခိကိုကိုယ့်ကိုယ်ကိုတတ်သိမသွားဘူးလားအေးအနစ်ချုပ်လိုက်ရင်ဘသူကတတ်လိုက်တာလဲအိတ်တာမစ္စရိယကတတ်တာဒါကြောင့်အိဒါမစ္စရိယကတတ်တာတော့မှမိစ္ဆာဒိဋ္ဌိကြီးကပြောရင်ပြောမှာဒါဃောရမတရားခံဃောရမကိုမပြန်နိုင်လို့သူဆရာတရားလာလို့ပြောရင်ပြောမှာတကယ်တမ်းကတော့ပြိဿကြီးတရားခံအစစ်ဟာဘာလို့လဲသူ့ရဲ့ဉာဏ်လို့အစစ်ဟာဘာလို့လဲအိဒါမစ္စရိယပါနော်ဒါကြောင့်အိဒါမစ္စရိယပိဋ္ဌာအိဒါမစ္စရိယဆိုတဲ့ဉာဏ်ဝပေါင်းနေသက်ခါရတဲ့ပုဂ္ဂိုလ်တို့သည်ဣဒါပြစ္ဆုတ်ပံလောကဣန္ဒုဘဝ၌၎င်းပိစ္ဆာတမလောလောကဟိုနောက်ဘဝ၌၎င်းနဝတံတိပေသောကမမတိုးတက်မကြည်ွားကြလေကုန်ဒီဘဝလည်းမတိုးတက်ဘူးမကြည်ွားဘူးဘဝတန္တရာမှာရောမတိုးတက်မကြည်ွားဘူးသိလိုက်ရင်ဘယ်ရန်လို့လဲ
အိသမစ္စရိယတဲ့ဒါကြောင့်အလုံးစုံသောဓမ္မမသူတော်ကောင်းဒီဇီဝရေးကြောင့်ပဲပြဿနာပေါ်ပေါ်လူမှုရေးကြောင့်ပဲပြဿနာပေါ်ပေါ်နိုင်ငံအရေးကြောင့်ပဲပြဿနာပေါ်ပေါ်ဘယ်အရေးကြောင့်ပေါ်ပေါ်ပြဿနာရဲ့တရားခံရှာတဲ့အခါယံသူအစ်စ်ဘယ်မှာရှိနေသလဲယံသူအစ်စ်ဆိုတာမိမိရဲ့နှလုံးသားထဲမှာရှိနေပါလေတဲ့ဒါကြောင့်ဟုတ်ဒီကံမတိပြစ္ဆုတ်ဗန္ဒသာရနဘဝလုံးမှာတို့တည်းကြွားကြောင်လိုလာကြတဲ့မျိုးကောင်သားမျိုးကောင်သမီးတို့သည်သက္ကဝီရိနောမိမိရဲ့ယံသူအစ်စ်ဖြစ်တဲ့ဒီထိုအိတ်သာမစ္စရိယဆိုတဲ့တရားဆိုနှမျိုးကိုဟနေယုံတဲ့သမထဘာဝနာဝိပဿနာဘာဝနာနှစ်ဖြာသောလက်လက်ဆွဲကံရပြီးသက်ချက်နိုင်ရ၏ဟောပြိဿယတကယ်တမ်းဘဝသန္တရာကိုကြည်လိုက်အရှင်ကြီးလို့ဆိုရပါမယ်ဒီလူဘဝလေးကတန်ဖိုးရှိရှိနဲ့ထွက်သွားရရင်သန္တရာတူမလားရှိမလားတူပါပါသန္တရာရှိခြင်းသလားတူခြင်းသလားတူပါပါတူတော့တူခြင်းလေပြိဿယရှင်းအောင်လုပ်နေသလားတူအောင်လုပ်နေလားရှင်းအောင်လုပ်ပါပါဒီတော့ပြိဿအိတာမစ္စရိယဒီစောစောကပြောထားတယ်ဘာနဲ့သဟဇန္တဖြစ်နေသောတာပန်ဘာနဲ့အညာမညာဖြစ်နေသောတာပန်ဒါကြောင့်အိသာမိသရိယတရားဆိုနှမပေါ်လာပြီညာလာပြီဆိုရင်ကိုယ်ကိုယ်ကိုယ်လည်းဆင်ရင်ပြီးတော့သုံးသပါးသူတစ်ပါးကိုယ်လည်းဆင်ရင်ပြီးတော့တတ်တာအောင်နေလိုက်ပါသောတာအာကြီးနေတဲ့ပုဂ္ဂိုလ်ကိုပြိဿယဘာနဲ့နိုင်အောင်တိုက်မလဲဘာနဲ့တိုက်မလဲသို့ပြိဿအခုမေတ္တာနဲ့တိုက်မလားဟွကိုကမကျေနပ်တဲ့ပုဂ္ဂိုလ်တွေကိုထောလာဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုမောင်မင်းကြီးသားတွေကြမ်းမှချမ်းသာကြပါစေလို့ပြိဿယမေတ္တာပို့သလားနောက်ထပ်ရောဘယ်မေတ္တာပို့နေလဲကိုသေးလဲမေတ္တာတွေပို့လားအဲ့ဒါဆိုရင်ခင်ဗျားတို့မေတ္တာအင်းကြီးခြင်းနဲ့မေတ္တာကစစ်လို့ရှိရင်ဒေါသသမားအေးမှာပေါ့မေတ္တာမစစ်ရင်ဒေါသအေးမလားအေးပါဗျာအဲ့တော့မေတ္တာသူ့ကိုပို့တာလားကိုယ့်ကိုပို့တာလားကိုယ့်ကိုပို့တာလားဟမ်မေတ္တာပို့တာမှားနေတယ်ရှင်ဒါကြောင့်မေတ္တာရအိတ်သာမစ္စရိယတရားကြီးညာနောတော့ကာယကံမှာလောဘတွေမှုန်နေတယ်ဝစီကံမှာလောဘတွေမှုန်နေတယ်မနောကံမှာလောဘတွေမှုန်နေတယ်လောဘနဲ့ပေါင်းပြီးတော့ဒေါသတွေမှုန်နေတယ်မောဟတွေမှုန်နေတယ်မာနတွေမှုန်နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အမှားတွေညာညာကြီးကျွလွန်လာပြီဟုတ်လားမှန်ပါဗျာအမှားများလာတဲ့ပုဂ္ဂိုလ်ကိုဒုပရိသတ်ကအကောင်းလေးတွေရှာပြီးတော့ခွင့်လွှတ်မေတ္တာပို့နိုင်ရင်မေတ္တာမှမပေါ်ဘူးလားမှန်ပါဗျာမေတ္တာမှပေါ်မှကိုယ်အရင်အေးမှကိုယ်ရင်အေးမှသူလည်းအေးမှပေါ့အခုစတဲ့ကမေတ္တာပို့တာကပြည့်တယ်လေမေတ္တာတကယ်အေးအေးနဲ့ပို့တာဟုတ်ရဲ့လားမနေ့တော့သူတို့ကြည့်ပဲမနေ့သူတို့ပဲတော့မနေ့သူတို့ကြည့်ပဲကောင်းသားပါလေကောင်းသားကြပါလေကောင်းသားကြပါလေနော်မေတ္တာပို့တယ်နှခမ်းပေါ်မှာမောင်းတယ်ပို့နေတာဟုတ်လားအဲ့တော့ကို့မေတ္တာကပို့တော့နှခမ်းမောင်းတယ်ပို့တာသူ့ဘက်ကရှိတဲ့မောင်းတင်လိုက်တော့ဘွားရောဘောမေတ္တာဟုတ်လားဟမ်အဲ့တော့ကို့ကလေးကဟိုဆောင်းကြီးအောင်ကြီးနဲ့ပို့နေမှာလားဘယ်မေတ္တာရလိမ့်မလဲကို့မေတ္တာသူ့စီမတော်မှလို့သူ့မေတ္တာလည်းကို့စီပဲရမှာလေဟုတ်လားဒါကြောင့်အိတ်တမစ္စရိယနဲ့ရှင်လာလို့ဒေါသအာကြီးတဲ့ပုဂ္ဂိုလ်ကိုပြိဿယဘာလက်လက်နဲ့တိုက်မလဲသူများလောက်အောင်ပြင်တာသူတို့ကအိမ်ငယ်ပြီးတွန်းချနေတာမဟုတ်ဘူးဟမ်တော်လေးလာပါသူတို့ဘက်တင်လို့ကိုယ့်ဘက်တင်လိုက်တာအမေခွင်ချင်းချင်းဒုက္ခရောက်ပြီရောဟမ်ဟမ်ဟဲ့လားအဲ့ကြံအဆက်ပြေပြပြောရတာပန်းနဲ့ပေါက်ကနေနာတယ်ဟမ်ဟဲ့အဲ့တော့ပြိဿယဒေါသအခြေခံများလို့နဲ့အိတ္တမစ္စရိယနဲ့တွဲနေတဲ့ဒေါသတရားကိုပြိဿယဘာနဲ့တိုက်မလဲမေတ္တာနဲ့တိုက်ပါပြိဿယဒါအမှန်ပါပဲဟုတ်လားမေတ္တာစစ်တို့မြည်သည်ကိုယ်လည်းအေးပါလေကိုယ်တစ်ပါးလည်းအေးပါလေအနည်းချုပ်လိုက်ရင်ပြိဿယသူလည်းပဲဒီနေရာကကိုလည်းပဲဒီနေရာကဖြစ်တဲ့အတွက်ကြောင့်မပူလောင်လားအကောင်ဆုံးပါဟုတ်တယ်မို့လားပူလောင်ပါဘုရားပူလောင်ရတယ်ဆိုရင်ဘာမှမကောင်းဘူးအ
အခုတို့ပြည်သားကအပူမရှိရင်မနေတတ်တာနဲ့မတူဘူးလားဟမ်ဒါတော့ပူနေတာကိုတို့အပူရှာလေးနေခင်္သရဒကမကြီးတယောက်ဒကမကြီးဘာတွေလုပ်နေတာလဲတော့လူခေါင်းခေါင်းကြီးခင်ဗျာမိတွေပို့ပြီးတော့ခြေသလုံးကြီးအဖေရှင်းများရေးတဲ့အပူမရှိလို့ဒူကောင်းမိခင်နေတာဟာဘယ်လိုဖြစ်လို့လဲဟောခါတိုင်းဆိုရင်ဒီလိုအချိန်များဆိုရင်ရှင်ဗျာယောက်ျားလည်းမူးရမ်းနေလို့တပြီးတော့ပတ်ပြေးနေရတာသားကလည်းကြက်တကောင်နဲ့ကြွားစင်းနဲ့ကြက်တိုက်ပတ်စံမပြေးလိုက်ဆဲနေတာအခုသားဖနေလုံးခီးကြွက်လာတော့တပြီးတော့မှခါတိုင်းပူနေကြအပူကရှာမရလို့မိမှလို့အပူမရှိလို့ဒူကောင်းမိခင်နေတာဟာဟုတ်လားအဲ့တော့ပြိဿာကဒူကောင်းမိခင်နေလားဟင်းအဲ့ဒါကြောင့်ပြိဿာကြီးကိုကပူနေရင်သူလည်းပူမှာပဲကိုကအေးမှသူလည်းအေးမှဆိုတော့ဘာမှမပြောတဲ့ကြောင့်ပြိဿာကြီးမေတ္တာသာများများပို့ဟုတ်လားမေတ္တာပို့ကောင်းတဲ့ပုဂ္ဂိုလ်တွေဘယ်လိုများဖြစ်သွားကြသလဲဆိုတာလည်းနည်းနည်းလေးလေးလေ့လာပါဦးဟုတ်လားမေတ္တာကစစ်ပစီနော်ဟုတ်လားမေတ္တာအင်းနဲ့မထုနဲ့သူကလည်းအင်းနဲ့ပြန်ထုမှာဟုတ်လားအဲ့ကြောင့်မေတ္တာအစစ်ကိုပို့ပါဒါဘုရားခေါ်တဲ့အတိုင်းပါပဲအိတ်တာမစ္စရိယအခြေခံလို့ဒေါသများနေတဲ့ပုံပေါ်ကိုကာယကံမကောင်းလို့ဆိုရင်ဘူး तू ကကာယကံကမကောင်းတာဝစီကံပြောတာလေးကတော့ချိုတာစိတ်ကလေးကလည်းကောင်းတယ်မနှောကံလေးလည်းကောင်းတာပဲလို့ဖြေလိုက်ရင်မသက်သာဘူးလားဟုတ်ပါဘူးဗျာဟုတ်ပြီဒါဆိုရင်ပြိဿယဝစီကံထင်ရတယ်ပြောနေတာမကြခြင်းအဆုံးပြောနေမယ်ကဲမကြဘူးလားဟုတ်ပါဘူးဗျာဒါမှကြားကျက်ပါစေမပါလားအဲ့တော့ဝစီကံမကောင်းတဲ့လူတွေကဘူးသူကဝစီကံနာမကောင်းတာကာယကံလေးကတော့မပြင်းမသေးပါဘူးမတော့ကံလည်းပဲကောင်းပုံရပါသေးဟောမသက်သာဘူးလားသက်သာပါဘူးအဲ့တော့ကာယကံလည်းမကောင်းဝစီကံလည်းမကောင်းဆိုတော့ပြိတ္တမနှောကံမြင်ရလားမမြင်ပါဘူးဘူးသူကအပြုံးဆိုအလုတ်ကံနာမတက်တာစိတ်ရတော့ကောင်းပုံရပါသေးဆိုတော့ပြိတ္တမသက်သာဘူးလားသက်သာပါဘူးကဲစိတ်ရင်ကောင်းတယ်မကောင်းဘူးလဲချက်ချင်းပေါ်မလာဘူးလားဘာမှမကောင်းဘူးဆိုတော့ဗာနဲ့ပို့ကာယကံလည်းမကောင်းတော့ဘူးဝစီကံလည်းမနှောကောင်းမကောင်းတော့ဘူးမနှောကံကလည်းမကောင်းတော့ဘူးဆိုရင်ပြိဿယဘာနဲ့ရှာပို့မလဲသဗ္ဗိတ္တကမ္မတကတဲ့သတ္တဝါတွေထဲမှာတော့သနာစရာအကောင်းဆုံးသတ္တဝါတွေပဲစိတ်ထဲမှာအဲ့လိုပဲအောင်းမိတယ်ဟုတ်လားဟိုလူဘဝရာတော့သူ့ကာယကံသူ့ဝစီကံသူ့မနှောကံဒီလောက်ကြီးအောက်တန်းကျရုပ်မှာစုပ်ပဲ့နေတာသနာစရာကောင်းလိုက်တဲ့တတ္တဝါကြီးရဲ့လို့ပြောလိုက်တယ်သတ္တဝါကြီးဟာကာယကံနဲ့ရှာမရဝစီကံနဲ့ရှာမရမနှောကံနဲ့ရှာမရကိုကဒေါသပဲပြောအဲ့တော့ဒေါသမဖြစ်နဲ့သနာစရာကောင်းလိုက်တာဆိုပြီးတော့ကရုဏာလေးနဲ့ပြောလိုက်ပြီးသွားပြီဟုတ်တယ်မဟုတ်လားအဲ့တော့ဧတံမစ္ဆရိယရေနှိစ္စခံရလို့ဒေါသတွေတစ်ထောင်ထောင်ထွက်နေတဲ့ပုဂ္ဂိုလ်တွေနှိစ္စတာရင်ပြိတ္တရေကာယကံအကောင်းကြီးရှာကြည့်ပါဝစီကံအကောင်းကြီးရှာကြည့်ပါမနောကံအကောင်းကြီးရှာကြည့်ပါဘယ်ဟာမှအကောင်းရှာမရဘူးဆိုရင်တော့သဗ္ဗေတ္တကမ္မတကလို့သာအောင်းမိကြည့်ပါအေးပါလိမ့်မယ်မအေးနိုင်ဘူးလားအေးပါပါဘုရားကိုအေးပြီဆိုရင်သူရောမအေးဘူးလားအေးပါပါဘုရားအေးပါလေဒါကြောင့်ဒုက္ခတွေကိုဒီနေ့အေးတာတွေပဲဟောမှာဘုရားကမဟောဘူးဟုတ်လားဟုတ်လားဒကမကြီးဒေါခင်သန်းကြည့်နေတာလည်းပဲကြည့်တဲ့မျက်လုံးကသဘောပေါက်ပါလေဟုတ်လားဟောသူကအေးတာလည်းခေါ်တာပါလာကလေးကတရားအေးဖို့ခေါ်တာအခုမအေးဘူးလားအေးလားအေးပါဗျာအေးပါလေခုအိတ်တာမစ္စရိယကြောင့်ဒေါသများတဲ့ပုံကိုယ်ကြီးကိုမေတ္တာလက်နဲ့တိုက်ရင်ပြိတ္တမအောင်နိုင်ဘူးလားအောင်ပါဗျာမေတ္တာဆိုတာကောင်းဝတ်ဆောင်မရဘူးလားအောင်ပါဗျာအကောင်းကြီးအများကြီးပါဟုတ်လားအကောင်းနေရှာကြီးကုံကုံမကုံဘူးအကောင်းကုံမကုံဘူးမိန်းကလေးဟုတ်လားအကောင်းနေရှာကြီးကုံမမှာကုံပါပါရှာတတ်ရင်မကုံပါဘူးဒါကြောင့်သူကပြောတယ်အကောင်းမကုံဘူးရှာကြရှာကြည့်အကောင်းကုံမကုံဘူးခဏခဏပြောတယ်ဒါမှမဟုတ်ကြဘူးဟုတ်လားဟုတ်လားအဲကြောင့်ပြည့်စက်ပြောခြင်းတာကအဲ့ဒီအိတ်တာမစ္စရိယရန်သူဟာကိုထဲမွေးထားရင်ဘယ်သူပင်မလဲသူထဲမှာမွေးထားရင်ဒါဆိုရင်တို့ပြန်တဲ့သူများတွေမကြည့်နဲ့အခုပြောတဲ့တရားအားလုံးကိုယ်နှလုံးသားထဲထည့်ပြီးငါပြည်လူမျိုးရေးကြောင့်ပြဿနာကြုံမှုတယ်စီးပွားရေးကြောင့်ပြဿနာကြုံမှုတယ်နိုင်ငံရေးကြောင့်လည်းပဲပြဿနာကြုံမှုတယ်ကြုံလာတဲ့ပြဿနာတိုင်းမှာအေးတရားခံပင်မှလဲလို့ရှာတော့ကိုယ့်ကိုယ်ကိုပြန်ရှာရဲ့လားမရှာဘူးလေကိုယ့်ကိုယ်ကိုမရှာလို့ပင်မှန်းတာပေါ့ပြီးတော့
ငါကလည်းမပြီးကျင်တာအတင်းတောင်းနေတယ်သူကလည်းမပြီးကျင်တာကိုအတင်းဆုတ်ခိုင်းထားတယ်သူမပြီးကျင်တာငါတောင်းတော့သူနဲ့ငါလည်းမတည့်ဖြစ်တာလို့ကိုယ်ရန်သူကိုပြန်ရှာပါသူများကိုဆွဲထည့်မနေနဲ့ဟုတ်တယ်မို့လားမှန်ပါဘူးအဲ့ဒါဆိုရင်မအေးဘူးလားအေးပါဘူးအေးအဲ့ဒါကြောင့်အေးအောင်လို့ခေါ်တာပါဟုတ်လားဟောဤတရားဒေသနာကိုပြည့်စုံရင်ဘသူဟောခဲ့တာလဲဘုရားဟောတာဘယ်မှာဟောတာလဲသာဝတိပြည်မှာကြုံပြောလို့လားသာဝတိပြည်ကတရားတွေမှာဘုရားတကိုးပဲကြားတာတရားဟောတယ်လို့ပြောပါငုံမပါဘူးဟုတ်လားပြောပြီးပြီလားဘယ်မှာဟောတာဘုနာကြောင့်ပါသခင်ဘုရားရှိခိုးတော်မြတ်ကပိလဝတိပြည်တော်ဏိရောဓာယုံကြောင်းတော်ကြီးမှာသတင်းသုံးဆံမျောတော်မူနေတဲ့အချိန်နဲ့ပြိဿရဲ့ဘယ်ကြောင်းတော်မှာလဲဒီကနေ့အထိဒီဘောနိုင်ငံထဲမှာတင်ချာချာနဲ့ရှိသေးတယ်။ကျောင်းကြီးတော့မဟုတ်ဘူး။ကျောင်းနေရာကြီးအုပ်ယုံကြီးတွေအကုန်လုံးရှိသေးတယ်။ကပိလောနေပြည်တော်ကမိယောဒာရဲ့ကျောင်းကြီးအဲ့ဒီမှာခေါ်ခဲ့တာ။ဟုတ်လား။ဆိုတော့မိယောဒာရဲ့ကျောင်းကြီးမှာခေါ်တယ်ဆိုတော့လည်းပဲမိယောဒာရဲ့ကျောင်းတိုက်ပေါ်မှာခေါ်တာမဟုတ်ဘူး။ဘယ်နေရာမှာခေါ်တာလဲဆိုရင်ရောဟိနီလို့ခေါ်တဲ့မင်းသမီးလေးဆောင်းလို့လူရန်နဲ့ဆောင်းစားကျောင်းပေါ်မှာခေါ်တာ။ဘယ်မှာခေါ်တာလဲ။ရောဤလီမင်းသမီးလေးကိုအကြောင်းပြုပြီးတော့ရှင်တော်မြတ်ဘုရားကဟောကြားတော်မူခဲ့တဲ့တရားဒေသနာပါဒီတော့ရောဤမီရဲ့သမိုင်းလေးကိုလည်းအာရုံပြုရအောင်ရောဤလီမင်းသမီးဆိုတာပြိဿရဲ့ရသော်ဘုရားသာသနာမှာအလွန်ထင်ရှားတဲ့အရှင်လူရုဒ္ဓါနဲ့ဘုံနမအရင်အရှင်လူရုဒ္ဓါနဲ့ဘာတော်လဲမင်းကြီးမင်းသားတွေမင်းသမီးတွေမင်းသားတွေမင်းသားဖြစ်တဲ့အရှင်ဘုရားကမြဟန်းဖြစ်တာနဲ့မင်းသမီးဖြစ်တဲ့ရောဟိဏီမင်းသမီးလေးကလူပွားမှာပဲရှိခဲ့ဟုတ်လားပြိတ္တရေရောဟိဏီမင်းသမီးလေးကိုဘာကြောင့်အကြောင်းပြုပြီးတော့ဟောရတာလဲဆိုရင်ဒီနေ့အရှင်ဘုရားကအရှင်အာနန္ဒာလည်းပါတယ်နောက်ပါတစ်ပည့်ဒီလည်းခြံရံပြီးတော့ကပိလို့ရွှေမျိုးတော်ကဆွေတော်မျိုးတော်လေးစီကိုပြန်ပြီးတော့ကြွလာတာဘယ်ကိုကြွလာလဲကပိလကိုကြွလာတော့အမျိုးဘုံကြီးလာတယ်ဆိုတော့ပြိတ္တလာပြီးတော့ဥဒတ်ကြတာဘောအရှင်မယားတပိတော်ကအရှင်မယားဥလေးပါဗျာအေးဟုတ်ပြီဟုတ်ပြီတပိတော်ကအတော်ပါဗျာတပိတော်ကတူမပါဗျာတပိတော်ကတူပါဗျာအမျိုးတွေလာပြီးဥဒတ်ကြတော့အကုန်လုံးကိုလက်ခံတွေ့နေတဲ့အခါမှာအကုန်လုံးဆွေမျိုးတွေစုံနေပြီဘုန်းကြီးညီမမပါတဲ့အခါဟေးနောင်နှမတော်တော်ကြီးညီဘယ်မှာရောက်နေလဲဟဲ့ညီမလေးမတွေ့ပါလားပါလာပါဗျာပြောရမှလည်းစိတ်မကောင်းစရာပါအရှင်မယားရဲ့နှမတော်ရောဤဒီဟာနုနာယောကဆွဲကပ်နေလို့လက်တွေခြေတွေမှာပြည်ပြည်တစိုးစိုးအနတ်နေဖွက်နေတဲ့အတွက်လက်တွေခြေတွေမှာပိဿာရင်းနဲ့ပတ်စည်းထားတဲ့အတွက်ကြောင့်လူဘုံအလဲမမလာရင်တော့အောင်ရှက်လို့နုံလို့မလာတော့ပါဘူးဖေ။အော်ငါ့ညီမလေးနုနာယောကဖြစ်နေတယ်လား။ဒီကွဲငါခေါ်ခိုင်းတယ်လို့ပြောလိုက်တာငါတွေ့ကျင်တယ်အကိုကြီးဆိုတော့ပြိတ္တရညီမကိုမတွေ့ကြဘူးလားတွေ့ပါဗျာပြီးတော့အကိုကြီးကခေါ်ခိုင်းတယ်လေပြောဦးကြီးဦးလေးတွေညီကိုဝမ်းဝဲတယ်ညီမဝမ်းငယ်တယ်သွားခေါ်လာတော့ရောကြီးနေလေပိဿာရင်းနဲ့လက်တွေချေချေပတ်ပြီးတော့အကိုကြီးကိုမော်မော်မရေကြည့်တဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့ဦးချအကိုကြီးနဲ့စကားပြောတော့ညီမလေးနေမှလဲစောစောလုံးကဒီရောကမရှိသေးနဲ့အခုဘယ်လိုကြောင့်ရှိရတာလဲမှန်လားပါကိုတော်ဗျာဘေဘဝကဝကြွေးနေပိဿာရတယ်ဆိုတာတော့နှမတော်မသိပါဘူးအခုအချိန်မှာနမရောရဲ့လက်တွေခြေတွေမှာလူနာယောဂဆွဲနေလို့ကြီးတွေသွေးပုတ်တွေနဲ့တစိုးစိုးဖြစ်နေပါလေ။ဒါကြောင့်နမရောလူပုံအလယ်မှာလာရမှာရှက်လို့မလာတာပါဗျာ။အေးအေးအမငယ်ပါနဲ့ဝဲကိုကြီးရှိပါတယ်ပေါ့အာပေး။အာပေးစကားပြောကြပြီးတဲ့။နင်အလှလေးပါလေကောင်းမှုတွေပါလေမလုပ်ချင်ဘူးလား။ပြီးတော့အာငယ်တဲ့မျက်လုံးလေးနဲ့ဘောကြီးကြီးကကြည့်တယ်အကိုရဲ့နမရောမှာဘာများလူစရာငွေကြီးရှိလို့ဘာလူလုံးရမှာလဲသူ့မှာလူစရာငွေကြီးလည်းမရှိတော့ဘူးဟုတ်လားပြီးတော့အကိုကြီးကပြောဟဲ့ညီမလေးဟိုတော်ကဒုမောင်နှမရဲ့အတူကြီးလာစဉ်ကာလတုန်းကအမေတို့အဖေတို့ဆင်မြန်းပေးထားတဲ့လက်ကောက်တွေလက်စွပ်တွေဆွဲကြိုးတွေယရနာပစ္စည်းတွေနဲ့မှပေးထားတာရှိပါတယ်အခုအဲ့ဒါတွေမရှိတော့ဘူးလားဟိုမိမွေဖွားမိအကိုကြီးကလည်းအဲ့ဒါတော့ရှိတာပေါ့ဒီဘာလုပ်မှာလဲမိမွေဖားမွေဆိုတော့လည်းပဲလင်းရောင်းချပြီးတော့တူရင်ကုသိုလ်ရတာပြီးတော့အဲ့ဒီလက်ဝေယရနာတွေကိုရောင်းပြီးတော့ကောင်းမှုပြုမှာပေါ့ဆိုတော့ဟောဒီလိုဆိုရင်လည်းရပါတယ်ညီမလေးပြုပါမယ်ဆိုပြီးတော့လိမ့်လိုက်
အကိုလုံးတဲ့လူညီမလုံးတဲ့လူအလူအတွက်တရားဟောနေရတာဟုတ်လားဒီတော့ဒါဆိုရင်ညီမလေးကဒီကြောင့်ယရနာတွေရောင်းပြီးဘာကောင်းမှုလုပ်ရမှာလဲဟောဒီကြောင်းလိုက်ခဲ့ပါသန္တာတော်အရှင်မြတ်ဒီခွန်ကုန်းမိဝဲအတွက်ဆွမ်းစားကြောင်းဆိုတာမစင်မပြေသေးဘူးမရှိသေးဘူးဒီတော့ညီမလေးနေ့ရက်တော့ယရနာတွေကိုသန္တာပြီးချမ်းချမ်းသာသာဆွမ်းဖုံပေးနိုင်အောင်ဆွမ်းစားကြောင်းအလှူပြုကြမယ်ပရိသတ်ပါလူလူမလဲတခါညီမတော်လုပ်တဲ့ရောယဉ်ကြီးကစိတ်မကောင်းမျိုးအကိုရဲ့ဟောဒီလက်ဝရလာတွေကိုလည်းရောင်းချရဲပါတယ်ဆွမ်းသာကြောင့်အလူကြီးကိုလည်းပဲနှမတော်ကိုယ်တိုင်ပင်ဒီဇက်ချလို့လူကျင်ပါမယ်ဒါပေမဲ့အကိုရဲ့ညီမလေးမကလူနာယောဂကြီးဘယ်သွားဝယ်ပြီးဘလို့ရောင်းဘလို့ဥဆောင်ပြီးတော့ဘလို့ဆောင်ပါလဲတဲ့အားငယ်ရှာတယ်ဟုတ်လားပြန်တယ်အဲ့တော့ရောယီနေဘိနမီရဲ့စကားလည်းရှားရအကိုကြီးအနုရုဒ္ဓမထေရဟဲ့ညီမလေးကလည်းငါအဲ့ဒီအစီအစဉ်ကြီးငါလုပ်မယ်ငါတို့ရဲ့ဆွေမျိုးတွေလည်းဒါနေပြီးတော့အာကောင်းမောင်းမယောက်ျားတွေကိုခေါ်ဝယ်ခိုင်းခြင်းနဲ့ပုဂ္ဂိုလ်တွေဝယ်ခိုင်းပြီးတော့အကိုကြီးကိုယ်တိုင်ဟောဒီကျောင်းကိုဦးဆောင်လို့ဆောင်ပေးမယ်လို့အကိုအရှင်နုရုဒ္ဓကကျောင်းအတွက်အာမခံဂတိစကားလည်းပေးလိုက်ရောရောယီနေအိမ်ကိုပြန်ပိုင်ဆိုင်ခွင့်ရှိတဲ့လောကနဇာတိအကုန်လုံးကိုကြောင်းချခန်းပြီးတော့ရတဲ့နဝကမဝတ္ထုကိုအကိုစီးပြီးဖတ်ခိုင်းလိုက်တယ်ဟုတ်လားပြီးတော့အကိုကြီးမျိုးတို့ကစီမံရပြီးဟိကောင်မင်းကတိုင်းမင်းနဲ့ယဉ်ကြီးတယ်ကွာသွားစင်နေပါလေတော့ပြောတော့ပြောဟုတ်လားဟုတ်လားဒါတော့လောကကဘောတာသူတို့နဲ့အားကိုးရတယ်ရှိတဲ့ငွေနဲ့တော့စီမံတော့မှာဟုတ်လားဆိုတော့မင်းကဆောင်းလို့ဝင်ကြီးနဲ့ယဉ်ကြီးတယ်မင်းဘီတက်နေတော့တော့ဟုတ်လားအဲ့ဒါဆက်မှုတိနဲ့ညီတန်လေးပါလေရောက်တော့တောင်းပါဟုတ်လား။ဟာတောင်းအောင်ရှိတဲ့အကောင်ကြီးညီလေးကိုယ်လေးကနေဆွဲထုတ်ပြီးတော့ခိုင်းလိုက်တာလေးလိုက်ဆောင်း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 လိုက်တာမကြံခင်မှာပဲဆောသာကြောင့်ကြီးကအပေါ်တဲ့အမိုးလေးနဲ့အခင်းလေးနဲ့အကာလေးနဲ့အကုန်လုံးပတ်သက်ရရပြီးသွားတယ်။ကြောင်းတစ်ထပ်ပြီးသွားတယ်လေးညာလေးဘယ်လောက်ပြီးသွားလဲ။ကြောင်းကတဲ့မိုးလုံးလေးလုံးအကာရံပြည့်ပြည့်စုံစုံနဲ့ပြီးသွားပြီဆိုတဲ့အခါသံဃာတော်အရှင်မြတ်ကြီးလည်းဆောသာကြောင့်ကြတော့ဝမ်းသာအယံနဲ့ဘောဆောသာကြောင့်မှကြီးကြီးလင်းလင်းစိတ်ချမ်းသာသာနဲ့ဆွမ်းဖုံးပြီးတရင်သုံးပြီးတော့နေကြတဲ့အခါရောဟိဏီရဲ့အကိုကြီးအနုရုဒ္ဓကဟဲ့နမတော်ရောဟိဏီသွားခေါ်စမ်းဆိုခေါ်ခိုင်းတယ်နမတော်ရောဟိဏီလည်းပတိရေတထုပ်ကြီးတန်းပြီးတော့ရောက်လာအကိုဗျာနမတော်ရောက်ပါပြီအေးနေလူတဲ့ဆောသာကြောင့်ပေါ်မှာအခုသံဃာကြီးချမ်းချမ်းသာသာနဲ့ဆွမ်းဖုံးပြီးနေပြီဒါကြောင့်ချမ်းသာသာသာဆောင်းဖုံးပြီးနေတဲ့ကိုတော်လေးဆောင်းဖုံးပြီးပြန်ဆောင်းလေးပြန်ပြန်ဖုံးနေသေးတယ်ကြမ်းနေဒီတော့နိုင်ငံမှာဒီနေ့ကစပြီးတော့ဟောဒီသံဃာတော်အရှင်မြတ်ကြီးဆောင်းမဖုံးပြီးခင်မှာလည်းပဲဆောင်းသာရောက်တန်ရှင်းကိုတန်ရှင်းအောင်တမျက်စီလဲရမယ်ကိုတော်လေးဆောင်းဖုံးပြီးပြီလို့ပြန်ကြွားသွားရင်လည်းပဲစာဝဲသောဝဲရင်သိသေးပြီတဲ့အခါမှာတမျက်စီလဲလို့ဆောင်းသာရောက်တန်ရှင်းကိုလုပ်ရမယ်ဆောင်းမဖုံးပြီးခင်တခါဆောင်းဖုံးပြီးပြန်တခါတမျက်စီလဲရမယ်เจ้าเอาตะโกเนี่ยตั้งเสียให้ขอให้เจ้าบำมาชินเนี่ยต้องยิงคนนี้มันละเมียคนเนี่ยแม้อเมนังกันนี่มาหีปิเอาขัดหลูบาธีตินี่ก็เลยตั้งเสียปลุกพี่แล้วตั้งแต่ชินชินทาบาเนี่ยอกุญีอนุโลดาก็นมรอก็ปริไตค้านเนี่ยนะชินหยอกนี่ล่ะชินหยอกนี่ล่ะโดยเฉพาะตะคาจะค้านน่ะเนี่ยชินหยอกน่ะก็ได้หรอล่ะคือพ่อนี่เนี่ยญาติทั่วไปชินหยอกตาเลยมาบาเนี่ยတောင်းတာကိုခိုင်းတာလေသိမလို့ဘူးမရိတဲ့ဟုတ်လားအခုချင်းမြောက်နေတာကခိုင်းနေတာချင်းမြောက်ပါဘုရားချင်းမြောက်နေတော့ရောဟိဏီရလေအခုခိုင်းနေတဲ့အတိုင်းဘုံနဲ့သံဃာတွေမကြွခင်မှာတမျက်စီတွေတင်းတောင်းရည်တွေခတ်ဒီစင်းတွေညီကြီးတဲ့နေရာနဲ့တတ်ရှင်းအောင်လို့အာဆောမုံမိမိလို့ပြန်ကြွသွားပြီဆိုရင်လည်းနေဆုံးပြီးရင်ချွာကြောင်းလေးကိုတတ်ရှင်းအောင်ပုတ်တန်းပြီးတော့ထားလိုက်တယ်မရိတဲ့နမတော်ကလည်းအခုတော့ခိုင်းနေတဲ့အတိုင်းတောင်းခြင်းအောင်ဆောင်ရွက်တယ်တတိယတည်းနဲ့ကြောင်းအောင်တဲ့ကိုလေအကိုကြီးအစီမံနဲ့ဆက်လက်လို့ဆောက်လိုက်တာပြီးကနိလာပြီတဲ့ကြောင်းကြီးနှစ်ထလုံးအပေါ်တဲ့အောက်ထပ်ပြည့်ပြည့်စုံစုံနဲ့ပြီးလာတဲ့အချိန်ကိုရောက်တဲ့အခါစောစောကတည်းကပြီးတဆူဆူဖြစ်နေတဲ့ရောဟိဏီရဲ့လူနာယောဂါကြီးကတတိယတည်းနဲ့ညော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 ့ပြီးတော့၆ကတ်လာလိုက်တာပြိဿရဲ့ပတ်ကြီးတော်စီးစရာမလိုတော့ဘူးပြောက်တော့မပြောက်သေးဘူးပေါ့မိစ္ဆာရေပတ္တိစီစီရလူသေးလားလူပါဘုရားဘုန်းကြီးကြီးကလည်းသိလိုက်တယ်ဩကြည်စားငါရဲ့ကုသိုလ်ကံလေးကလောင်ဘဝဆိုတာစောင့်လျာမလို့တော့ပါလားဒီဘဝမှာပဲငါရဲ့ကောင်းမှုကံလေးကငါယောဂါရီတတိတတိနဲ့6ကလို့လာပြီဝန္တာပီတိလေးဖြစ်လို့နေပြီဒီတော့အကိုကြီးရဲ့
စေတနာကဆက်လက်ပြီးတော့အကောင့်ထဲပေါ်လိုက်တာတော်ရင်ကြီးရဲ့ကြောင်းကြီးအကုန်လုံးပြည့်ပြည့်စုံစုံပြီးပြီဆိုတဲ့အချိန်မှာအနုလောဒမထေရကဆန္ဒကြောင်းကြီးရဲ့ကောင်းမှုကိုရည်စက်ချအလှဝဲအနေနဲ့ရှင်းပါပါလေအဲ့ဒီမှာဘုရားရှင်ခေါ်တော်မြတ်တဲ့ကွာသံဃာတော်အရှင်မြတ်တွေကိုဆွမ်းစားရှိတဲ့လူဝဲတန်းဝဲရင်းနဲ့ဆက်ကံလူရန်ဆက်ကံလူရန်ရဲ့အချိန်ရှင်တော်မြတ်ဘုရားကိုယ်တိုင်ကြွတော်မူလို့ဆွမ်းပုန်းပြီးပြီးတဲ့အချိန်နဲ့ဆွမ်းအလှရှင်တွေကိုအနုမောဒနာတရားခေါ်တော်မူဆိုတဲ့အချိန်နီးတဲ့အခါဟဲ့ဒီကနေ့အလှကဘသူလှတာလဲဘာအလှလဲတဲ့ပရိသတ်ကြီးဘုရားကမေးတယ်ပရိသတ်ဘာလှလဲဘသူလှတာလဲတော်ဟိလီဒီတော့အရှင်သုရဒ္ဓမထေရကဘုံတော်ကြီးရောဘုံတော်မြတ်စွာဘုရားဒီကနေ့အရှင်ဘုရားဖုံးပေးရစွာဒီနှမတော်တော်ဟိကြီးရဲ့လူတွေဆွမ်းဖြစ်ပါလေဟောဒီဆွမ်းလူရရလေကောင်းမှုရဲ့အကြောင်းကတော့ဟောဒီဆွမ်းသာကြောင့်ဒီကိုသူ့ရဲ့လုံးရတနာလေးရောင်းချပြီးတော့လူတန်းနဲ့အကြောင်းပြုကောင်းမှုဖြစ်ပါလေဘုရားဩရောဟိကြီးရဲ့ကြောင်းအလူမှာကတ်တဲ့ဆွမ်းအလူကိုဒီတော့ဘာဘုရားတရားဟောတော့လဲရောဟိဏီလည်းမမြင်ပါလားရောဟိဏီလည်းမနာဘူးပြိတ္တိုက်လာလားလာပါဘုရားမလာပါဘုရားနမရောရောဟိဏီလည်းမလူနာယောဂဆွဲကပ်လို့နေပါရဲ့ဘုရားလူနာယောဂရင်းနဲ့သံဃာတော်ရှင်မြတ်တွေကိုကိုယ်တိုင်လာပြီးတော့ကပ်မယ်ဆိုရင်ကိုတော်မြတ်ကြီးရဲ့စိတ်ဓာတ်မှာအနှဝရှာဖြစ်တော်မူမှာစိုးရိမ်တဲ့အတွက်ကြောင့်နမရောမလာပါဘူးဘုရားဟေးအနုရောဓငါဘုရားရောဟိဏီကိုတွေ့ကြတယ်သူ့ကောင်းမှုကိုသူ့ကိုယ်တိုင်တရားနာပြီးတော့သူ့ကိုယ်တိုင်ရည်စက်လာချစေလို့ငါဘုရားခေါ်ခိုင်းတယ်လို့ကိုကမင်းပြောပြီးတော့မြန်မြန်ခေါ်ခိုင်းစမ်းပြိဿာအကိုကြီးအနုရောဓကချင်းမြောက်ပြီးတော့ဘသူကချင်းမြောက်မလဲဆက်စွာဘုရားကချင်းမြောက်အောင်ဟုတ်လားပြီးတော့မြတ်စွာဘုရားခေါ်တယ်ဆိုရောဟိဏီမလာဘဲနဲ့နေလို့ရပါမလားရောက်လာပြီပတ္တိတော်မပါလာတော့ပြိဿယပတ္တိပတ်စံလိုသေးလားလိုပါဘူးဗျာတပြေတည်းနဲ့60ကာပြုနေပြီဖြစ်တဲ့အနာယောဂါလေးနဲ့လူဘဝလည်းမှာရှက်ရက်လေးနဲ့ခေါင်းလေးငတ်ဆိုင်ကြံရဲနဲ့လာလိုက်တာယက်စွာဘုရားကရောဟိဏီကိုတိချာကြကြနာနာနှုတ်ဆက်ပြီးတော့ဟဲ့ခြေသမီးခြေသမီးရဲ့လောကရဏာလေးကိုရောက်ချပြီးတော့မှသံဃာတော်အရှင်မြတ်ရှင်ချမ်းချမ်းသာသာဆွမ်းမွန်ပြီးလို့ကျောင်းကြီးကိုလည်းလှူရမ်းလိုက်ပြီးပြီဒီကနေ့လည်းသံဃာတော်ရှင်မြတ်တွေကိုသွန်စားတဲ့ခဲ့ပွဲဘောဇင်းလေးနဲ့ကတ်တဲ့ဆက်ကလူနှမ်းလိုက်ပြီးတဲ့ဒီကောင်းမှုမှာငါသမီးကိုယ်တိုင်တရားနာပြီးရင်ဆက်ချရမှာပေါ့မှန်လားပါဗျာတပည့်တော်တပည့်တော်ရဲ့ယောဂဝေဒနာကြောင့်ဘုရားရှင်ရဲ့တကားသံဃာတော်ရှင်မြတ်တွေစိတ်အနှောင့်အယှက်မဖြစ်ပေါ်ရန်အတွက်တမင်မလာခဲ့တာပါအဲ့တော့မှမြတ်စွာဘုရားကအလဘတန်လာပါပြောပြီးချစ်တယ်နီမင်းမျိုးမင်းလည်းအဆင်သာလာပြီးတော့ရွှေရုပ်ကလေးကိုလှပနေတဲ့ရုပ်ရည်အစင်းရှိခဲ့ပါရဲ့ကဲနဲ့ဘာကြောင့်ခြေသမီးဒီခေါင်းလိုလူနာယောဂါဆွဲကပ်ရတာလို့ထင်ပါသလဲမင်းမျိုးမင်းလည်းအလုံးလှပပြင်းပြတဲ့ရုပ်ရည်အစင်းရှိတဲ့မင်းကလေးတယောက်ဟာပြိတ္တိုက်လှလှပပနဲ့ကြွားရမယ့်အချိန်မှာဘာယောဂါရသွားလဲလူနာယောဂါဟုတ်လားအဲ့ဒီတော့မှမြတ်စွာဘုရားကိုရောဟိဏီကမှန်လားပါတပည့်တော်ဒီဘေဘဝကဝတ်ကျွေးပြီးဆက်ရတဲ့ဆိုတာတော့တပည့်တော်မသိပါဘူးဘုရားဒါကြောင့်မသိနိုင်တဲ့အတွက်ကြောင့်တပည့်တော်ကိုခေါ်တော်မူပါဘုရားလို့တရားတောင်းတော်တရားတောင်းလိုက်တဲ့အခါမြတ်စွာဘုရားကအဲ့ဒီမှာရောဟိဏီရဲ့အတိတ်သမိုင်းကိုပြန်ပြီးတော့ခေါ်ပါတယ်ခြေသမီးနဲ့ဒီခြေသမီးဒီဘဝတန်ត្រာတစ်ခုလုံးကဘာရဏတိပြည်မပြမတံမင်းကြီးရဲ့မိဖုရားကောင်းကြီးဖြစ်ခဲ့ပါတယ်သိတဲ့ရင်ဘာဖြစ်ခဲ့လဲမိဖုရားကောင်းကြီးဟုတ်လားဘာရဏတိပြည်မပြမတံမင်းကြီးရဲ့မိဖုရားကောင်းကြီးဖြစ်ခဲ့ပါတယ်မိဖုရားကောင်းကြီးဖြစ်နေတဲ့အချိန်နဲ့နန္ဒဝင်ထဲမှာလာပြီးတော့အသွုံးတော်ခံနေတဲ့ကကြည်တယ်လေးကလည်းအဆိုးလေးကောင်းအကာလေးကောင်းရုပ်ရည်လေးကလည်းချုံမောပြည့်ပြည့်လိုက်တာအစိုးလည်းကောင်းအကာလည်းကောင်းရုပ်ရည်ရလည်းချုံမောပြည့်ပြည့်တယ်ဆိုတော့ဗျမတမင်းကြီးကချစ်ခနဲ့ဆိုဟဲ့ဟိုကောင်မလေးခေါ်ပါဦးဟာဟဲ့ဟိုကောင်မလေးခေါ်ပါဦးဟာကြီးပြောနေတော့မိဖုရားကောင်းကြီးပြိဿကြီးကျင်းတတ်ပါမှာကျင်းတတ်ပါဘူးခင်ဗျာကိုချင်းစာချီပေါ့ကျင်းတတ်ပါမှာကျင်းတတ်ပါဘူးတခါလာလဲဟိုကောင်မလေးခေါ်ပြီးတော့ကာခိုင်းပါဦးပေါ့နော်ကျန်တဲ့ဟာမလေးရှိတယ်လေဟိုအဲ့ကောင်မလေးမကြည့်ချင်ဘူးသူ့ခေါ်လိုက်ဟုတ်လား
ဟိုကောင်မလေးခေါ်ပြီးတော့ဆိုခိုင်းပါဦး။ဒါပြန်သူတို့အသက်ကောင်းနေလေဘုသူဆိုတာပဲနားထောင်နေတယ်ဆိုတော့ပြိတ္တရေအချိန်အချိန်များလာပြီဆိုတဲ့အခါကျတော့မိဖုရားခေါင်းကြီးစိတ်ထဲမှာမကျင်နဲ့မလဲ။ဟုတ်လား။မကျင်နဲ့ဘူးဆိုတဲ့အခါပြိတ္တရေရှင်မင်းကြီးကိုမကျင်နဲ့ဘူးနဲ့ရှင်မင်းကြီးကိုအပြစ်ပြောရင်လား။ပြောရပါဘူး။ပြောရဘူးဟုတ်လား။ဘောကြီးကမပြောရဘူး။ဟုတ်လား။ဘောကြီးကြီးဖြစ်မဲ့မိဖုရားမပြောရင်တော့အပြစ်ကဘုသူသွားရှာနေဆိုတော့ခေါရီကောင်မဒီကောင်မမှွေလို့ငါတို့တယောက်ကြီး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 ဖြစ်နေရတာပြိတ္တရေပြဿနာကဘုသူစီရောက်သွားတယ်သူကမြာကကြီးတယ်မှာဆိုးဆိုးဆိုးရကဆိုးကရဝိုးဆိုးမိုးရကြီးဆိုးကြီးရလုံနေရတာဘာမှမသိဘူးဒီမှာကိုယ့်အကူဖြစ်နေတဲ့ပြဿနာကိုယ့်ပြဿနာကိုရှင်းဖို့မဟုတ်ဘူးဘာမှဘူးမသိဘာမှမသိကကြီးတယ်မှာနေသွားပြီးတော့ခေါရီကောင်မကြောင့်အမလေးထင်းရုပ်ကလည်းစားပါပြီးတက်လိုက်တဲ့ပညာကလည်းစုံလို့မနာလို့တော့အောင်ဘဲဟဲ့လားဟုတ်ဗိဓိယကောင်ဖြစ်နေတာဟုတ်လားအကာနဲ့တက်အဆူနဲ့တက်အငုံနဲ့တက်အကျော်နဲ့တက်မတ္တပဒင်းတော်တွေ့နေတွေ့နေတွေ့နေဟုတ်လားသိတယ်အိတ်တာမစ္စရိယဝေမလာဘူးလားမလာဘူးခင်ဗျာသူယုံရင်မလာပဲမလာညာတော့လေဗိဓိယကောင်တော့ဖြစ်နေတယ်သူမတက်ပဲမတန်ညာတော့လေဗိဓိယကောင်တော့ဖြစ်နေတယ်မိဖုရားကြီးဖြစ်နေပါရဲ့ခင်ဗျာကကြည်တယ်ဘုဘာဖြစ်နေလဲကြောက်စရာမကောင်းဘူးလားဟုတ်ပါဘူးပလင်ပေါ်ကနေတဲ့လူကဘာမှမရှိတဲ့လူသွားပြီးတော့ကွ찌ကွ찌သွားလုပ်နေတာဟုတ်လားအဲ့တော့ဘိဗရကောင်ကြီးကရှိနေတဲ့ကကြီးတွေအလားတူဘယ်လိုဖြတ်ရမလဲဒီကောင်မှအလားမြန်မြန်ပြတ်မှအဆိုးမြန်မြန်ပြတ်မှအကမြန်မြန်ပြတ်မှဒါကြီးငြိမ်ပါဒီတော့ဒါကြီးတော့ငါမလုပ်ရဘူးဟုတ်လားအဲ့တော့ပြိဿရေမေရောဘာမှပြန်ပြီးတော့ပြတ္တနာမရှာရင်တည်းအခါကျတော့ပြတ္တနာကဘုသူစီကိုလှည့်လာတယ်ကားကြီးခင်မာကြီးရဲ့ဆိုရာကရာပြုံးတာမဲ့တာချောတာပါတာအကုန်လုံးကိုပြိတ္တရဲ့အိသာမစရိယအပုံလိုက်ဝင်သွားတဲ့အခါနန္ဒသူကြီးပေါ့ခဲခွေးလျားပြီးဆိုတာအလွန်ရားတယ်ပြောတယ်မလားပါမိဖုရားကြီးအလွန်ကိုရားပါတယ်ဗျယူကလန်းတောင်းတဲ့တင်းနဲ့ချီပြီးတော့ယူခဲ့ဟုတ်လားတောင်းတဲ့တင်းနဲ့ချီယူခိုင်းပါလို့လေဟာအိယာထဲမှာကွာကားကြီးခင်မာလေးအိနားဝရအတွက်ထားတဲ့အိခန်းထဲမှာစိတ္တမြနေရာတွေအကုန်လုံးခွေးနေရာတွေပေါ့ပြန်ရေချိုးမဲ့ရေချိုးကလည်းမတခါလေခွေးလျားလေးတွေထည့်ဟာအကုန်လုံးနေရာတွေပြင်ဆင်ပြီးပြီဆိုတဲ့အခါကျမှလာတဲ့မင်းကိုမင်းလေဖျားကနေပြီးတော့ခုံပြုတ်မယ်ဆိုပြီးတော့ပြိတ္တရေခွေးလျားလေးပန်းကုန်းဆော့တာဟုတ်လားခွေးလျားလေးတွေပန်းကုန်းနဲ့ဆော့ပြီးတော့မလီကောင်တော်လိုက်တာသမီးကသိတော်တာပဲသမီးကတော်တော်တော်တခါပြိတ္တရေအကုန်လုံးပို့ထည့်လိုက်တော့ဟာကကြည့်တယ်မှမင်းသိတော်ကြည့်တယ်ပြန်ပြောရပါမလားဟာကြည့်တော့လေကြောက်တော့အမလေးမိဖုရားလည်းဘာမှပြောနဲ့သူလည်းမရဘူးဟုတ်လားမိဖုရားလည်းမပြောရဲဘူးပြိဿရရှင်မင်းလည်းမပြောရဲဘူးဒီတဲ့ကကြည်တယ်မှလည်းကမိမိကလည်းကကလိုက်တာကရင်ကရင်ဟိုဟာရာဒီဟာရာဆိုပြိဿအကအပိုင်မအောင်မလားပိုင်တော့ပါဘုရားကကုတ်ဒီကပဲဟုတ်လားအောက်ကုတ်ကအထက်ကုတ်ကဟိုဟာကုတ်လည်းကုတ်လည်းရဘယ်ပြဖဲ့လည်းရဆိုတော့တကူလုံးသူ့မှာဖူးရဲ့ပိတ်နေထားထားလဲထားလာတော့ဝမ်းနဲ့ဝမ်းတော့အာမလေးဒုက္ခပဲနာတော်ပဲလို့အကုသိုလ်ကြောင့်ဒီလိုများဖြစ်ရတာလေမိဖုရားကြီးကမိဖုရားကောင်ကြီးတယောက်ဖြစ်နေပြီးတော့ငါကတော့ဒီလိုလုံးမယ်မထင်ပါဘူးအောက်ကခံရတဲ့ကောင်ပြိတ္တိုက်ချင်ရတယ်လားအောက်ကတော့မထင်ရတာဘဝမဆောင်ဘူးဆောပါဘူးဟောရမယ်ဆောထည့်လိုက်တာပြိတ္တိုက်ဒီကုလုံးရာကြည့်နေဘာမှလုံးမရဘူးမရတဲ့အခါကျတော့မတက်နိုင်ဘူးဆိုအိပ်ရတဲ့ကြီးတော့အိပ်ရတယ်မှနော်အိယာရဲ့မှနာမယ်စိတ်ကူးလိုက်ပြန်တော့အိယာဘောကခရင်မွေရကောင်းပေါ်မှာလဲအကုန်လုံးခွေးမရသည့်အပုံလိုက်ရှိနေပြန်လဲရပြန်ပြီကိုယ်ရဲ့ဖဲကိုယ်ရဲ့ဖဲတကူလုံးနဲ့ညိုမဲတီးပြီးတော့ဘူကြီးတွေထလာတဲ့အချိန်ရေချိုးရင်တတ်တာမလားလို့ရေချိုးကနဲ့သွားတော့ရောရေချိုးကနဲ့ကရေကန်ရေဦးမကြအကုန်လုံးမှလဲခွေးမရသည့်ရေတွေထည့်ထားပြန်ပြီဆိုတော့ဘယ်လိုမှမနိုင်တော့ဘူးအဲ့ဒီကကြည်တယ်လေးဟာကုံရင်ဖင်ရင်နဲ့ပဲနူနာယောဂတယ်လို့ပဲအထွတ်အပိတ်အဖူကြီးတွေထားပြီးတော့အလားလဲပြက်အကလဲပြက်အဆူလဲပြက်သွားလိုက်တာနန်းတွင်းမှာတော့နေခွင့်မရရှာတော့ဘူးဒီတော့ဘသူကလည်းဘသူကိုဖြစ်လာတယ်ရှင်မင်းရဲ့ဘိဓမ္မာမိဖုရားကောင်ရာသူရပြေရာထောင်ညာတော်လည်းပဲပရိသတ်၏အဆိုးကောင်းအသာကောင်းအတန်ကောင်းလေးနဲ့သူ့ဘဝကြိုးစားနေရတဲ့ကကြည်တဲ့ကိုမိဖုရားကအိတ်သာမစ္စရိယနဲ့တိုက်တွန်းလို့ဆော်ထဲလိုက်တာကြောက်ကြမကောင်းဘူးလားကြောက်ကြပါဘူးဒီတော့ပရိသတ်ကအဲ့ဒီဟိုကျွေးကညင်ညင်နေရလားညင်ပါဘူးခင်ဗျဒါကြောင့်ပရိသတ်ပြုသူအသိအဲအဲ့ဒါပဲ
ဟောဆိုတာပြိဿယပြိဿယပါလေအသိလုံးတဲ့ပုံလေးနဲ့တနေ့ကျရင်ပြန်ပြီးတော့လာလိမ့်မယ်အခုတော့ကြီးနေကြည့်လိုက်ပါလားအဲ့ဒီဘဝကပြုခဲ့တဲ့အကုသိုလ်ကဒီဘဝမင်းသမီးတော့မဖြစ်ဘူးလားဖြစ်ပါတယ်မိမိမင်းသားရဲ့ကြမှာအလွန်လက်ပါတဲ့မင်းသမီးလေးတယောက်ဖြစ်ပင်ဖြစ်ကြတော့လေကောတာလုံးခေါ်တယ်မလိုလားတဲ့အိတ်သားမစ္စရိယအခြေခံနဲ့သောတာတရားငါမိဘရားကိုမကြည့်ပဲနဲ့ဒီကောင်မလေးကြည့်ရမလားဆိုတဲ့မာနတရားသောတာဣတံမစ္စရိယမာနတရားစိုးတွေတိုက်တွန်းနိုင်လို့လွန်ကျူးခဲ့တဲ့အကုသိုလ်ဟာပြိဿယဒီဘဝကြာတော့တစ်ဖြည်းဖြည်းနဲ့လူနာယောဂရမလာဘူးလားရလာတယ်။ဒါကြောင့်ချက်သမီးတဲ့ဘဝသက်သက်သန္တရာသင်ချက်သမီးဒီအဲ့ဒီကောဓာလို့ခေါ်တဲ့သောတာအခြေခံဣတံမစ္စရိယဆိုတဲ့တရားစိုးတွေကိုနှလုံးသားမှာမွေးခဲ့တယ်။မာနဆိုတဲ့တရားစိုးတွေကိုဝင်ပြူခဲ့တယ်အဲဒီလောဘဒေါသမောဟမာနတရားစုံတွေနှိမ့်ဆက်ခံရတဲ့အခါကျတော့မကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံတွေကိုပြင်ပြခဲ့တယ်တဲ့ဒါကြောင့်သိချစ်သမီးဟာအဲ့ဒီကံကိုပေးဆက်ရတဲ့အတွက်ဒီဘဝမှာနုန်သာယောဂဖြစ်ရတာလို့မြတ်စွာဘုရားကစัจကြောင်းပြန်ပြောင်းလို့ခေါ်လိုက်တဲ့အခါမှာဘောရင်ကြီးနောင်တကြီးစွာရသွားပြီဒါရသွားပြီနဲ့မနာပါဗျာဒီဘဝမှာဒီဟောကျွေးပြည့်စက်လို့ပြင်သမိတော်ကြီးနောင်ပေသောအခါမှာဒီဟောကျွေးမျိုးတွေ့ဖို့ရန်အတွက်မကြိုးစားတော့ပါဘူးဆင်ခြင်ပါမယ်မြတ်စွာဘုရားထာမပြိဿယသူ့ရဲ့စိတ်ဓာတ်ကိုဖြူအောင်ဝင်ပြီးတော့စိတ်ဓာတ်ကိုညင်သက်တည်ကြည်လာတဲ့ရောဤဒီမင်းသမီးနဲ့တကားကျောင်းရည်စက်ချအလူဝဲမှာကြောက်ရောက်လာတဲ့လူတကားဓမ္မတွေဟံပြိဿယလေးအကုန်လုံးကိုရှင်တော်မြတ်ဘုရားကသောတာဣဒံမစ္စရိယမာနဆိုတဲ့တရားစုံလေးကိုဖယ်ရှားပြီးတော့မမြဲတဲ့သဘောဟောဤခန္ဓာ၅ပါးယုံနာတရားအပေါ်မှာဆင်းရဲခြင်းကြောင့်ကောင်းမြတ်တဲ့ဝိပဿနာရှုမှတ်ပွားဖို့ရန်အတွက်သစ္စာ၄ပါးအမြတ်တရားကိုဟောကြားတော်မူလိုက်တာဒေသနာဝတ္တနိမြတ်စွာဘုရားရဲ့တရားဒေသနာဆုံးတဲ့အချိန်အခါမှာတော့ရောဤနိခတ္တယကိညာရောဤနိခတ္တယကိညာလို့အမည်ရပါလေမင်းသမီးမေသည်သောတာပတ္တိပလီသောတာပတ္တိခိုနိုင်ပဋိဌာဟိကောင်းစွာမသွေကြည်ခဲ့ပါပြီသောတတိရောဤခတ္တယကိညာရောဤမင်းသမီးလေးပြိဿယရဲ့အဆင့်ရောက်သွားပြီလေသောတာပါလေတည်သွားတယ်သူ့ရဲ့ကုသိုလ်ကံတွေကလည်းတစ်ဖြည်းတစ်ဖြည်းနဲ့ညှင့်ထဲလိုက်တာပြိဿယမူလအဘိမွေးတုံးကအသားအီလိုပဲရွှေရောင်အစင်းလိုဝင်ဝင်ပပလှလှပပအသားအီလေးကိုပြန်ရသွားတယ်ဆိုတော့ဘောရင်ကြီးကောင်းကျိုးတွေအကုန်ရမသွားဘူးလားမှန်ပါပါဘုရားအရေးအစင်းနေလေလူလာယောဂပြောက်ပြီးတော့ရွှေရောင်အစင်းလိုလှလှပပတင့်တယ်ဖြစ်သွားပြီမြတ်စွာဘုရားရဲ့သာသနာနဲ့တွေ့တဲ့အချိန်မှာလူသားတိုင်းတောင်းတနေတယ်နိဗ္ဗာန်ချမ်းသာမျက်မှောက်ပြုဖို့ရန်အတွက်တရားလူတရားမြတ်နန်းကျောင်းပေါ်လေရောက်သွားပါပြီရောက်မသွားဘူးလားရောက်ပါပါဘုရားအကောင်းนี่สุမသွားဘူးလားสุပါပါဘုရားအဲကြောင့်ပြိဿယအကုသို့ကံကြွေးကိုလည်းမစိုးရင်လည်းကြည်အောင်ပေးဆက်ရင်ဒီဘဝမှာပဲမကြည်နိုင်ဘူးလားကြည်နိုင်ပါဘုရားကြည်နိုင်ပါတယ်ဒါကြောင့်ငါမအကုသို့ကံนี่ကြီးမားလိုက်တာဆိုပြီးတော့လည်းလက်လျှော့လို့စိတ်အားရငယ်မနေပါနဲ့ကုသို့ကံမြောင်ရစွာနဲ့ပြည့်ချင်ကြည်နိုင်ပါတယ်နော်ပြောတော်ရင်ဒီနေ့ပြိဿယသောတာပန်ဒီအဲ့ဒီဘဝမှာသောတာပန်ဘဝနဲ့ပဲသေဆုံးလို့သွားပြီဆိုတဲ့အခါကျတော့ပြိဿယဒေါယိနီရဲ့ကောင်းကျိုးကဒီတဘဝတည်းမဟုတ်ဘူးနောက်ဘဝအထိပါသွားတယ်ဒီဘဝကနေပြီးတော့သူတွေကသေဆုံးသွားတဲ့အချိန်ဒေါယိနီမင်းသမီးလေးခိုးတော့ကလူဘုံအလဲမှာမသွားရင်လို့ခေါင်းလေးငိုက်တိုက်ချညလွားလေးချပြီးတော့သွားတဲ့အချင်းကသေတဲ့အထိပါသွားတယ်အကျင့်ပါနေတဲ့အခါကျတော့တေညာတော့လေပြိဿယဘွာဆိုနတ်ပြည်မှာသွားပြီးတော့ပြိဿယခေါင်းလေးအောက်ဆန်းဘယ်ဘက်မှမကြည့်ဘူးအိမ်ကြီးအလုံးရှိတဲ့နတ်သမီးလေးရောက်သွားလိုက်တာလေပြိဿယဘယ်ဘုံလို့တတ်မှတ်လို့မရတဲ့ဧရိယာနေနေမိတ်၄ခုရဲ့အလယ်မှာသွားပြီးတော့နတ်သမီးဖြစ်တာနတ်သမီးလေးခေါင်းလေးဟာဆန်းနဲ့နတ်သား၄ယောက်ရဲ့ဘုံမိတ်မှာအလယ်တဲ့တဲ့မှာသွားပြီးတော့အောက်ကိုခေါင်းလေးဆန်းပြီးနေနေတဲ့အခါပိဿယအကြောင်းများတိုက်ဆိုင်နေတော်တော်အအောင်တော့ကောင်းတယ်။နတ်သား၄ယောက်ကလည်းဂျုံးလိုတကားဖွင့်ဒေသတကားဖွင့်ပြီးတော့အပြင်းမှကြီးလိုက်တဲ့အချိန်
ဟာနတ်သားလေးယောက်ကတပြိုင်တည်းဆိုဟာဖိုက်ရှင်ဟုတ်လားနတ်သားလေးယောက်ကြည့်ပြီးဟာချောလိုက်တဲ့နတ်သမီးကမျက်လွာလေးချထားတာကဘလို့မှကြည့်လို့မဝဘူးဆိုပြီးတော့ပြိတိုင်းဟိုနတ်သားကလည်းဟာဒါငါပိုင်တဲ့ထဲမှာရှိတာပဲပြေးပြေးပြေးအတင်းပြေးဒီနတ်သားကဒါငါပိုင်နေတဲ့ပြေးပြေးပြေးနတ်သားလေးယောက်တပြိုင်တည်းပြေးလာတာပြိတိုင်းရောဤနီနာမှာတရားမှစက္ကမပေါ်ဘူးတပြိုင်တည်းရောက်ဟုတ်လားကျောင်းလေးရောက်ခေတော့ငါယူနေတော့ငါပိုင်တော့ငါနေပြီငါဟာရောင်မုံမုံတော့ငါနေပြီလက်သားလေးရောက်နေမြည်စုတော့ပြိတ္တိုက်ပေချိုးတိုက်လိုက်တဲ့အခါကျဘဒုပန်မှမပါဟာမင်းထဲနဲ့မပေါငါထဲနဲ့မသူထဲမှာဟာဘလို့လို့ကြာမလဲဟာဒါဆိုရင်တို့အရင်ဆုံးမြင်တဲ့ကောင်ရလိုက်တာပေါ့ကွာငါအရင်မြင်တာကွာခေတော့မင်းမပြောနဲ့မင်းချောင်းလို့ဖွင့်တဲ့လမ်းကြားတော့ငါလည်းတိုင်းလို့ဖွင့်လိုက်တာအတူတူမြင်တာဟုတ်လားဘာလဲတကားပွဲမြင်တာနည်းနည်းတကားပွဲမြင်တာပြိတ္တိုက်သူ့ပိုင်ငါပိုင်လက်သမီးလူလိုက်ကြတာပြိတ္တိုက်ကြောင်းအလှရဲ့အကျိုးပေးရမကောင်းဘူးလားမကောင်းပါဘူးဗျာအဲအဲ့ဒါတော့ဘွားလူကျင်တယ်လူကြဟုတ်လားအဲ့တော့ဘောင်းကြီးကြီးကသူ့လည်းမပိုင်ကိုယ်လည်းမပိုင်တဲ့အခါသူ့နေနေလည်းမပါငါနေနေလည်းမပါဆိုတော့ဘောင်းကြီးကြီးမင်းသမီးကိုတခါတည်းသူ့ပိုင်ကိုယ်ပိုင်ငင်းရရင်လည်းဘလို့မဖြစ်တော့ဘူးတယောက်ကလည်းသူ့ပိုင်နဲ့တယောက်ကလည်းဆံပိုင်နဲ့ငင်းလာတဲ့အခါကျတော့မဖြစ်ဘူးငါတို့ဒီတိုင်းဆိုရင်ငါတို့ပြည်တနာကြီးကဖြစ်ရှင်းလို့ရမှာမဟုတ်ဘွာလက်တို့တည်းမလို့ရှိလားပြိတိုက်တရားမင်းရှိလေလက်တို့တည်းတရားမင်းရှိလဲရှိရောလက်တရားအကိုးလေဟေးတို့တရားမင်းကြီးရှိလေဘွာတရားမင်းရှိမှာဒီအမှုဆုံးဖြတ်အမှန်ပေါ်မှာပဲတို့တရားမင်းကတော့မလိမ္မာဘူးပြိတိုက်ဘယ်သူစီအမှုသွားဆုံးဖြတ်လဲပြန်နေသမီးကိုလာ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 နေလို့သာဒုတိယအောင်ပြန်လောင်ခတ်နေပြီဟုတ်လားတရားမင်းစီသွားပြီးတော့အမှုစစ်ခံမယ်ဆိုခေါ်သွားတာဇောကြီးကြီးပြရသွားတယ်တရားမင်းစီပါသွားတယ်တရားမင်းကလည်းပြိဿရဟိုမှာစည်းစိမ်ခံနေတဲ့ချင်းအာဟိုတရားမင်းထတော်မူပါဦးကျွန်တော်မျိုးတို့အရေးကြီးတဲ့အမှုဟုတ်လားအမြန်စီရမှာဖြစ်လို့ထပါဦးလို့ဟာအဲ့ဒါမျိုးကစောင့်နေတာကွာဒါသာဟုတ်လားဒါကြတဲ့အမှုစီရမယ်ဆိုတရားမင်းကထားလဲစည်းလိုက်ရဘာအမှုလို့ခေါ်ဒီမှာဗျာကျွန်တော်တို့ရဲ့ဘုံလေးဘုံအလဲပိုင်းလေးလေးဘုံအလဲမှာဘယ်ဘက်မှမကြဘင်းနဲ့ရောက်လာတဲ့မင်းသမီးလေးနတ်သမီးလေးရောက်လာလို့သူ့ဘိုင်ကိုယ်ပိုင်ညင်းနေလို့ပါတရားမင်းဆုံးပြတ်ပေးပါဆိုတော့ဘယ်မှာတော့ဟာမင်းတို့မင်းသမီးဆိုတော့ဘုံမှာပါဗျာဟဲ့မော့ကြည့်သံဆိုပြေးတိုက်မော့လေကြည့်ရောတရားမင်းနဲ့မျက်လုံးရင်းဆုံးသွားတာတရားမင်းတရားမင်းဟာနေဖြစ်ပြီးတော့ဒီကွာငါတရားမင်းဆိုတော့ငါပဲဆုံးပြတ်ပေးရမှာပေါ့ဟုတ်လားအဲ့တော့အမှုစပြီးတော့ထိုင်နေတယ်ရုံးတိုင်းကဲကဲကဲမင်းတို့အမှုကတော်တော်ရည်ကြီးတယ်ကွာငါမြင်နေဆုံးဖြတ်မှဖြစ်မယ်တရားမင်းလည်းပဲအိန္ဒိယသိမရခြင်းတော့ဟုတ်လားဆုံးဖြတ်ကဲဟိုဘက်ကကောင်မင်းအရင်ဆုံးပြောတာဒီကောင်ပါလေဒီနဲ့သမီးလေးမြင်တော့မင်းဘယ်လိုခံစားရလဲဆိုတော့သူကပြောတယ်ဟိုမင်းကြီးရဲ့ဟောရီတော်ရင်ဒီဘဝကလာတဲ့မင်းသမီးလေးကိုကျွန်ုပ်မြင်ရတာဖြင့်စင်မြေပြင်မှာအဆက်မပြတ်တည်နေတဲ့စီကြီးလိုပါပဲဟာမင်းဟာဘယ်လိုလဲစင်မြေပြင်မှာအဆက်မပြတ်တဲ့စီကြီးကတဒိန်ဒိန်တဒိန်ဒိန်နဲ့တည်နေတယ်လို့ပါပဲတဲ့မင်းကြီးရဲ့ကျွန်ုပ်ရင်နေတဲ့သူ့မြင်နေရခုံလိုက်တာဒိန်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 ကိုဖြစ်နေပါပြီတဲ့ရင်ကုန်ကံကိုမရက်တော့ဘူးတဲ့ပြိတ္တရဲ့လက်သားတော်ဖိနေဖြစ်သွားတာဟုတ်လားအဲ့တော့လက်သားရင်နေဘယ်လိုဖြစ်နေလဲရင်နေဘယ်လိုဖြစ်နေလဲတဒိန်ဒိန်ခုံနေတယ်ဘသူမြင်တော့လဲမင်းသမီးကိုမြင်တော့ကျုပ်ကရင်းနေတည်နေခုံနေဆိုကျုပ်သိသတိရတာဟုတ်လားဟုတ်လားပြောအောင်မယ်ဟမ်ဦးစင်းအိန္ဒိယကိုရောက်သွားတော့ရောက်ခါစားမှာဟိုမုံရသူမုံရသားတွေကြားဘူးလားမသိဘူးကလာတချင်းနဲ့ကလာဇက်ကနေကိုချီကိုချီဟောတာဟဲ့ဗျာကြားဘူးလားအဲကိုချီကိုချီဟောတာရဲ့ဇက်ကဟာအိန္ဒိယတနိုင်ငံလို့ခုနဖွင့်ဒီနဖွင့်ခုနပြဒီနပြကျုပ်တို့ကလည်းကလာဇက်ကတင်တာရခိုင်ဖုန်းကြီးလူတို့တယောက်စီမှာသင်ရတာသူကဗမာလူတွေရကလားနေလို့ဆိုတော့ရခိုင်ကိုခိုင်တော့ဆရာလို့အဲကုချီကုချီဟိုသားဆိုတာဗားလေအဲ့မှာတော့ကဟောနာပြားတယ်ဟဲ့လို့ကုချီကုချီဟိုသားရဲ့အဲ့ခွေးထဲမှာအကုန်ပြားတယ်အဲကုစင်းရလဲဒါမြအဆန်းလုပ်ပြီးတော့မင်းသူကမျက်နှာလေးနဲ့လည်းဒါနဲ့ခေါင်းဆရာရဲ့လို့ကျွတ်တော့ခါခက်ဆန်းနေလို့သိထားနေတော့ဘာမှမဖြစ်ဘူးလေကုချီကုချီဟိုသားရဲ့ကယောက်ျားလေးကမင်းကလေးကိုပြောတယ်ဩနေကြက်တည်းရှိတယ်နော်အော်ချစ်တယ်ရှိတယ်နော်ပြောတာအဲ့ဒါအကုန်လုံးကပြောရင်အဲ့လိုပဲအကုန်လုံးကျင်တတ်တယ်ကလားတရားလေအော်ကုချီကုချီဟွန်တာရဲ့ကျွတ်တို့ဗမာလေးဆိုရင်မင်္ဂလာပါပေါ့ညီညမ်းပါဘူးဒီလိုပဲအောင်းမိမှာဟုတ်လားဟောဒါဆိုကျွတ်တို့လည်းပြောနေတာပြောလို့ရတာပေါ့မင်းကလေးတွေဟိုကောင်မလေးနဲ့ပြောကောင်လေးနဲ့ပြောကုချီကုချီဟွန်တာရဲ့သူအကုန်လုံးသဘောကျတယ်မှတ်ထားတာပြိဿလေး class ဝင်ရတခါနဲ့ကလမလေးနဲ့ပါတာပေါ့ကျွတ်တို့လမ်းထဲမှာကျုပ်ကအချောဆုံးကလမလေးနာဖတ်ကပ်ပြီးတော့ဟာကျက်တည်ရှိလိုက်တာပြောတော့ဒီကလမပဲရှိတယ်ငါသူ့ပြောပါမယ်ကွာငယ်ချင်းလေ
ဒီချာလဲတော့မောတဲ့မှန်ရင်ကဘာမှဆေးအောင်လားဒီချာမေးတာနှစ်ခါလုံးကမေးတာမှန်တယ်ပြောမှငါတော့မရဘူးကြောက်ကိုပြောတော့မှလားကလမာလေးတွေကလည်းကျွတ်တော့ခေါ်နေတာကြောင်းသားဆိုဦးစင်းတို့လည်းရှိတယ်ချပန်လည်းပါတယ်ဟိုဘရာဇီးလိုလည်းပါတယ်လာအိုစ်လည်းပါတယ်နိုင်ငံသားတွေအများကြီးမှာဘာပဲပြောကြောင်ပြိဿမစိမကွန်ရအိုက်ဒီယာတခုတော့တယ်သူတို့လည်းခေါင်းတစ်လုံးသာဟုတ်လားကို့ပဲအကုန်လုံးအကြည့်ခံရတာအဲကလမာလေးကိုလမ်းပြပြောပြသွားလဲပြုံးပြဟာโอเคသဘောပေါက်ပြီဟုတ်လားအားလည်းရတော့လမ်းခေါ်ပြီးတော့ကုချကုချခေါ်တာကလမာလေးအိုက်ဆာမတ်ဘူးဟမ်ကုချကုချခေါ်တာအိုက်ဆာမတ်ဘူးအိုက်ဆာမတ်ဘူးလို့ဆိုအဲ့ဒီလိုမပြောနဲ့ဆိုတော့အဲ့လောက်တော့နားလည်နေတာကုချကုချခေါ်တာလဲဆိုအိုက်ဆာမတ်ဘူးလို့ပြီးလည်းပြောနှစ်ခါလုံးကလည်းပြောချောင်းလိုတွေကြီးချပြောဆိုအပြင်းထွက်တော့ဟာငါကုချကုချခေါ်တာရတယ်မလိုက်ပြီးပါဘူးဆရာပြောတော့လေမြင့်ပြက်တယ်ရှိလိုက်တာလို့ပြောတယ်လို့ပြောတယ်ဟုတ်လားစိတ်ကအောင်းကြီးအောင်းတတ်တယ်သူ့လည်းနောက်ထပ်မပြောရဲတော့အတန်းလည်းပြီးပြောအိမ်ရတာဆရာခင်ဗျားပြောသူလို့သူကကလမအချိုးဆုံးရွေးပြီးတော့ကုချီကုချီခေါ်တာလည်းမပြောကလမအိုက်စားမတ်ဖို့လို့ဆိုစိတ်ချိုးပြီးဆောင်းအောင်ရွေးတယ်လိုက်ပြစ်ချတယ်ခင်ဗျားထွက်သွားတယ်ဟာဦးစက်တကယ်ပြောလိုက်တာလားဟာတကယ်ပြောတော့ဆရာပဲကြက်တယ်ရှိလိုက်တော့သူကတော်တော်ကြက်တယ်ရှိတယ်ဟာသွားပါပြီကိုတော်နောက်တော့သွားမပြောနဲ့ဟာမပြောလို့ကိုကြည့်ကိုကြည့်ဟိုတိုင်းဆိုတပီတော့ကနောက်တာတဲ့ဟာအရေးကြီးကပါလို့ငါရင်နေတရင်းနေခုံရယ်လို့ပြောတာဟာအမလေးပြိတိုင်းကလားစားကတက်မဲ့တော့မဟုတ်တာကန့်တယ်ဟာလားဟိုကလမတ်ကိုတဲ့တဲ့ကြည့်ပြုံးစစ်စစ်သွားလို့ပြီးတော့ကိုကြည့်ကိုကြည့်ဟိုတိုင်းရယ်ဆိုတဲ့ငါရင်နေတရင်းနေခုံရယ်ဆိုသူလည်းပေါက်ပြီဟောဟုတ်လားတော်လေးတာပေါ့လွယ်အေးဆောင်ချလို့ခဏနဲ့မထုခဲ့ဆောင်တာအဲ့ဒါကြောင့်ငါရင်နေတရင်းနေခုံနေတယ်ဆိုတဲ့စကားလေးဒီဇနန်းဟောတိတ်တရားဆံဟုတ်လားဟိုကြမ်းမင်းကျွန်တော်မျိုးရဲ့အဖြစ်ကိုပြောရမယ်ဆိုရင်ဟောရီရောယင်းဒီမင်းသမီးနတ်သမီးလေးကိုမြင်ရတဲ့အချိန်တည်းကတောင်ကြရေးတွေတွင်တွင်စီးကြနေသလိုပါပဲတောင်ကြရေးဆိုတာရက်သွားလားရက်ပါဘူးတောင်ကြရေးတောင်တပြောင်းပြောင်းနဲ့တပြောင်းပြောင်းတပြောင်းပြောင်းနဲ့စီးကြနေသလိုပါပဲကျွန်တော်ရဲ့စိတ်အစင်မှဖြင့်ခေါနီယာသွားလဲရောယင်းဒီရောယင်းဒီနီယာသွားလဲရောယင်းဒီရောယင်းဒီစိတ်ထဲမှာဗျာတောင်ကြရေးစီးတာကမှရက်သွားသေးတယ်စားလဲရောရင်းနေအိမ်လဲရောရင်းနေကွာလဲရောရင်းနေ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 ဖြစ်နေပါလေဆိုတော့ဩမင်းလေစိတ်ထဲကိုအဲ့လောက်နှွမ်းမိုးနေတာအဲ့လောက်ကိုနှွမ်းမိုးပါတယ်မင်းကြီးကျွန်တော်ကိုပေးပါကျွန်တော်ဘယ်လို့မှနေလို့မရတော့ဘူးဒီကောင်ငါနေဦးနှစ်ယောက်ကြံသေးတယ်ငါစေဦးမယ်ဟုတ်လားတရားမင်းကနောက်တယောက်တော့ဟေးတယောက်တော့ပြီးတော့ကဲမင်းရောဘယ်လိုခံစားရလဲပြောလားဒီကောင်မလေးမြင်ဒီနေ့သမီးလေးမြင်တော့မင်းဘယ်လိုခံစားရလဲဆိုတော့ဟိုမင်းကြီးကျွန်တော်မျိုးမျက်နှာလေးကိုတစ်ချက်တဲ့တဲ့ကြည့်ပေးပါအာမင်းဘာကိစ္စကြည့်ရမလဲမင်းကြီးကျွန်တော်မျိုးရဲ့မျက်လုံးကိုကြည့်တော့မူပါဦးခရဟောရင်တော်ရင်ဒီမင်းသမီးလေးကိုမြင်လိုက်တဲ့အချိန်ကကပြူးနေအောင်ထွက်လာတဲ့မျက်လုံးကပဇွန်မျက်စိကိုပဲပြန်လို့တော့တွင်းမရအောင်ဖြစ်နေတာမျက်လုံးနဲ့စူးစမ်းကြရတယ်ကျွန်တော်မျက်လုံးရှေ့ထွက်လာတာပဇွန်မျက်စိလိုပဲပြန်သိလို့ကိုမရတော့ဘူးတရားမင်းနဲ့ပြီးတော့တကယ်တနာရဲ့တနာရဲ့တော့ကျွန်တော်ကိုတနာစရာအကောင်းဆုံးဖြစ်ပါတယ်ကျွန်တော်ကိုပြေးပါဆိုတော့ဟောဟုတ်တယ်ဟာဒီကောင်လေးတော်တော်ဖြစ်နေပြီငါတော့တော်တော်ဆုံးဖြတ်ရခက်တယ်ဆိုပြီးတော့တခါတည်းတရားမင်းနဲ့စိတ်ပြတ်ပြီးတော့ဘု து ပေးရမလဲစဉ်းစားနေခက်ခက်ခက်နောက်ဆုံးတယောက်ကျင်ကဲမင်းပြောစမ်းမင်းနောက်ဆုံးတော့နောက်ဆုံးတော့လည်းပြောရနတ်သားကမင်းတရားမင်းကြီးဟောရီရောင်းရင်မင်းသမီးလေးကိုမြင်တဲ့အချိန်လေးတရားကိုတစ်ဖြတ်ပြန်လွှင့်ပြီးတော့ပါနေတဲ့အလံလေးတို့ပါပဲတဲ့ကျွန်ုပ်လေးထိုင်လို့မရထားလို့မရသွားလို့မရရောက်ရက်ခက်ပြာလောင်ခက်ပြီးတော့ဒီမင်းသမီးကိုဘယ်ချင်းဘယ်လိုသွားပြီးဘယ်လိုခိုးရမလဲဘယ်လိုကြံဒါတွေပဲစဉ်းစားနေပါတယ်ကျုပ်ရောက်ရက်ခက်နေအောင်ပြာလောင်ခက်နေပါတယ်ဆိုတော့မင်းလည်းတော်တော်ဆိုးတာပဲဆိုတော့နတ်သားတရားအမှုနဲ့ဆက်ပြီးတော့ငါရမှာကပင်ကားမျက်လုံးကြည့်ပုံစံမျက်လုံးကလည်းဒါမှဒုက္ခရောက်နေတရားမင်းသိနေပြီသူငါ့ကိုပြေးမှာဟုတ်လားဟိုကတရေနေခုံရဲကလည်းမင်းတို့တော့ငါနှလုံးရောကရသေးသွားမင်းတို့တောင်းရှိတယ်ငါလည်းဘယ်လိုမှမခံစားနိုင်နတ်သားလေးရောက်တော့သူရမှလို့ငါရမှလို့လို့နဲ့ဒါကလည်းတရားမင်းကဒုံဒုံတော့ကဲကဲကဲအမိန်တော်မှမယ်အမှုစီရင်မယ်ဆုံးဖြတ်မယ်ဆိုတော့နတ်သားလေးရောက်မျောနေရင်ကြီးစွာနဲ့လက်အုပ်လေးတွေချီးပြီးတော့စောင့်နေတယ်ဟေးမင်းတို့လေးရောက်ရဲ့ယောဂါကမှသူယောဂါနဲ့သူသမားတော်ကောင်းကောင်းနဲ့ရှာကြည့်ရင်ပြောင်းနိုင်သေးတယ်ခေါ်ရရောဤမင်းတို့ခေါ်လာတဲ့အချိန်မျက်နှာလေးမော်ဖူးဖူးခိုင်းလိုက်တဲ့အချိန်သူမျက်နှာနဲ့ငါမျက်လုံးမြင်ပြီးတဲ့အချိန်တည်းကငါရင်ထဲမှာခံစားရတာငါကတော့ဖြင့်သူ့ကိုမရရင်သိရလိမ့်မယ်ခင်ဗျားနောက်ဆုံးဘုသူစားသွားတယ်ခိုင်စားသွားတယ်ဟုတ်လားမင်းတို့ကယောဂာကြီးကိုစီကိုစီနဲ့ပြောင်းကုလို့ရတယ်ငါကသူ့ကိုမရရင်သိဖို့ပဲရှိတော့တယ်တဲ့ပြီးတော့မင်းတို့ငါအသက်သေးတာကိုမြင်မြင်သလားမင်းတို့ဒီယောဂာဖြစ်ဖြစ်ဟာတန်းတန်းနေကြမလားဆိုတော့နတ်သားလေးအဖာသွားပြီဟဲ့လားမှန်ပါပါမင်းကြီးတဲ့က
ျွန်တော်မျိုးတို့ယောဂါကိုကျွန်တော်မျိုးတို့ပဲကုသပါတော့မယ်။နတ်ပြည်မှာတရားမင်းမရှိတော့မဖြစ်ဘူးခရားတဲ့။ဒါကြောင့်မင်းကြီးတော့မသေးပါနဲ့မင်းကြီးပဲသိမ့်လိုက်ပါတော့ဆိုတော့ပြိတ္တရင်ဇောယီကြီးဘယ်သူရမှာလဲ။အဲနောက်ဆုံးတိုင်စားတာပဲ။အဲ့တော့ပြိတ္တရင်ပြောလာလိုက်တဲ့ဇန်နန်းကြီးအကုန်ကြည့်ရင်ဇောယီကြီးဟာနှစ်သားနဲ့တော့တန်ရဲ့လား။မတန်ပါဘူးခရား။မတန်ဘူးနှစ်သားနဲ့မတန်တဲ့အခါကျတော့လေတရားမင်းကြီးပဲသိမ့်သွားတဲ့အခါတရားမင်းနဲ့ထိုက်တန်တဲ့ကုသိုလ်ကံကြီးကစောက်ရှောက်မပေးဘူးလားစောက်ရှောက်ပေးတယ်ဒီတော့အံ့ဩသွားတော့ဩဒုနဲ့မထိုက်လို့ပါကွာတရားနဲ့ထိုက်လို့တော့တရားစီခေါ်သွားတာဟုတ်လားဒါတော့တရားမင်းကြီးရသွားပြီတရားမင်းကလည်းပြိတ္တိအများကြီးခုတည်းကဒီတည်းကဘုံကအများကြီးပဲဟုတ်လားအများကြီးဆိုတော့ချင်းကြတာပေါ့ဒီကောင်မှဒုနဲ့နေတာမှအစဉ်ပြုံးမယ်ဘူးတရားစီရတော့သူနံပါတ်ဘလောက်မှရောက်နေမှာပြီဖို့သားပြင်မကျင်မနဲ့ဟိုကောင်မျိုးဆောက်အောင်ပြန်သွားတာနဲ့ဒါရင်ဟာလားအဲ့တော့သူတို့ကချင်တာဒါပေမဲ့ရောင်းနေတဲ့ကုသိုလ်ကံကအဲ့ဒီအဖြစ်မကုန်နေဘူးဟိုမင်းသမီးဒီမင်းသမီးဟိုမိဖုရားဒီမိဖုရားတွေကတရားမင်းကိုဘယ်တော့မှပြန်မပြောရတဲ့အခါတရားမင်းကြီးကရင်ချင်းကြီးဘာအောက်ကိုရာထူးချလိုက်မယ်လို့ဆိုတယ်ဘူးမပြန်မပြောရင်ဟုတ်လားကျန်တဲ့နတ်သမီးတွေကတရားမင်းကတော်ဘဝကရာထူးကြမှာကြောင့်ပြန်လာမပြောရဲတာဘောဤနေနဲ့တည်းရောဘောင်းတော့ဘာလို့နေလဲပြောညင်ပါလိမ့်ဘာလို့ချင်လဲဟုတ်လားနမတော်လေးဟောဒီတရားမင်းနေရတာလည်းပြင်လာပါပြီနတ်ပြည်ချောက်တမ်းမှာရှိသမျှဖေဝိုင်းလေးသွားပြီးတော့ဆွဲကြရအောင်ဟုတ်လားဘောဤနေကပြိတ္တရဲ့နတ်သမီးသွားခြင်းလေဆိုရင်တရားမင်းလာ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 နင်မသွားရစီမချမ်းသာပဲနေနဲ့ငါပဲထွန်းခေါ်သွားမယ်ကိုရီးယားကားကြမယ်ရောပြိတ္တရဲ့တရားမင်းနဲ့ထွန်းခေါ်သွားတာမင်းဟုတ်လားအဲ့တော့ပြိတ္တရေကြာမင်းနဲ့တွေ့ရင်လည်းပဲကြာမင်းကိုကြံတဲ့မိမတွေမပြောရင်နိုင်နေမယ်ဟောဒီရောကြီးကြီးကအကုန်လုံးနိုင်တယ်ဒီတော့ကြာမင်းနဲ့ရတာရတာဘယ်သူကနိုင်လဲရောကြီးကြီးရဲ့ကောင်းကျိုးတရားဟာပြိတ္တရေကြာမင်းရဲ့ဇနီးမယားဖြစ်တာတောင်မှနိုင်တဲ့ဘက်ကနေရသလားကြောက်တဲ့ဘက်ကနေရလားဒီဒါကြောင့်တစ်ခါတစ်ခါများပြိတ္တရေကြာမင်းတို့လည်းပဲမယားခိုင်းတာလို့ရတာပဲဒါကြောင့်မယားခိုင်းတာဆိုရင်တရားမင်းတော်လို့ရတယ်ဆိုရင်ကျန်တဲ့လူဘာမှမစင်းသားနဲ့ဟုတ်တယ်မလားဒါကြောင့်ပြိတ္တရေအနှစ်ချုပ်နိုင်ရင်အိတ်သာမစ္စရိယကြီးရှိနိုင်ဘေဘဝရောက်ရောက်မပြီးဆက်ရဘူးလားပြီးဆက်လိုက်လို့ကြည်သွားလို့တကယ့်သဒ္ဓမံနဲ့ဆက်လိုက်တယ်ဆိုရင်ပြိတ္တရေကောင်းကျိုးတွေပြန်မရဘူးလားဒီဒါကြောင့်အလုံးစုံတို့တရားဓမ္မပေါ့သူတော်ကောင်းလေလူမှုရေးကြောင့်ပေါ်ပေါ်စီးပွားရေးကြောင့်ပေါ်ပေါ်နိုင်ငံရေးကြောင့်ပေါ်ပေါ်ပြဿနာလေးပေါ်လာရင်အပြင်ဘက်ကရန်သူတွေကိုပဲကြည့်မနေကြပါနဲ့နှလုံးသားထဲမှာရှိတဲ့တကဝေးကြီးလို့ခေါ်တဲ့ကိုယ်ရဲ့လေကရန်သူကိုပဲကိုကြည့်ပါကိုယ်ရဲ့လေကရန်သူကိုပဲကိုပြန်ပြီးတော့ညီအောင်တိုက်ပါဆိုတာလေးကိုပြောမိပါတယ်ရန်သူအစ်စ်ဘယ်မှာလဲအေးဒါလေးသိရင်ဘယ်လောက်ဆိုရှင်းတတ်ပါဟုတ်လားဘေကဝေပရိသေလေးပါจิตသားจิตမိတော်ဘေကဝေသံဃာဘိညောတွေးကြောက်ရအိုးယောဂယမြတ်သူတော်ကောင်းအပေါင်းတော်ဣဒာမစ္ဆေရပိလိတာဣဒာမစ္ဆရိယလို့ခေါ်တဲ့ယန္တုအပေါင်းနှိစ္စခံနေကြရတဲ့ပုဂ္ဂိုလ်တို့သည်ဣဒာပြည့်စုံပါလောကဤလူဘဝ၌၎င်းဘိဇာဓမ္မလောလောကကိုနောက်ဘဝ၌၎င်းနဟောတံတိဘေလိုနီးနေမှမတုတ်တတ်မကြည်ပွားကြလေကောင်တသမာတို့ကြောင့်တုံမေတင်သူတော်ကောင်းအပေါင်းတို့သည်သကဝီရီနောမိမိရဲ့ယံသူအစဉ်ပြေတဲ့တို့အိသာမစ္စရိယဆိုတဲ့ယံသူအပေါင်းတို့ကိုခဏိယံသမထဘာဝနာဝိပဿနာဘာဝနာနှစ်ဖြာသောတန်လျက်ဆွဲကြင်ရကုန်လျက်ကောင်းစွာမသိပေရှင်သုတ်သိနိုင်ကြပါစေကုန်သတည်းဒီသေတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မဒေသနံအဘိနန္ဒနာစိတ်တေနသာလူသာဒုတိပါတ္ထာသာရဟောတရားနာလာကြပါရဲ့ညာဃာဓမ္မပေါင်းသူတော်ကောင်းတို့ဒုံမီသိသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာပြာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအထံတော်မှာဒီတိတံသစ္ဆေခံကားဟောကြားအပ်သောဣမံဓမ္မဒေသနာ
ပြဒနာပေါ်လာရင်ယံလူအစ်စ်မမြင်ရတဲ့အတွက်ကြောင့်ကိုယ်စင်စင်ဆင်းကြုံနေရတဲ့တို့ဓမ္မဆွေတော်မျိုးတော်ပေါင်းတွေကိုယံလူအစ်စ်ကိုညွန်ပြလိုက်တဲ့ဣတိယဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယုတ်တိနာကြားရကုန်ပြီဖြစ်၍အဘိနန္ဒနာစေတေနအလွန်နစ်သရှင်လံဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်အဘိနန္ဒနာစေတေနဟောရီကိုယ်တော်သူအရသာတွေ့ရင်တော့ဖြင့်နှစ်နာရီကျော်လဲဆောလိုက်တာပဲ၃နာရီမိပါလဲអော်လိုက်တာပဲဒီကနေ့ညကြတော့စိတ်ပြောင်းသွားပြီချင်းနဲ့နှစ်နာရီနဲ့သူရက်သွားပြန်ပြီလို့တရားကိုနာယီလေးကြည်လိုက်ခွန်ကြီးမျက်နှာကြည်လိုက်ဒုမာလာရှင်မာလာစဉ်းစားရင်းနဲ့ကြည်ရင်းနဲ့အခြေမပေါ်နိုင်တဲ့တို့တရားဓမ္မတွေတော်ရန်ပြီးတော့လည်းချီးကျူးမနေကြနဲ့အောင်ဒီကိုယ်တော်ကလည်းကိုယ့်အတွက်ကိုယ်ကြည်တတ်ပါလေတရားဝဲပြီးရင်ပညာတော်လည်းရှိသမျှအလှူတွေကိုရည်စက်ချရာအောင်မှရှိသေးတဲ့အတွက်ကြောင့်ငါတော့ဒီကနေ့ညဆက်မိုက်နေရင်ငါမိုက်ခြင်းနဲ့ငါလဲတော်မယ်လို့ကိုကိုကိုပြန်တွေးလို့သနာလို့လာတဲ့အခါမဖြစ်ဘူးငါလည်းပဲအမြင်မှန်ရမှဖြစ်မယ်ဖြူစရာတော့လည်းပိကက်ကန်းနဲ့ဟောလိုက်တာကြောက်ကလည်းလည်းရပြီကိုကိုတော်ဒီကိုတော်တွေလည်းပဲမိုက်ကန်းကန်းနဲ့တွေ့လိုက်တာဒူလာပါဖြစ်ဆွဲကုန်ရပြီငါလည်းပဲခုအချိန်မှမမပြင်းလို့နောင်တမရရင်တော့သူတို့တည်းပါလိမ့်မယ်လို့ကိုကိုကိုသနာလုံးလို့ပြန်လာတွေ့အေးလေးနဲ့နှစ်နာရီကြောပါပြီလို့ဆုံးဖြတ်ရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်လင်းလင်းကြည်ကြည်နဲ့နဲ့ဝမ်းမြောက်ဝမ်းသာပီတိချာရကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသာထားသုံးရင်သုံးဝနှုံရဖား၍ကောင်းစွာမဲ့သွေကျွေးလိုက်